ပရိသတ်များမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။တောင်းရင်ဇလံကောင်းနေကိုတင်ဆက်ပေးနေတဲ့ကျမတို့ချန်နယ်ပရိသတ်များဒီနေ့နာဆင်ဖို့အတွက်စာရေးဆရာဗိုတာရာရေးဘော်သုံးကြည့်ရဲ့ခြေရနဲ့တားကောင်ဆိုတဲ့ဇလံတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။လေပြင်းလေးရတော့တုတ်လိုက်တိုင်းပင်မြင့်ရံကရော်ရော့ဝါရီယာတဖြုတ်ဖြုတ်အသံလေးနဲ့မြေကိုတော့ခန့်လျက်ပြီးကောင်းကင်တဝိုက်မှာပြားသလိုဖြူသလိုနဲ့တင်ပြာရီမူရပုံနေရက်ကလာရောက်ဖာခွေးခေါ်ငတ်တရာတော့လွမ်းပွဲအတန်နဲ့တောလုံးကိုညံပြီးရောက်ဖာခွေးခေါ်ဆိုတဲ့အုံမြင့်တနေနဲ့ညံညံဆဆာအတန်လွင့်လို့ရဲမြုံနန်းစီယာအုပ်အုပ်ငတ်တရဲ့နှွေပွဲပပျိုးတန်နေရကြားရတဲ့သူကျွန်တော်နဲ့ဥပုဟန်တို့အတွက်ကတော့ဘာကလို့တူတူစိတ်တွေပေါ်ပေါက်လာပါတော့တယ်ဘက်နဲ့လက်ဖို့ရင်မင်းရွာအဖွားကျိုးတိတ်ပြီးတော့များတတိယနဲ့ပြီလားခုနမြင်လိုက်ပါတယ်ငေးနေတာနှလုံးတရားပိတ်မသွားမခံရှိမောလိုက်တဲ့မုတ်ဆိုးကြောကြီးဥပုဟံကတော့ပုထုဇဉ်နေပဲဗျာခမ ्या မှာတော့ကျုပ်တူမခဝအီနဲ့အသားညိနေပြီဆိုတော့ကိုချင်းလေးပါလေလဲစောင်းမှာပေါ့ကျုပ်ကလည်းမလွတ်တက်ပါဘူးဗျာနေပေါင်းဖို့စီကျုပ်ရောချက်သူဝင်းနေတဲ့ကာလပဲအတူတူချင်းမဲ့လေကျွန်တော်ကတော့အချက်ကြကြဖို့ကြီးကိုနှက်ချလိုက်တယ်ကျုပ်ကတော့ဒီလိုသုံးဆောင်နေရောက်ဖောက်ခေါ်ခွေးတွေတုံးတဲ့ခါဆိုရင်စိတ်ထဲခံစားပုံကတမျိုးပဲဗျဘယ်ဟိုလွမ်းလို့လွမ်းလို့လွမ်းနေရမှလည်းမသိဘူးရွာဝဲတတိယတလူလူတကယ်တော့ဗျအလကားဟာတွေပါအတိတ်ပဲမရှိဘူးပြောရင်းနဲ့သူကတော့စမ်းချောင်းလေးထဲကနေရေးတန်းတန်းလေးတွေကိုလက်ခုံနဲ့ခတ်လို့သူရဲ့ပူလောင်နေတဲ့မျက်နှာပြင်ကိုတော့ဆွပြန်ပေးလိုက်ပါတယ်ဒီလိုလို့ဗျကျွတ်တန့်ရုံပြန်ရောက်ရင်အလဲဘက်သဘောမျိုးနဲ့အဖိုးကြီးအတော်ကြီးနဲ့သားတွေကိုခေါ်ထားပါဗျသူတို့လည်းပြောတယ်လောက်နေပါစေပေါ့ကျွန်တော်ကတော့အဖိုးကြီးတွင်ငှက်ကွက်လို့အကြံပေးလိုက်တယ်ဒါရီအသာထားစက်မှာပုံမူရဒီနေ့ကျုပ်တို့ထွက်လာနှစ်ရက်ရှိပြီဗျဆိုင်နေချီယာချီစလဲတခုတလေတော့မတွေ့ရပါလားဘယ်မှာများခင်းလွန်နေကြတယ်လဲမသိဘယ်နဲ့လဲဥတုတ်ပေါ့ဒီနေ့ဆိုင်ချီယာအသက်ကလေးတွေမတွေ့မိဘူးလားကျွန်တော်ကတော့ကန်နီကုန်းခေါ်အောင်မြင်ကုန်းရွာကရွာခံမဟုတ်ဆိုဥတုတ်ပေါ်ကိုစတင်လို့ဆိုင်ရချီယာတွေကိုခြေချောင်းရအကြောင်းစုံစမ်းမေးမြန်းလိုက်ပါတယ်ကျွန်တော်ကတော့ဥပုဟန်တော်မို့ဆိုတစုဒီလွန်ခဲ့တဲ့သုံးရက်ခန့်နေရာတက်ကခိတ္တအားလက်ခွင့်ရှာတော့ပြမနာတောင်တွင်ချင်းမရထာလမ်းပေါ်မှာတော့ကန္တာဘူရာနဲ့ဆင်လို့ကန္တာဘူတာရဲ့အရှိတောင်စုစုမှရှိတဲ့ကဏီကုန်းရွာကိုရောက်ရှိခဲ့ကြတာဖြစ်ပါတယ်အောင်မြင်ကုန်းတာမှမဟုတ်ကဏီကုန်းရွာမှာတော့ကြောထောင်နောက်ခံနေရင်းကုန်းတာနဲ့ကန္တာကြားမှရှိတဲ့ကြာထူကျော်ကုတ်ကြီးကျော်နဲ့သုံးထက်ကျော်စားတဲ့အချက်ချာသုံးကျော်စုံရကျင်ဝင်လာတဲ့နေမြေဒေသတလျှောက်မှာတော့ဆိုင်ဆက်ကြီးဝတ်တေကိုတော့ပျော်ပါးရာနေမြေဒေသဖြစ်လာခဲ့ပါတယ်။ယခုကဲ့သို့တားကောင်နေရှာဝေဖို့ခရင်တလောက်တားကောင်ကြီးငယ်တွေမှာတောနေရနေရာတွေမှာတော့ရိုးမအချင်းနေကိုခိုးကက်ကျော်လာကြတော့ကျွန်တော်နဲ့ဥပုဟန်တို့မဟုတ်ဆိုတစုကတိကတတားကောင်နေရှိနေသေးတဲ့ကန်ဒီကုန်းရွာကိုတော့အထုတလဲရွေးပြီးတော့ရောက်လာခဲ့ကြတာဖြစ်ပါတယ်။ကြာထူကျော်တုံးထက်ကျော်ဂုတ်ကြီးကျော်တို့မှဖော်ပြသွားတားကောင်းနေထရဆိုင်တဲ့တော်ရရတော့အကောင်340အင်အားခန့်အုပ်ဖွဲ့လို့ကျင်လေချက်စားနေခဲ့ပါတယ်ဒါကတော့ခံလုံတဲ့တည်ရထားပြီးသားပါပဲခုနှစ်ရက်ကနေတက်ကနေအားလက်ခွင့်ရတဲ့အချိန်တော့အရေးတော်ပေါ်ခိုက်ဒုံးဆန်းပြီးတော့ဆိုင်မစင်ပုံမစင်ကန်တာဘူရာကနေတဆင့်အောင်မြကုန်းကိုတော့ဆက်ရောက်လာခဲ့ပါတယ်ကန်နီကုန်းရွာကကျွန်တော်ရွေးပေါ်ဖြစ်တဲ့ဥပိုလ်ရှင်ဥတုပ်ပေါ်ကိုပုစရရဲဘော်ရဲဘတ်တီအတွက်ကတော့ကျွန်တော်တို့ရဲဘော်ရဲဘတ်များအတွက်နေရာထိုင်ခင်းနေချောင်းချောင်းလေးလေးရရှိစေဖို့အတွက်ဖင်တကြွားကြွားအလုံများနေတဲ့အချိန်မှာစိုင်းတတဝရရပြင်းမနာနေအတွင်းသုံးလေးနေအတွင်းမှာရှိလို့ကြီးငါးကြီးအတွင်းတကြီးအပါဝင်ဖြစ်တဲ့အလျောက်တရားခရခဲရင်လာတယ်ရှာဖွေခြင်းတွေးရှိရန်စူးစမ်းခြင်းတွေကတော့ကျွန်တော်တို့မဟုတ်ဆိုးရရဲ့လုံလဝရရပေါ်မှာတည်ပါတယ်ဆိုင်တဲ့တော်ဝအတွက်ကတော့သူတို့အင်မတန်မှစိတ်နဲ့တက်တဲ့နေရာထိုင်ခင်းနေမှာတော့အင်တိုင်းတော်တာဖြစ်ပါတယ်။ဆိုင်နဲ့အင်တိုင်းပြောင်းနဲ့ဖောင်းတော်ကြားနဲ့ပွေတော်ဆင်နဲ့ဝါတော်ဆိုရက်တတဝကြီးတွေရဲ့စိတ်နဲ့တက်ရာတော်မျိုးစားတွေကိုမှတ်မိလိုက်တယ်။ဒါကြောင့်ဂုတ်ကြီးတော်သုံးထက်တော်ကြားထူတော်တွေကအင်တိုင်းဆန်လာတဲ့အင်ဂျင်ပင်သစေးပင်ဝါပင်စားတဲ့အင်တိုင်းဆန်လာတဲ့ဒေသတစ်ဝိုက်မှာပေါက်ရောက်လေရှိတဲ့တက်ပင်ဝါပင်လေးပဲပေါက်တာကြောင့်ဆိုင်အုပ်ကတော့တောတောင်ရှင်းလင်းလာသလောက်မနှိမ့်မမြက်လာတော့တောင်ကုန်းတောင်ဆောင်နေနဲ့ပြည့်နေတဲ့ဖော်ပြပါတုံးကျောစုံမှာတော့မခွာနိုင်တန်းလှဲ့လေချက်စားနေတာဖြစ်ပါတယ်
Eri popya wa tongzo songa, ganda gani, ubu hanu drama pseti, anta, me yi eti, dampane a shipetu tayo lagao, anabagani, quia ain chow, do wai son ti lagao, lele bio, tsazai, a yosiniaro ni yeni bari, bingala senwazi rita, gaunt alone mien bio, liba leader, dump denari sign that the wazi rigaro, pika yima, malue gula de la, be and dim yabari. ဆိုင်တဲ့တော်ရီရောခွန်အားတောင့်တင်ခြင်းလေမြန်ခြင်းနေအပြင်အင်မတန်အနံ့တိတက်တဲ့တော်ရီဖြစ်ပါတယ်လူတဲ့တော်ရီရောပြောင်းစင်ကြကြတဲ့တော်ရီရေကဲ့သို့သိပ်ပြီးတော့ပမာမခတ်မကြောက်ရွံ့တတ်ဘူးဆိုင်တီကောင်းဂျာမမဟုတ်ဆိုင်တင်ခွဲကရောဆိုင်တီကောင်းပြောင်းတီခွဲကဲ့သို့လူတွေကိုတွေ့နေရမှာရမှုလဲရှိပါတယ်ဆိုင်ကျွားဖြူရပြီးတော့ချွန်ထက်တဲ့လောက်ခတ်တဲ့နေရမှာမလွဲရန်ထိခတ်နိုင်တယ
ကလေးရီခေါ်ရင်နဲ့နားရင်သွားတဲ့ဆိုင်အုပ်ဗျအလိုက်ကောင်းရင်တော့မိနိုင်ပါလေဥပိုးဟန်ကရောပြောရင်နဲ့
Tuya nya letaya, ye drintiani, tapio, gaintari by four four, moza ripe go swepiane majulite. Biane pacomo, tenten lite. Milanes or lioma posie. A common as shinai, men in lazy where she knew me. Gai utobo. She had w, Miss Yoshinta. Napapan and lightsami. Languri shall die, canaya bureau at the leo, nata. Bio mashi said letter. Zenogaro, by 416. Ribby Mozara Pego, Nyabala Maluka Yene, a may be low. Science Yari Boma ascend the science Sita Yene, a daisy, Nyonzala Bari. Quega Gaga, Dilo Dare, the daughter Napalo Tare, Leland Bomaro, Zenoru Lia da, Katu, the lucky die. Linda Lucoration Ziza de Gawali, Zenoru Tita Nire, Zabi Lama Zi Bomaro, Doba Nugani Boani Tata Yene, Zenorugo to go go ne omni biro. Jama Puya, that the Wazi Lake Opse, a theme of Jubio, a Chapilo, a yet the day shall be your neighborory. Ubu Hansi Tinsi be the low, Saozi are on Nayan Sayin, Kiyitra Nibo Nigaro. Lambo Mazeni Yakiri, De Diri, Panka Diri, Sifu Diriu Sayene, Lambi Mashire, Impanukliri go Sadaga, Dwala Nizari Epse, Sifu the Assyria to bind the Sa, Eyanu, a twins and you, Drini Yabari. Ajay Awada Gaulare, Lambi Mashire, the Bayeti Amaro, Daukana Nalo. Some young pianitara gole duyamari. Nibuane willow. Shenalo Shopuane, Tiariga Abida duyari. Now Temanina say la celebio, Sai Odia Tiario Camilla Kama. Sai Odia Tia Titania, Lula, Dompiano, Ajojo no no Shoshaniago, Duyaro Ubuhanga. Lepiabio. General Moso de Sue a shakine. Signy out nigg and now you in a domino, Tiari Pownizavi. Dad's out so do tea known as so it tape your moido of you. They buy a no. Sign if you are again parting out to do way. The deep is a garb your down like dying. Sign old tea. A son's own tea yard tea down you go sell a shop we like by. General tea done you and upper girl. They are being in jumping, debbing. To help in the yard. Two tens one a bow yard needy. Down go Zhao Zhao, down the mount of Galicio, Sai Oye, now song Tia Suga, Yumjani by. Arimaro Tanoga, Shimon Dello Tanone Ubu Hanoga Usalo, Pianlo, Delightai. The point at the put, Gangazi, a quad tailo, down the mountsio, Nelon Shishine, Tay Dango Long Night the Nalo, Bibi Yin Yen Tita Labai. The Noro Tita Niaga, Lutin, the net the margin tailo, Gangazi, a quad whip Sambio. Tita and Tibiga, the Gelo Sai Ozia, the Baye di Algani. Don't be a Najure, so you know, the Noromozuri ne domi baga. Bebenya bago, Dilu yabi, the Nathama de Yossi ne Maluda, domi zavo girebari. Doring with the Lansing, subway to ya Mindazi return in the Luro, Tipsa Taulo, Wayo Lake Pizza and Nama. A shigo, the Lan, Lambo Pian like dying, the Norum Nesiria. She ne way ya de shago, lan lo mien night them ya. Shall we tissue night them ya? Tissue shall we la bioma? Tigo de landore. Ne bio, scienti yare nago lila give by. Arada, kite ya goro, seminitam ya attains amiens one ne. Lambi de la gire a dra. The door ne. Kayemaduna are she. Nuka cut the miaso eno, a mela yamu kakets in ego, a kusa yeni at dialo. Dig up young garden noble the dear name me by. Many a say now, Tita lake zari a kama. Now maro, down the mountain go shall lake by. The Noroshiki single, ah, lo, mio man nine, near a minisongo shall take a kama ro. The Noyashima, Deb and Larry Saints always are near. San zari, Dinwa doni, in time doru garo, shall not be your nice and near. Ubu hangar a titime, the nozio, lay in dee. San zari, Dewa Dori Guru, Lenu ne Tuga Tuga. Sine Sani Tema Kuni Yesuri, a day penny, Nubia Labari. She go tetsavo, Lenny at Sabi. Zenogaro, by 416, Bora Pego people at the Galabiani. Ubu Hansi Sigo, Satin tetsam Pianello. Lenny at Sabialite. Zenoya now by Uto Bogaro, Gonsalo, Dewa Dori of Sen Labari. Arikamaro, Zenopene Ubu Han Peruga. Dewa Doria Wimbo, Gaina Yala Osha, Pion Pion Dine Dine,
တင်းဝါတော်ရရပြေးလွှားလာတဲ့အတန်နဲ့ရုတ်တရက်ထွက်လာတယ်။ရုတ်တရက်ကိုရှင်တက်ပြီးတော့နီးရချုံကိုအပြေးအကားခွဲယူပြီးတော့နားကိုဆွတ်လို့ထောင်လိုက်ပါတယ်။တပြောင်းဖြောင်းနဲ့ဖတ်ချောက်တူဝါတူဝါစာရီကိုနှင်းလို့ကတုတ်ကရက်ပြေးလွှားလာတဲ့တင်းဝါတော်အထက်ကကျွန်တော်ဘက်ကတော့တန်တန်းချင်းထွက်ပေါ်လာတဲ့အတွက်ထိတ်ကနေဝမ်းသာသွားတယ်။ဒါပေမဲ့မေတီအထိတ်ပဲကြောင့်တင်ဝါတော်ရဆိုင်ကိုကြည့်ရကျွန်တော်တို့ချစ်တဲ့ရမျက်နာစီကိုတော့တန်တန်ပြေးလာရတဲ့လဲဆိုတာကိုပြန်လည်လို့ချစ်ချင်းစစ်တန်ထုတ်လာပြရဲ့နောက်မှာမကြခင်မှာတော့အလွန်တူတောင်းလာတဲ့မနစ်ပိုင်းကလေးအတွင်တင်ဝါတော်အစွန်ကနေရုတ်တရက်ဘွားကနေရှောင်းတခင်ပေါ်ထွက်လာမယ့်ဆိုင်ကြီးတွေကိုတော့မလွတ်တမ်းပြစ်ဖို့အတွက် Y416 Rip Rifle ကိုအသင့်ချိန်လိုက်ပါတယ်ကျွန်တော်နေတူပါပဲဥပဟန်ကြီးကလည်း Y44 Mosa Rifle ကိုအသင့်ကန်လို့လက်ပံပင်ကြီးရဲ့ညဘက်ကကဲ့ရဲ့ကြက်ကြနနချိန်ရွယ်ရင်းနဲ့ပြက်ကွင်းကောင်းကောင်းချိန်ကွင်းလလကိုစောင့်မျှော်နေခဲ့ပါတယ်။မကြခင်မှာတော့ဝါပင်ကလေးတွေတင်ကနေလှူရှားနေတဲ့အထက်ပိုင်းနေရာစီကမမျောလင့်ထားတဲ့ပြက်ကွင်းစံနေရုပ်တရက်တွေ့ရတယ်။မြေကြီးကနေအထက်ကို၄ပင်၅ပင်လောက်မြင့်မာတဲ့တင်းဝါပင်ပေါက်ကလေးတွေအထက်မှာမျက်နဲ့တုပ်ပဝါပစိုးကိုတော့ပေါင်းထားတဲ့ယောက်ျား၃ယောက်ရဲ့ပုံတံကိုတွေ့ရတော့ဟာကနေဖြစ်သွားတယ်။ပဇက်ကရုတ်တရက်ခုံပေါက်ပြီးတော့ထွက်လာပါတယ်အသင်ပြက်ဖို့ချိန်ထားရရပြပြောင်းဝါကိုတော့ဘေးကိုပြန်ချလို့လူမဟုတ်ပါလေစမျက်စီများမှောက်မှသလားဆိုတဲ့တန်တရနဲ့တသိမ့်သိမ့်လှောက်ရှားပြီးတော့ကျွန်တော်တို့စီကိုပြေးလွှားလာကြတဲ့ယောက်ျား၃ယောက်ရဲ့တဒက်နေကိုဂရုတစိုက်ကြည့်ရှုစစ်ဆေးလိုက်ပါတယ်တကနာတွင်ရွာသား၃ယောက်ရဲ့ဖက်နောက်နဲ့တင်ပါတသားတဲ့ကြောင်လို့ပြေးလွှားလာကြတဲ့၃ဦးသောတဒက်နေကိုအရှင်းသာတွေ့ရပါတယ်Hey, Hillary, ဒါပါဖြစ်လာတာလေ။ဥပိုးဟန်ကချက်ချင်းလှမ်းပြီးတော့မှអော်မေးပါတယ်။ဒီလိုမေးလိုက်တော့ကျွန်တော်တို့ပုံးခွေရရက်စီကိုတအားပြေးလာကြတဲ့យွာသား3ယောက်ကတော့အံ့အားတယ်လို့မျက်နှာပြက်သွားပြီးတော့နောက်မှာစိုင်းနေလိုက်လာတယ်။အတန်ကုန်ဟစ်អော်ပြီးတော့ကျွန်တော်တို့ရှေ့အောင်ဆုကပြေးလာပါတယ်။မှန်ပါတယ်။နားထောင်နေတဲ့ကျွန်တော်တို့ရဲ့နားနှစ်ပေါက်ထရလူ3ယောက်ရဲ့ပြေးလွှားတိုးဝင်လာကြတဲ့ခြေတန်းနေတဲ့နောက်ပိုင်းကနေတော့တင်းဝါတော်ရီယာဝုံဝုံတိုင်းတိုင်းနဲ့စိုက်အုပ်ကြီးရဲ့ပြေးလွှားတိုးဝေးတဲ့ခြေတနေတသိမ့်သိမ့်တုံနေပါတော့တယ်။ဒါပေမဲ့စိုက်အုပ်ကြီးရဲ့ခြေတနေကလူ၃ယောက်ရဲ့နောက်ကကပ်ပြီးတော့လိုက်လာတာမဟုတ်ပဲနဲ့တဖက်ရှိုးစွကြီးထဲကိုအတင်းပြေးသွားတဲ့အသံလေးဖြစ်ပါလေ။မနစ်ပိုင်းတွင်တော့တဝုံဝုံနဲ့စိုက်အုပ်ကြီးရဲ့ပြေးလွှားတဲ့အသံကဝေးတက်ဝေးလို့အသံတိတ်ပြီးတော့နေပါသွားတယ်။ပြေးကုန်ပြီဗျို့ဖိုးစီအရေးတယ်မှာဗျာကတိကတက်လာပြီးတော့လူတွေနဲ့တိုးနေရသေးတယ်။ကျွန်တော်လှမ်းပြီးတော့ဥပုဟန်ကိုခက်ကြက်ပြောလိုက်မိပါတယ်။တပင်တပန်းတမနက်ခင်လုံးစိုင်းကြရခန့်ခဲ့ပြီးရနောက်တော့ပြည့်ရခါနေမှာမမျောလင့်ထားတဲ့လူ၃ယောက်နဲ့တိုးလို့ပြက်ခတ်ဖို့မှန်တင်းထားတဲ့စိတ်အုပ်ချင်းလက်လော့ပြေးသွားရပါပြီ။ကျွန်တော်တို့အပြစ်ပါဗျာ။ကျွန်တော်တို့ပဒတ်တူပြီးတော့ရေငတ်တာနဲ့စမ်းနေစင်းပြီးတော့ရေအရှာစိုင်းအုပ်ချင်းနဲ့ပတ်ပင်တိုးတော့တာပဲ။စိုင်းကြီးကတကောင်ဝဆပြီးတော့လိုက်ခတ်တာကိုလို့ပြေးခဲ့ရတာဗျာ။ဆိုင်နေရှိမှလည်းမသိပါဘူး။လူတစ်ယောက်ကတုံတုံရဲရဲနဲ့ချက်ချင်းတောင်းပါနေ။ကြုံပဲကြုံတက်ပါဗျာ။ခမည်းတော်၃ယောက်ဖေးရွာလေ။ဥပုဟန်ကတော့တုံးကြီးတုံးပေါ်မှာထိုက်ချပြီးတော့မေးလိုက်တယ်။ကန်တာတောင်ပတ်တဲပြူရွာကပါဒီနေ့မနေ့ပတက်တွေသူရအောင်ဆိုပြီးတော့ကျွန်တော်တို့၃ယောက်ချင်းမထုတ်ကိုစင်းနဲ့လာခဲ့ကြတာ။ပြောရင်နဲ့သူတို့လွယ်ကြီးတွေထဲကတူးလို့ရထားတဲ့ပတက်တွေကိုထုတ်ပြလိုက်တယ်။ဆိုင်ပင်ကောင်လောက်ရှိတလေဗျအနာကမှာဆိုင်ဟုတ်တင်နဲ့တိုးရလာအဝေးရတွေ့ပြီးတော့လှည့်ပြေးရလာကျွန်တော်ကတော့ဆိုင်ဟုတ်ရဲ့ချင်းလေးကိုချက်ချင်းတည်င်းဆူဆောင်ပြီးတော့မိကုန်းထုတ်လိုက်တယ်ကျွန်တော်တို့စမ်းတဲ့အတိုင်းစင်းလာတာတော့ရှုကနဲ့တိုင်ကြားရတာဗျကြောက်ကြောက်နဲ့လှမ်းကြည့်တော့အေးရောင်မဆိုင်ကြီးတကဝေးရကထပြီးတော့ကောင်းကြီးတရရနဲ့ရှေ့ဆောင်ကထွက်ပြီးတော့ခတ်ဖို့လုပ်တာပဲကမန်းကရန်ကြည့်ခဲ့ရတယ်ဆိုတော့အဲ့ဒီဆိုင်ကြီးနောက်ကဆိုင်နေနေရရဲ့အကောင်၆ကောင်တော့တွေ့တယ်။ဒါနဲ့ရပ်နေကြတော့ပဲနဲ့စစ်ဘိုလ်ကြီးရဲ့နောက်ကိုတချိုးတွေလှည့်ပြီးတော့ပြေးလာခဲ့တာဗျ။နောက်ကကပ်ပြီးတော့လိုက်လိုက်မယ်လို့ပဲထင်တာကိုဘလို့လုပ်မလဲဖို့ရ။ဒီနေ့အတွက်ကတော့ခြေရခန်းနဲ့အချိန်ညဖြစ်နေတော့ကျွန်တော်ကတော့ဥပုဟန်ကိုလှမ်းပေးမိတယ်။ဒီနေ့ကတော့ရှေ့ဆိုင်တော်တဲ့မှာပဲညအိပ်ရမယ်။ဇာအုပ်ကတော့မှီမှာမဟုတ်ဘူး။အဲ့တော့နောက်ပိုင်းကိုစိတ်အေးအေးနဲ့ပြန်ကြမယ်အနားယူမယ်။မနက်ဝေးလေးဝင်လင်းရနေစပြီးတော့ချင်ရတက်တေကိုလိုက်ပြီးတော့ခံကြဖို့ပဲလိုတာပေါ့ဗျာ
နောက်ပိုင်းရွာပြန်ပြီးတော့စိတ်ချလက်ချမှနားကြမယ်။ကျွန်တော်တို့အတွက်ကတော့ရှေ့ဆက်လိုက်ပါခဲ့မယ်ဆိုရင်ကျွန်တော်တို့ရှိရခြေကုံတုပ်ခြေတင်ပြီးတော့အနည်းဆုံး၄မိုင်၅မိုင်အကွာထဲကိုရောက်နေကြမယ်ဆိုအကြည့်ရဲ့နောက်ကိုတော့ဆက်လက်မလိုက်ကြတော့ဘဲနဲ့နောက်ပိုင်းကကုန်းမြင့်တောင်ကုန်းကိုပြန်ကြဖို့အတွက်အချက်ပေးလိုက်ပါတော့တယ်။ဝဲလီဝဲလဲမနှက်ခင်းကာလလေးကလည်းကျွန်တော်တို့ရဲ့မုတ်ဆိုးဖွဲ့ကိုတော့အေးတယောင်နွေးစရာခြုံဆောင်ကိုတတိယစီမခန်းပလီနီပြန်မာတော့တယ်။ပုံညာနဲ့အင်ဂျင်ပန်းရက်နဲ့ကတော့လေအေးနောက်ဆွေရခိုကက်ကတော့တတော်လုံးသင်းပြတ်ခြေလေလို့နေတယ်။ကျွန်တော်နဲ့ဥပုဟန်တို့ကတော့ဥတုပ်ပေါ်ဥပိုးရင်တို့လေးယောက်သားနဲ့မနေ့နေ့လေခင်တော့လှိုင်းရင်တလန်းဘရက်ရှာသမား၃ယောက်နဲ့ရင်ဆိုင်တိုးမိရကြောင့်လွတ်ပြေးသွားကြရတဲ့ဆိုင်အုပ်နောက်ကိုခြေရခံဖို့အတွက်မနက်၅နာရီခန့်ကအောင်မြေကုန်းရဲ့ကျေးရွာကနေထွက်လာခဲ့ကြတယ်။ဆိုင်နေရဲ့ခြေရောက်ခံပြီးတော့သုံးထက်တွန်းစီကိုခအေးအေးအချိန်ကာလကနေခေထွက်ဖို့အပြီးနဲ့လာခဲ့ကြပါတယ်။တမူထူးစာလာတဲ့တောတောင်ရဲ့ရာသီဥတုကတော့လျင်မြန်လာတဲ့ပြောင်းလဲမှုတွေကိုကျွန်တော်ကတော့ပခုံးပေါ်က0.416 Rip Mimosa မဂဇင်းရာဖဲကြီးကိုထမ်းလို့အပြန်အလှန်စဉ်းစားနေမိတယ်။နှွေခါတမရအချိန်ဆိုပေမဲ့ညနေပိုင်းနဲ့မနက်အာရုံဦးတက်လျှောက်နင်းကျွေနင်းကျန်နေကြရောက်ခဲ့တာကြောင့်နေရာနှက်ပြမှာကြွေကြနေခဲ့တဲ့တင်ရွက်ချောင်းတွေအတွက်ယခုကဲ့သို့မနှက်စောစောမှပျော့ဥ်ပြီးတော့ရှိုးရီရွှဲနေသလောက်ကျွန်တော်ရဲ့တောစီဖနှက်ရှိကြီးနဲ့နေရကသစုံတရာအတန်မထွက်တာဖြစ်ပါတယ်။ဒါပေမဲ့9နာရီ10နာရီအချိန်နေပြင်းပြင်းပူရဲဆိုပေမဲ့ပျော့ဥ်နေတဲ့နေရီခန့်တင်ရွက်ချောင်းတရာမာလို့လာတယ်။ခြေတံပြင်းပြင်းအသက်နေအဖြစ်ပေါ်ထွက်လာအောင်မကိုတော့ကျွန်တော်စဉ်းစားမှတ်သားမိတယ်။အောင်မြင်ကုန်းရွာက9မိုင်တသားလောက်ဝေးတဲ့တုံးထက်တုံးဆစီကိုတော့အရေးတကြီးနေမထွက်ခင်အရောက်ခြေတက်ချင်းကပ်ခဲ့ကြပါတယ်။တောင်စင်းတောင်တက်များပြားပြီးတော့မြေရေကတော့မာကျောနေတဲ့အတွက်ခရီးကတော့ဖြစ်ဖြစ်မြတ်မြတ်မတွင်ကျပါဘူး။တနင်္လာလောက်ကြမှာတော့တုံးထက်တော်တရှိရာအောင်မြင်ကုန်းရဲ့တောင်ဘက်စွစွနေရဈေးတော်ကိုအစွန်ကိုတော့ဆက်ရောက်လာပါတယ်။တတီတီဆိုတဲ့ရစ်ဖတ်တကောင်ရဲ့အတောက်ခက်ကတခြားရစ်ဖာတွေကိုစင်ခေါ်တဲ့အတန်ရုပ်တရက်မနက်ခင်းတိတ်ဆိတ်ချိန်မှာပေါ်ပေါက်လာခဲ့ပါတယ်။ထွက်ကစားပြူတူပြူတူနေရောင်ကြီးကတော့လပစန်းကျင်တယ်။သုံးထက်တောရန်ကိုစတင်တွေ့ရပါတယ်။ကျွန်တော်တို့မြင်းမျက်နှာပြင်ကတရက်ပီတရက်စသဖြင့်သုံးရက်ရှစ်လို့သုံးထက်တော်အချင်းကြီးကတော့စတင်လို့ရပ်ပတ်နေသလောက်တပင်ဝါပင်ချင်းနေရရှင်းလင်းဖြစ်သွားတယ်။အထက်ပါလောင်ရဲရှိပြီးတော့အောက်ခြေရှင်းနေအင်တိုင်းတော်မျိုးကိုတွေ့ပြီးဆိုရင်တော့တောင်ကောင်းနေနေပြည်လို့လပါစမ်းကျဲစွာသုံးထက်တောပြင်ကိုတော့ကျွန်တော်ကကြပြားဆန်းလာတဲ့မျက်လုံးနေနဲ့မမိတ်မတုံကြည့်ရှုသုံးသက်နေမိပါတယ်။ဥတုပ်ပေါ်ကတော့ကျွန်တော်ရဲ့လက်မောင်းကိုအသာတူလို့ကျွန်တော်တို့အတီးတီးချီတက်နေရမြောက်ဘက်စီကိုတော့အမတ်မတင်လက်ညှိုးနဲ့ညွှန်ပြလိုက်တာကြောင့်အရေးတစီလှမ်းပြီးတော့ကြည့်လိုက်တော့မမျောလိုက်တဲ့ပြက်ကွင်းကောင်တရက်ကိုစတင်လို့တွေ့ရပါတယ်။ခြေသွားလန့်လျက်ညာဘက်ဘေးမှာတော့ကဲ့ရဲ့ပေါရောက်နေတဲ့ဂွေးပင်အောက်ကငုတ်ငါတမြုံမြွားရင်းနဲ့ဂွေးသီးစားနေတဲ့ကြီးပေါက်ကြီးတကောင်ရဲ့နီးဝါးဝါးတတန်ကိုထွက်ကစားနေအောင်အောက်ပါတော့အတိုင်းသားတွေ့ရပါတယ်။ဒါပေမဲ့ကျွန်တော်ကတော်တော်စဉ်းစားရချက်တယ်။အကြောင်းကတော့အချက်နှစ်ချက်ပေါ်မူတည်လို့ရုတ်တရက်တွေ့ရတဲ့ကြီးပေါက်ကြီးကိုပြစ်ခတ်ရေးအတွက်ဝင်လင်းနေခြင်းဖြစ်ပါတယ်။ပထမချက်ကတော့အင်မတန်ပါနေတဲ့လောက်အကောင့်ထဲကြီးမားလာတဲ့ဆိုင်ဟုတ်ကြီးရဲ့နောက်ကိုလိုက်နေတဲ့အချိန်မှာကြီးပေါက်တကောင်နဲ့ရှိကတွေ့ဆုံပြက်ခတ်ရတဲ့ဆောင်ကြီးကိုလက်လွတ်ရလိမ့်မလားဆိုရဲပထမပြဿနာနဲ့ကျွန်တော်ရဲ့လက်ထဲမှာတော့ဇွဲကန်ထားတဲ့အမဲကြီးပြက် 416 Rip Mimosa Rifle ကြီးနဲ့တားကောင်နေအနက်အငယ်ဆုံးကြီးတတဝါကိုတော့လက်နဲ့အင်အားနဲ့မျှတာမမျှတာဆိုရဲဒုတိယပြဿနာနဲ့ရက်ကိုရုတ်တရက်စဉ်းစားနေမိတယ် Rifle တန်တစ်ချက်နီးနီးကက်ကက်ကြားရတော့မနှက်စောစောစီစီစားတောင်းနေကြတဲ့ဆောင်ကြီးကတနက်တန်ရောရန်နဲ့ရမှုတွေရောနှစ်ရက်ပေါင်းပြီးတော့ကျွန်တော်တို့နေခဲ့ရတဲ့နေရာကနေတဟုံထိုးလေးထက်လေးမြတ်နဲ့ပုံစံမျိုးနဲ့သုံးထက်တော်ကကြာကူတော်ကိုဖျက်လို့ခွေရအိုင်ချောင်းတော်အစစီကိုတရဆက်ပြေးထွက်နေပါတော့မယ်။ဒါကတော့မေးစာမလိုပါဘူး။ဒုတိယပြဿနာတရက်ကမဟုတ်ဆိုဆိုတာတွေ့ရတာကောင်ကိုတော့မညာမတာတန်းလက်နဲ့ကြီးကြီးသေးသေးနဲ့တက်ဖြတ်ပြက်ခတ်ချက်လို့ကိုတက်နိုင်သမျှရှောင်ရှားဖို့မိုးဆိုးကောင်းတွေရဲ့စောင့်တရားတွေညှက်ရှိခဲ့ပါတယ်။မြတ်တာမှုစင်ကြင်မှုဆိုတဲ့မိုးဆိုးကောင်းတွေရဲ့
အတွင်းစိတ်တက်သဘောထားရကြ။တားကောင်ကြီးရိယာနေရာကနေမလန်းနိုင်စတန်းပြက်ခတ်ခြေလန်းနိုင်တဲ့အဲ့ဒီနေရာကဲ့သို့410 Rippy Mosa Rifle ကြီးနဲ့ကြီးကလေးကိုပြက်ခတ်ရတာကတော့ရက်ဆက်လွန်ပြီးတော့နိုင်ထက်စီးနေလွန်ရရောက်ပါတယ်။ကျွန်တော်ရဲ့အတွေးခေါ်ရကြောင့်တော့ခက်ဆိုင်ဆိုင်ချီတုံချတုံနဲ့ဖြစ်နေပါတယ်။အရေးတော်မှာဗျာဘာမဟုတ်တဲ့ကြီးစုပ်ကိုအရေးလုပ်ပြီးတော့ပြတ်မနေစမ်းမနဲ့ဒီနေ့လိုက်ရမယ့်စီစဉ်ကတိတ်မသေးဘူးပုံမှုရဲ့။ဦးဘွားကတော့ကျွန်တော်ရဲ့ကြီးပေါင်းကြီးစီကိုအာရုံရောက်နေတာကိုတော့ချက်ချင်းအချိန်မီကြားလိုက်ပါတယ်။ဒါကြောင့်ခြာကနေလှည့်ပြီးတော့ကြီးသွားလက်လေးအတိုင်းသုံးထက်တောစာကိုခတ်တုတ်တုတ်တက်လာခဲ့ပြန်ပါတယ်။ကြီးပေါင်းကြီးကတော့ကျွန်တော်ရဲ့လူနဲ့လူသက်နေရောကြားသွားတာကြောင့်ကြောက်အားလက်အားနဲ့တောင်ဆောင်ဟောက်လို့ရှိုးရဲကိုပြေးစင်းပြောက်ွယ်သွားပါတော့တယ်။ချေရခံမှုအတွက်တောင်းဝန်ပေးထားတဲ့ဥတုပ်ပေါ်နဲ့ကိုလူမောင်တို့ကတော့သုံးထက်တော်လဲလန့်စာကနေစလို့နေရာနဲ့ပြောင်းကိုချေရလိုက်လံကြည့်ရှုကြတယ်။ဒါကြောင့်ကျွန်တော်နဲ့ဥပိုးဟန်ကြီးကတော့ထက်မှန်ပြီးတော့မနေရစိုင်းအုပ်ဖြတ်စင်းတယ်လို့ထင်ရတဲ့နေရာတွေကိုပိုက်စိတ်တက်ပြီးစိုင်းချေရတွေ့လို့တွေ့ညာအဖြစ်နဲ့ရန်ရှာလိုက်ကြရပြန်တယ်။သုံးထက်တော်ကိုတစ်ထည့်ပြီးတစ်ထည့်ဖြတ်တန်းလို့တက်ရောက်ခဲ့ကြတယ်။ဂုတ်ကြီးတော်ဘက်ကစိုင်းအုပ်တီဖြတ်တန်းလာရောက်စရာရှိတဲ့ခင်ကျော်ရည်နဲ့ကဲဆက်တင်တဲ့ရှိုးစားရီတလျှောက်မျက်စိရှင်ရှင်နဲ့စိုက်ချရအောင်အရေးတကြီးရှာကြတယ်။နေရလဲမကြောရယ်။အဲ့ဒါကြောင့်လဲခြေရခြေချောင်းတွေကိုမနေကြည့်ရှုပြီးတော့ရှာဖွေနေရခြင်းဖြစ်ပါတယ်။အရေးတဲ့မှာကျွေလင့်ကြောက်လာတဲ့တိရွက်ချောင်းတွေကတော့လန်ကူလန်းပြတ်တွေကိုဖုံးလွှမ်းပြီးတော့ဟန်တားနေပါတော့တယ်။နဖူးကချွေးပေါက်ကလေးတွေကတော့စွတ်တက်လာတဲ့အချိန်သုံးမှန်လောက်အရောက်အနောက်ကိုဖြတ်တန်းပြီးတော့ခြေရခံကြတဲ့စိုက်ချရတဆုံတရာကိုရောမှမတွေ့ပါဘူး။အရိအတွက်တန်တရားစိတ်တည်းအရှိုးရှိုးပေါ်ထွက်လာရပြန်ပါလေ။မလိုလားအပ်တဲ့ဆက်ချရာတောဝတ်တီချရာရင်းနဲ့မကြခဏတွေ့ရပြန်တယ်။တနားလောက်အကြာမှာတော့သုံးထက်တောင်ရဲ့အနောက်မြောက်အဖက်တဖန်းမြောင်စကိုတော့ကျွန်တော်တို့လူစုဆက်ရောက်လာခဲ့ကြတယ်။မျက်စိရှင်တဲ့နေရာမှာတော့နှစ်ယောက်မရှိလာတဲ့ဦးဘိုးဟန်ကတော့အရေးတကြီးမျက်လုံးကြီးရင်းနဲ့ကြောပြန်အစွန့်စီကိုစိုက်ပြောကြည့်ဟေးဒါဆိုင်ကြီးရင်မဟုတ်လားလာကြည့်စမ်းပြောပြရနဲ့ရှေ့ဆုံးကကြောပြန်ကလေးစီကိုပြေးဝင်လိုက်တယ်မှန်ပါတယ်ဆိုင်ကြီးပုံ၃လေးပုံကိုတွေ့ရတော့အဲ့ဒီဆိုင်ကြီးပုံတွေကဥပိုဟန်ကလက်ဖုံးကနဲ့အตาကက်လို့လိမ့်လာတယ်ဆိုင်ဦးတရတော့ဒီနေရာတော့ထွက်သွားတာအကြာဆုံးနှစ်နာရီပဲဟေးစမ်းကြည့်ပါလားဆိုင်ကြီးတုံးနေရာအပူငွေတထောင်နောက်ရှိသေးတယ်ဟောဟောပါတွေ့လားဒီချေရအခုကလေးတင်ဖြတ်သွားတဲ့ဆိုင်ရဲ့ခြေရပါမကြောပြီးတော့ပြောင်းရှင်းနေတဲ့မြေပြင်ထက်ကရဲရဲရော်ရော်ထင်ပြီးတော့ကြံခဲ့တဲ့ဆိုင်ခြေရကြီးကိုညွှန်ပြပြီးတော့ရုတ်တရက်ပတ်ဝန်းကျင်ကိုလှည့်လို့ကြည့်ရှုလိုက်တယ်။နွားချီပုံတွေနဲ့တပုံးစံနဲ့တူတဲ့ဆိုင်ချီပုံနဲ့ဆိုင်ခြေရတွေကိုကျွန်တော်အားမလို့အားမရနဲ့ကြည့်နေရကဥတုပ်ပေါ်ကိုတော့လိုက်ကြမလားပြို့ပြလန်းကပန်းလိုက်ကြရင်တော့ခြေရတန်းလိုက်မယ်ဆိုရင်နောက်ကနေပြီးတော့ခြောက်ပေးသလိုဖြစ်မှာဘလို့လဲအဲ့တော့လိုက်ကြမလားဘလို့ပဲဖော့နေနေကျုပ်တို့ချီရရမလုံတော့ဘူးဗျနေရလဲပူလာပြီလေတရွက်တရားလဲပြန်ပြီး၆ဆပြုတ်နေပြီဟုတ်တယ်ပန်းလိုက်မှပြည့်ရမှာနောက်ကချီရခံလိုက်တယ်ဆိုရင်မောရုံပဲကိုလူမောင်ကတော့စိုင်းချီရကိုညွှန်းလို့တန်းတန်းကြီးပြေးဝင်နေတဲ့အတိုင်းတောင်းချီစီကိုမျောမန်းကကြည့်လို့ထောက်ခံလိုက်တယ်လာကြပြုတ်ဟောရရှိုရီကပန်းပြီးလိုက်ကြရအောင်လေရိုးစုံမှာတော့ခင်းစောနှစ်ခုတွေ့ရမယ်ပထမခင်ကျော်ကတော့ဟော်ရီရှိုးရဲ့အောက်နမိုင်ကွာမှာငုတ်တော့အတက်တခုပြီးတော့နောက်တမိုင်လောက်ကွာမှာကျတော့ဘန်းညိုကျော်စင်ရှိတယ်။ခပ်ပြင်းပြင်းလိုက်နိုင်တော့မှမိမပြို့။ဆိုင်နုပေါရကိုတော့စာရင်သွားရင်လောက်ကြတဲ့ပုံပဲ။ဥတုပ်ပေါ်ကတော့တောတောင်အချင်းတွေကိုကျူတင်ပြောလိုက်ပြီးရှိုးရဲကိုစတင်လို့ဆင်းလာခဲ့ကြပါတယ်။ကြောက်တုံးနေနဲ့တက်တုံးတွေကိုနင်းလို့တစ်ထစ်ပြီးတစ်ထစ်ဆင်းခဲ့ပြီးရနောက်တော့ရေဆက်ဆက်ပြေးနေတဲ့ရှိုးလေးတစ်ခုစီကိုကျွန်တော်တို့အားလုံးရောက်လာခဲ့ကြတယ်။အကျယ်ဝတ်နေနေဆိုရင်တော့စနေပေလောက်ရှိလို့ဝါပင်နေ၊နွေတန်းနေ၊အောက်ဆိုင်နေပါတယ်။ရှိုးလေးတိုင်းကျွန်တော်တို့လေးယောက်သာဖိပြီးတော့တက်တယ်။တံတောင်စစ်ချိုးကွေတနေရာမှာတော့စမ်းချောင်းထဲမှာငားရှာနေတဲ့ဖြန်တအုပ်သားကျွန်တော်တို့ကိုရုတ်တရက်တွေ့ရကြောင်းစမ်းချောင်းရဲ့အောက်ပိုင်းကိုခုန်ပြေးကြတယ်။ဥတုပ်ပေါ်ဖြန်နေုံပြစ်ချင်မူလားဗျာ။ခမားတို့ဖြန်တီးတကောင်ရရင်နေရာမကျအောင်လား။ဥပဟံကတော့ခတ်တုတ်တုတ်နင်းချေရနေလက်လက်စားရှိရဥတုတ်ပေါ်လှမ်းကြည့်စေ။ဆရာဟံကလည်းဗျာ
Di daya jama. Pian tu sah ni rolek ala daraya. Belak piang jah, lang jah melaya. Nuanu le jauh le nezoi mati mata zuro. Niya jah ame. Pian lambiro pian lau tolai de kamaro. Leyau ta dah ha ha si jawari. Jauh lambo ma buke temya. Jesus sabte ni re ejek awa dari polan ni re. Shure maro si ilai. Naiwa lau pi biro dai la ke jai nama ro. San cao ye. Lawe pa te ma to san la re. Dangzwe tuku ajang ma ro. Uto po ga psa lo. Dangzwe o ne lai de. Jobo wo tan lai de. Be tong se lau me sao swa ne te ke bari. Ngoto te aso no piu ni re. Jo lan bian jie ji tuku si o hiu te dui re. Ubu han ji a ro. Jo lan ye wue ya go. A pi loa te lo. Sai ni psa tan lo ma toa ge. Gayu ta sai. Sisi ji shu lai bari. Sai ni rom psa ya de ubyo. Si nai bong ya re. Kai. Laya hubat jiba ka. Dabba ni gwe biro tan li ba li ro. Na taong chao biu. Chao lan po ma ro. Bu la ke tam ya. Jesus sa bhi ni re ajik awa ta pho na ta lo. Shure ma sing no le. E ni cha bja ma re. Na iwa lao phi biro. Lai la ke bia na ma. San chao ye. Lawe pa ko to san la re. Chao sue te ku o asha. Uto po ka psa lo. Chao sue o nien lai biro. Jo bo ko tate. Bi tong se lao ma sang sua te ya re. Ngoutou te a song ma ro. Piu ni re. Jo lan bian jie ji te ku o shou te dui ya ma re. Ubu han nuwa ro. Jo lan ye wue yao ap zi lo tate. Sai ni psa tan dua lo. Ma tua ke ma. Ke yu ta sai si si ji. Sai ni yara psa te ubyo. Si na bo jai. Gai. Lan ye hubat ji ba ka. Te ben ni gwe biyo. A tan li ba li na tang jau. Bi piu su su ni. Te yue chao te yu. Po ni re. Chao bi le hao ye nyao ba ku ro. Berapa yang cewek itu jauh lebih kalah jari. Kalau mengarah, ubu hasil lepas dua hari. Jenol yang naga udo pokale, lepas biro. Lambat biro semua sih jambu yang naga. Jenol ga cecah meni yang sulai de. Ada nado jenol wa. Saya ni cepu lanai me, kencang jadi sah lengan ro, pasai cai cecah yang ni. Ajar bawa pegawai ni adua tempat lain. Nana pokale, tiba di nenek tane. Lao Shari Atan Sura Guro Naa Sun Biro Giyu Piu La Mi Semne Lao Jaro Jino Ru Bo Aung Niri Aupai Siya Do Do Tan Te Te Wu Singa Singa Jaya Bari Songturi Atan Te Yue Chao Di Sine Tan Walong Sui Ri Te Gai Ni Te Piang Piang Jubai Ri Atan Ni Aduro Buga Ni Bega Ni Sangka Li Ye Ori Atan Ni Ule Ishu Shu Jaya Ni Yari Jambu Ye Nao Garo Atan Bong Gwe Niri Jino Ye Mi Sina Leung Aro Congture atani cepu ya siu, nyaman biyo cina atani amaro. Tekan syarik telau lo, wey yang biyo, macam syarik sini ya si band atani yo, show dia tu ya bay. Aritino, jono bongwe sani ya ga, lain ya lewe ba esong lau siya, sugane atani tetan potan haraja. Jono aro, lain sam siya sain tegau ye, alam deja, nakang mau dia atan, dia adua, udah bogo, ledo biyo. Jenaruh ni aku longgu ro longai demi aku anglo, jambu ana, cuy pun ni cari ya bongkui pun, nak kau mau dan cepu ya aku ro, cang miao jinai bai, macam kemaroh, yang pun ni cari ya, sheikh ni dulu, sanji tu kau ye, kau ji aro alam baku, bocor labi ana, sanji aro, lanye baku, lanbiyo jinai bai, sanji ya kau bawa pisau dala, aja ku kau biar ni. Suntan ni ye zuji ni changaro shi zunga zan la re. Saan ti kao zi. Gung pao wa gu popza ni zem se paare. Saan ti kao zi aro. Zunaru ni ya gu. Ma dwe mi ni ya bu sobe me le. Lu na ni u sha ta ra cha. Tinga ma kien pong ni. Kao zi u shenga shenga ni. Le ma pa gu. Ka sang sang zan la wae. Nao pai no. Saayu ka la yin a tai. Ka ta tuat. Da ma la ro be ni. Ka saan saan lo yin. Saan zin bai zin. Timakan, dan biro, saan lai, shen lai, dan lai ni, dan su ni tege tu, dun ya bai. Saan ti kao ziye te te diya, piu su lai za kwa ziya ro, e jem ni ma de lao. Li ba li dan, dan den kai ma lari, saan ti kao ziye. Dekong po ni de lo, ni yang ma ro wun zwa ni bari. Shun ni bao ka sa, in bin bao di, niya sing yang shun shua za ga, ni ye ni ye saan ye de tenga ima ten ma banan di ni. Saan ti kao ziya ro shuga ne buga ne. Mao tau bi. Nye ji uro shi laka pao lo. A sik ta lao shi ye.
နေဆိုင်ခဲတွေကိုဘေးကိုစင်ထွက်စေပါတော့တယ်။လူနိုင်ရပြီးတော့မပွင့်ပြီးဟန်ရေးပြနေခြင်းဖြစ်ပါတယ်။ဒါပေမဲ့သူ့အတွက်ကျွန်တော်တို့နှစ်ယောက်ကိုတော့မတွေ့မမြင်ရသေးပါဘူး။ကဆောင်းဆောင်းတက်လာတဲ့စိုင်းထီကောင်းကြီးနဲ့ကျွန်တော်တို့အကွန်ဝေးရတော့ဂိုက်150အတွင်းကိုကျင်းနေဝင်ရောက်လာတယ်။စောင်းကြီးနဲ့ဦးဘိုးဟန်တို့ပုံကွယ်ရာကဂိုင်းနေရာလာအကွာကိုဆိုက်ရောက်ခဲ့ကြောင်းကိုတော့ကျွန်တော်ခန့်မှန်းလိုက်တယ်။စိုင်းထီကောင်းကြီးကတော့လဲကိုစန့်တန်လို့ကောင်းမော့တယ်အနက်ခံတယ်ခဏတော့စိုင်းထီကောင်းကြီးကကျွန်တော်တို့ရှိရာကိုကောင်းကြီးကိုမကြခဏတန်းကတန်းကနေတစ်ချက်ချင်းတက်လာပါတယ်ကျွန်တော်တို့ကိုမမြင်ဘူးဆိုပေမဲ့ကျွန်တော်တို့ရဲ့လူနက်နေကိုတော့ကြကြနနချင်းစိုင်းထီကောင်းကြီးကရသွားတာကြောင့်သူကစပြီးတော့မှတိုက်ဆက်ဆင်းရဲချီတက်လာခြင်းပဲဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့နောက်ပိုင်းကစိုင်းထီအုပ်ကြီးကဥပိုးဟန်တို့အဖွဲ့နဲ့ပုံမူနီးကလာစေဖို့အချိန်ဆိုင်ချင်းဆွဲပေးခြင်းနဲ့စန္ဒီကောင်းကြီးကိုစတင်လို့မပစ်ခတ်သေးတာဖြစ်ပါတယ်။မမျော်လင့်တဲ့ပြောင်းလဲမှုတရက်ကစတင်လို့ဖန်တီပေါ်ထွက်လာတယ်။တကောင်နဲ့တကောင်ရှင်မောင်တန်းလို့ပြေးပွဲဝင်လို့ပြာမြင့်နေကဲ့သို့တာဆူနေတဲ့ဆိုင်အုပ်ကြီးကမိသည့်အကြောင်းကြောင့်မသိပဲနဲ့ဝေါ်ကနေရှိကိုဒုံဆိုင်ပြေးတက်တာကိုတော့ရုတ်တရက်တွေ့ရတဲ့တခဏခက်ဆောင်ဆောင်တလန်းချင်းတက်လာတဲ့စန္ဒီကောင်းကြီးကတော့ကျွန်တော်တို့နေရာပုံကွယ်နေရာကကျွေးချုံကြီးစီကိုစွကဒုံဆိုင်ရဲ့ပြေးဝင်လာပါတော့တယ်။ကျွန်တော်ရဲ့မောင်းတင်ပီးသား .416 ရီပီမောဇာရက်ဖေးရဲ့ရှေ့ချင်သည်တတိလေးကတော့ကျွန်တော်စီကိုတန်းတန်းမမတ်ချင်းပြေးတက်လာတဲ့ဆိုင်ကြီးရဲ့လင်းမျိုးကိုကြကြနက်နက်နေရာယူလိုက်ပြီးတော့ရက်ဖေးရဲ့နောက်ကဆွဲကြီးမှာတော့ရှေ့ချင်သည်တတိလေးမမြောက်တမောဖြစ်သွားတဲ့အခါမှာကျွန်တော်ရဲ့စဉ်းစားရနေတဲ့ညာလက်ညိုကတော့ပထမတစ်ထစ်ဆွဲတယ်။မောင်းကွင်းကိုနောက်ဆုံးပိတ်ဒုတိယအထစ်အနေနဲ့ဖိညှစ်လို့ညင်သားစွာဆွဲချလိုက်ပါတယ်။ရန်ချိန်လေးရာ10 grain စီးနှင်းပြီးတော့တစ်စက္ကန့်အတွင်းမှာတော့2350ပေးအမြန်နှုန်းနဲ့လှည့်ပတ်လို့ထွက်ခွာသွားခဲ့တဲ့ .416 rifle ရဲ့တမနိထိတ်ဖူးကြည်စံကတော့တအားပြေးဝင်တယ်။စိုက်ကြီးရဲ့လက်မျိုးကိုတော့12လက်မအတွင်း9010ပေါင်းကန်ထွက်ပြီးတော့ရရက်ဆက်ဆက်ဖောက်သွားပါလေ။ဒိုင်းဆိုရဲ .416 rifle ရဲ့ပြောင်းဝကမိပွင့်ကပောက်ကွဲတန်တော်မဆုံးခင်ပါပဲ။တအားမိုက်မိုက်ကန်ကန်ပြေးလာတဲ့ဆိုင်ချင်းအနောက်ကိုပတ်ခနဲလန်လို့ပြစ်ကျသွားပါတော့တယ်။တနက်ကောင်းမကောင်းပြက်ခတ်မှုအကြောင်းဆုံးနေဆိုရင်တော့အပြေးပေးမြေဖြစ်ပါလေ။ဥပဝန်တို့စီက rifle တန်ကားတော့၄၅ချက်၅၅၅နဲ့မြေတုံဟိပြီးတော့ထွက်လာတယ်။အဲ့ဒီအတန်းနဲ့အတူဆိုင်းအုပ်ကြီးရဲ့ပြည့်တဲ့အတန်း၊အော်တဲ့အတန်းဖုံဖုံတွေကလည်းကော်ရိုက်ရှန်ခိုးတွေနဲ့ရောရှက်လို့မနှုတ်တာလူသားတွေနဲ့တရိတ်ဆန်ကြီးတွေရဲ့ရင်ဆိုင်တိုက်ပွဲအတွင်းကိုတော့ဖော်ထုတ်နေပါတော့တယ်။ဆိုင်ပေါက်တကောင်ကတော့အုပ်ွယ်ပြီးတော့ကျွန်တော်တို့ဘက်ကိုဖြတ်ပြီးတော့ပြေးဝင်။ကျွန်တော်ရဲ့ .416 rifle ကတိုင်းကနေပြစ်သွင်းလိုက်ပြန်ပါတယ်။ဆိုင်ပေါက်ကြီးကဘေးကိုကားရကြီးကိုပြစ်ကျသွားတယ်။နောက်ထပ်ကျွန်တော်ကတော့ကြည်စံအသက်တောင်ကိုပြောင်းဝအတွင်းတွင်းလာပြီးတော့အရေးပေါ်ပြစ်ကွင်းအသက်ကိုရှာလိုက်ပါတယ်။ဒါပေမဲ့ကျွန်ုပ်စီကိုနောက်ထပ်စိုင်းတကောင်တလေးမှချင်းကလို့မလာတော့ပါဘူး။ပြက်တန်ခက်တန်နေရကျဲသွားသလောက်စောင်းအုပ်ကြီးရဲ့ဗယံပတာပြင်းလွားတဲ့အတန်တွေကလည်းဝေးတက်ဝေးလို့သွားတယ်။ပြက်တက်ပြီးတော့ကျိုးပယ်လို့ကျနေခဲ့တဲ့တပ်ပန်တကိုင်းနေနဲ့တုံးလုံးလဲလို့ကြာကြံရတဲ့စိုင်းတွေရဲ့တတန်းကတိုက်ပွဲပြီးကစားဆက်တလင်းနဲ့ပဲတူနေပါတော့တယ်။မအောင်ကဆိုင်အုပ်တော့ဒီတချီမှထိချင်လာတာကိုခလိုက်ဆိုရင်တို့တို့တွင်အခက်ခံရမှာကြောက်တာနဲ့ကိုလှူဆောင်လာကြီးပဲကွာကိုလူမောင်ကမတည့်ရက်လို့ကြကြံရတဲ့ဆိုင်ကြီးတွေကိုတကောင်စီရေတွက်နေရကအမတ်တမဲပြောလိုက်ပါတယ်ဘယ်နှကောင်လဲပြောကျုပ်စီကတော့တုံးကောင်နေရာမှာပဲကြကြံခဲ့ဦးဘိုးဟန်ကတော့ .44 မော်စာရိုက်ဖေးကြီးကိုပခုံးပေါ်မှာဟာရပန်ရချမ်းပြီးတော့လှမ်းမေးလိုက်တယ်၎င်းမဲ့ဖိုးစီရေ၄-၅ရက်အပင်ပန်းခံရကြတော့နှစ်ပါရဲ့ဗျာ။နှွေးခေါင်ခေါင်မှာခုလောက်များပြီ။အင်မတန်ပါးရစာကိုပြရတကယ်အရသာပဲဗျာ။ကဲ။ရွာပြမယ်။လဲရီလူတွေလွတ်ဖို့စီစဉ်ရအောင်လေ။ဇာအုပ်က16ကောင်လောက်ဗျာ။ကလေးတွေမပါသေးဘူး။ဆိုင်ကလေးထိမှန်မှဆိုရနဲ့မနေရွှေပြီးပြရတယ်ဗျာ။အရေးရမှာစိတ်လက်ကတောက်ချင်ကလည်းလွန်ရော။ပါစက်တွေတော့မှချွဲနေပြီဗျို့။ပြောပြောဆူဆူနဲ့ဥပုဟန်ကတော့သူရဲ့ဘောင်းမိအိတ်ထရပြာမှုဖက်စစ်လက်ကိုထုတ်လို့အေးစစ်စစ်မင်းညစ်ပြရနဲ့တထောင်တော့ဖွာနေပါတော့တယ်ကျွန်တော်ရဲ့ပထမဦးဆုံးပြတ်ထန်လိုက်တဲ့စိုင်းတီကောင်းကြီးရဲ့ကြီးစံကိုတော့
ตัวยาวสิ้นเลยจ้าเนี่ยเลี้ยงอยู่ว่าวันตัวเรื่องจีนสบัวสายจีเนี่ยยาวเป็นเนื้อหงายเนี่ยชาวเลมาเป็นเลยอ่ะเป้าจีอพี่เผาเฉินตัวเราโกรธจุยยาวไปจะโน้ยจ้องจีเนี่ยยาวยาวสาบจุนี่เลยเช็ดตัวเนี่ยเช็ดพนักเนี่ยนกูเรียกเธอปูไปใกล้หลานเรื่องเที่ยงเลยแม่มาเลยสาวก็รับจะขันเนี่ยเช็ดจีเนี่ยกูสาวจีเปียบเปียโน่จ้าเอซีตัวเรื่องเช็ดจ้าตีตีตาตาจีกวยพยานตัวเก็บไป เลี้ยบอันนู้นมาเราจะโน้ยนับผัวช่วยบ่ได้ยาเอ็ดยาวยาวแต่เส้นเส้นบ้าจังงานในซีซันนี้บ้าเราเลยมีกูรู้ยาอะไรเลยช่วยไปยาแต่เป็นตะการในจ้ากางเกงโอช่วยไปจัดดีจอดจะพายตะการงานเราพงศ์โจวว่าเสียจนแต่ไปโลแต่ตีเนี่ยแม่แม่ชนะราจายาไปแต่ดาวดาวในนู้นตีเนี่ยเขาโลแต่เขาในเทียบโป้มาเรียวอาซาชาวไปซาตาวเลเชียแต่ดาวเงาตะการเย เรื่องว่าเขาต่างอะไรจอเรียนตุเรียนต่างเกิดตัวอัตตันเป็นไรสาวในหน่วยกู้สุรอาจจะงานอะไรไม่เจ็บใจในยี่เดียวเมื่อกี้นายเนี่ยมันน่าเข้มเชื่อไปจนโน้นเนี่ยอุบัติเหตุอุบัติเหตุจอเรียนไม่เจ็บสักครั้งจะคุมมารอช่วงยังกวนตาราจังเชื่อไปในยากาโรโมสุยเนี่ยใจมาอยู่อาจารย์ลีกาจังคุณยังสักครั้งน่ามาเชื่อไปอะไรเนี่ยรอจนโน้นเนี่ยอุบัติเหตุเนี่ยจะเจ้าอังบุอังสุรุกุขลุ เจ้าหน้ากูสั่งจะไปเอาไล่เนี่ยจ้าสักครั้งมาเราสั่งเช่นนี้เนี่ยเจ้าบอกจ้าไล่จะจีจะเวทันทุนเนี่ยเจ้าบอกเอาจริงต้องเอาจูเจนี่เก็บไปเจ้าบอกเอาจริงเราสักครั้งอาจจะไม่ใช่ไปจะจีเต็นทุนเนี่ยเจ้าบอกจ้าไล่นู่นก็รอมันนี่ก็ยากใจสับเปล่าจีอัตตาเรโก้ยังไปอยู่ในหลังใจบางจีจะบอกเราก็ไม่เห็นจีจะบอกเราดูอย่างกันแล้วยาวมาจ้าส่งจะไหนไป อาตาเรียนไปวิศวะโน้ตเรียนไปเล่าจำเลยเอ้ยเลี้ยพี่มาจับเด้ผมมุจิอาเลยไม่เอฟพูดที่ไปตัวอะไรจ้าเลยจะจีตันทัวร์รอตาลีจ้าจีเน่สับปองจีอาอาตาเรียวช่างไรยินเชิงกวยจันเชิงจูโลโลเศรษฐีเนี่ยเงียบจีนี่ลาลาเน่พ่อหญิงสก้าสั่งเลยไปเดี๋ยวเราจะไปตัวเองงามนี่เราเอาหน้ากะไปตัวสามาจีกันเลยที่อาจุยกว่าตัวเนี่ยตัวไปรอพ่อมาอย่างเลยไล่เน่เลย จะเทียบบอกว่าเชื่อว่าจะหลังอ่ะตัวมันเองยังนึกเองอ่ะเชื่อแค่เสนอจุฬาเกเรจีตั้งเงี้ยเชื่อกูทุกพอไปอยู่เปลี่ยนเนี่ยพอนี่อีกคำหนึ่งว่าผมไม่รู้เชื่อตัวไปอยู่เปลี่ยนนักกูเลยจ้ะโดนนักก้าจีกันเลยสักเลยชาทำไมเชื่อข้าจะเสียใจหรือเปล่าเชื่อว่าเอาเดียวเจ้าสั่งท่าแค่ไม่เข้าใจมันนะเหี้ยวจะลงกูจะเปลี่ยนนี่เอาเดียวรอไม่บอกว่าไม่อยู่ก็ไม่หมดนี่บาร์เรียบยา อุจินวาเลยไม่เป็นเช่นนั้นก็ปมุจิโรเนี่ยไล่ตัวบารอลาบยาโจทำไมจะเห็นใจจ้าจะมาไม่รู้ภาพเช่นไรอเมริกาไม่รู้ว่ามันเอาหนอบจะจ้ากว่าจะมาลุจิวยาโจชิจูมากว่าจีสันตะเจ้าอเมริกาเอาตัวบ่ทำไม่รู้ปมุอับโจทำบุเรนอไอ้ลูกจะเวทันทัวร์เลยไล่ไปอยู่ชิมอบายมาเอาหนอบจะจ้าไปกว่าจะขาดเลยรอเลยรวยจนรวยมาบอกว่าเพชรนามเลยอะคุณลูกพ่อมาขอเรื่องการจ้ารอ จะจานน่ะเช่นตายาวลบจะยารามอยู่หรือสิจ้าเลยไม่พักกลางกลางมั่วใจเลยล่ะเสียไปเลยกว่าจ้าจะไม่อยากบาดเนี่ยสวยกันมาเลยงาเราง่าตันเนี่ยปล่อยตัวเรือตัวเองเลยรับไปกูสวยกันไหมเดี๋ยวจะไล่ตันเนี่ยสตานยันทายจะช่างกูจะสู้จีเทมาจะไปอยู่ใส่เลยงาเราอเมริกันตันเนี่ยปล่อยตัวเรือเอโก้ไม่ใช่จานเนี่ยจ้าวีกว่าจะเข้าสวยไปอยู่สามเจ็ดเจ้าไหมเจ้าอยากเอาเงินไปงา สิ่งที่ทำใจอเมริกันรับไปเสร็จแล้วที่อ่ะรับไปอะไรสักอย่างแล้วไปจีบพี่เอาเลยเด็กก็แล้วก็พี่เราจะเห็นเอเชียสมากกว่านะจัดใจจ้าไหนจีก็เลี้ยงเชียวเขาอย่างนั้นไม่ใช่เจ้าเชียวเป็นเนื้อไหมแต่การรู้ใจน่าเอาสีลายอย่างนี้อพยพสู่รูดมีสิ่งจะไปจังอาศัยได้ตัวอย่างจ้าก็เลี้ยงบัวมาเอาเมื่อวานในสักครั้งก็ยังไม่มีเวลากว่า ตัวอาชีพมาจ่ายเอรอว่านี่เอางานเอาเนี่ยกูว่าอพยพยากกว่าอพยพเนี่ยโอ้งานที่มาเลยสูจอลังก็รอจะจีตันทุ่ยยาปูเรนยามารอถ้าแต่โมกุทุกพอลุบโยนละไปพี่อยากจะคิดแค่ใจเอ๋บอกว่างานเลยอังบูจำเป็นที่เขาจะอยู่ที่กาวะที่เสียแต่มาเลยพี่ลุงไม่ใช่ไปอะไรงานเลยอยากไปอพยพลงเลยนะกันกันลุก จุดานาตัวเล็กๆเสียดอมลูกว่าเชื่อว่าเรื่องเราเชื่อว่าเรื่องที่พ่อว่าใจลุงเอลุยเป็นไปด้วยกันสักการ์ริบย้อนใจไปรอชี้ใจ
ပကြကနော်တို့တောင်ရောက်အသားတွေညှက်ပြီးတော့နေလန်းချင်းအလုတ်ကိုလက်စာတက်လို့အရင်သင့်လက်ဖက်ချောက်ခတ်ထားတဲ့လက်ဖက်ရည်ကျအိုးကြီးကိုအပေါ်မှာချလို့စက်သားချောက်တပကံကိုထည့်လာပေးရနေလက်ဖက်ရည်ကျန်ကိုတောက်ပြီးတော့အမေအကြောင်းတက်မတော်အကြောင်းတနက်အကြောင်းနေနဲ့တစီတစီလူငယ်တဘာဝအမျိုးသမီးရဲ့အကြောင်းတွေကိုပြောလို့ကြည်နဲ့နေကြတယ်။တက်ချက်ကြီးတန်းထုံတို့ကြံစီနေတဲ့ဖတ်မှုပြီးတော့ခေါ်ယူပြစ်ခတ်နေကြတော့ကြီးရင်ဆက်တင်တားငယ်တွေမွေးမြူတဲ့အချိန်ဆိုရင်တော့အင်မတန်အရာရောက်ပြီးတော့အတုံးဝင်လာတယ်။တားငယ်တွေကိုလုံခြုံတဲ့နေရာမှာဖွက်ထားခဲ့တဲ့နို့တိုက်ပြီးတော့တင်းခဲ့တဲ့ဂျီမာဆက်မာရဲ့အတွက်ကမနုဿလူသားတွေရဲ့ပြည့်ရယ်စံလို့စလူဖက်ကိုပစက်မာတက်လို့မှုတ်တဲ့အခါမှာဂျီငယ်ဆက်ငယ်တွေနှုတ်စာလို့တစားစာအော်မြည်ရဲ့အတန်ဒါမှမဟုတ်အမေပြောက်လို့အမေကိုလိုက်ရှာတဲ့အတန်အဖြစ်အတန်နဲ့ဖန်တီးခေါ်လို့မျှော်ယူခြင်းဖြစ်ပါတယ်။တခါတခါဆိုရင်တော့ဂျီမာရဲ့တာမကဂျီပေါက်ဆက်ပေါက်တွေပင်ကြားရတဲ့နေရာကဒုံဆိုင်လို့တားစိတ်တမီးစိတ်ကြောင့်မနေနိုင်တန်းပြင်းလာလို့ရှိရကိုတော့စာရည်သူကိုရိုင်းမကြခဏတွေ့မြင်ခဲ့ရပါတယ်။ကျွန်တော်အနေနဲ့ကတော့ဒီပြစ်ခတ်မှုအနည်းငယ်ရစ်ဆက်ရာရောက်တယ်လို့အယူရှိလို့အသုံးမပြုခဲ့ပါဘူး။ဒါပေမဲ့ခရီးဝဝမသွားလို့ရဲမုတ်ဆိုးရင်တနတ်သမားရင်းနဲ့တားကောင်ကိုအလိုက်ဖန်ခတ်တဲ့မုတ်ဆိုးရင်အတွက်ကတော့ရာခင်းတုံးဆက်ဘွေတော်ရဲ့အနာမှာအဲ့ဒီလိုဖတ်မှုပြီးတော့တားကောင်နေကိုခေါ်ယူပြီးပြစ်ခတ်လေရှိကြတယ်။ဖတ်မှုခေါ်တဲ့ဝကြတော့ကြီးရစ်စတဲ့အတွက်ကတော့တဟဟတတိုင်းတိုင်းနဲ့မနေနိုင်တန်းဒုံးဆန်းပြီးတော့အတန်ကြားရစီတော့တဟုန်တင်းပြေးဝင်လာပါတော့တယ်ဒါပေမဲ့ဖတ်မှုပြီးတော့ခေါ်တဲ့မုတ်ဆိုးတွေကအင်မတန်မှလုံခြုံတဲ့ခြုံပုတ်တင်းအကာအကွယ်တွေအတွင်းလာရောက်ပြီးတော့မှပုံရပါတယ်ရဲဘော်နှစ်ယောက်ကတော့ရိုင်ဖယ်နှစ်လက်ကိုတော့ဟန်ရပန်ရနဲ့ပခုံးပေါ်မှာထမ်းဘွေရောအဆက်ကိုချင်းကပ်လာတယ်ငငနွားတကောင်းကလက်တပူပူနဲ့နွားတွန်တန်ကဲ့သို့အော်မြင်ပြီးတော့မြမလာတဲ့ဖြောက်စိတ်ပင်ကိုင်းဖြားကနေအဖို့ခေါ်လို့နေပါတော့တယ်။ဒေါ်ဇက်အုပ်ကလည်းလွန်ဆောင်မှရှိရဲ့ဖိုးဆူဟောင်းအနီးရက်ကနဲ့အစာရှာစားတော့ကြတယ်။ဟဲ့ကြော်လား။ဟုတ်တယ်ကွာ။ဂျီလေးရဲ့ချင်ရကွာ။ဒီမှာကြကြနနထင်းပြီးတော့ကြက်နေခဲ့တယ်။တကြက်ကြီးတန်းထုံကတော့ဂျီကလေးချင်ရငုံကကြည့်ရင်နဲ့မချက်ကြတယ်။ဒီဂျီကလေးကိုဂျီမာရဘဲကြောင်ကတ်လို့တိတ်ခင်မလဲပဲ။ငါစဉ်းစားနေရဖတ်မဖို့နေရရွေးကြစမ်းကွာ။ရရပေါ်ကောင်းရင်ချီရလက်ရကလေးတွေကြည့်စမ်းမအောင်ဦးဘဟံပြောတယ်လို့တားကောင်ကမပြက်ခင်မှာပထမဦးဆုံးချီရလက်ရကလေးတွေလှိလာပြီးမှတားကောင်ပြက်ခတ်ဖို့ကြံရတယ်ဆိုမမိတ်သွားပြီလားကွာဂျီကလေးရဲ့ချီရနောက်ကျောင်းနေကိုတော့လိုက်လံပြီးတော့မှကြည့်လိုက်ပါလေလာဟိရဲဘော်ကျော်လာသူလမ်းခေါ်တယ်ဖုန်းဆိုတော်နဲ့တစ်ဆက်တည်းမှရှိတဲ့နဘူးဆောင်ကြီးအတွင်ကိုတော့တက်ကြက်ကြီးတန်းထုံရှေ့ဆောင်ကဝင်ရောက်ပြီးရနောက်တော့နေရာယူလိုက်တယ်ကျောင်းထဲကနေပတ်ဝန်းကျင်ကိုကြည့်ပြီးတော့နောက်ထပ်ကပ်ပြီးတော့ဝင်လာတဲ့ရဲဘော်ကြော်လိုက်ကိုတော့အစင်းသက်လောက်ပြီးတော့ကြော်လိုက်အဲ့ဒီလိုအချက်ပေးတယ် .308 Wesley Richard Magazine Rifle ရဲ့ Mountain ကိုမှလို့အနောက်ကိုဆွဲနှုတ်ယူပြီး Magazine Platform ပေါ်ကတက်ကြွလာတဲ့ကြီးစံတဆန်ကိုတော့ Mountain ရဲ့ရှေ့ကိုထိုးပြီး Mountain လို့တော့ပိတ်ပြီးရနောက်မှာစပြီးမှုတ်ပြီးတော့ဟေးအသက်ရှိရှိနဲ့ဆွဲမှုတ်ကွာရဲဘော်ကြော်လိုက်ကအရင်တင်ခိုးယူလာတဲ့ဇလုဖတ်ကျော်တထက်ကြီးထဲရနေမှတရွက်ကိုဆွဲနှုတ်ပြီးတော့အရွက်နှခန်းချင်းတိတ်လိုက်တယ်။ပြီးတော့ပစက်မှတက်လို့ဆုတ်လို့ဆုတ်လို့ဖတ်မှုန်လိုက်ပါတော့တယ်။ပီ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 ဆိုတဲ့လေးလေးတွဲတွဲဆွဲငင်ပြီးတော့ကြီးငယ်တကောင်ကိုခုံငင်လိုက်တဲ့အတန်အတိုင်းတော့ဖတ်မှုန်တန်ကတိတိတသားချင်းနဘူးချုံထရရုပ်တရပေါ်ထွက်လာတယ်။ပထမဦးစွာတော့ဖတ်မှုန်တန်ကြားရကိုရောက်လာတော့တတဝကြီးကလင်းယုံကြီးတကောင်ဖြစ်ပါတယ်။ဖုံးစိုးတော်ထိတ်မှရှိတဲ့တပံ6ကြီးပေါ်မှာတော့နေပူစာလုံနေရကတဟုန်ထင်းနဘူးချုံပေါ်ကိုပြန်တန်းလို့ဝဲကရက်လို့ချုံတရကြီးငယ်လေးကိုတော့အေးတကြီးရှာပါတယ်။နေကြီးတကောင်မြင့်ကြီးတလေးနဲ့ပြန်ဝဲနေတဲ့လင်းယုံကြီးကိုတော့တကြက်ကြီးတန်းထုံးနဲ့ရဲဘော်ကျော်လိုင်းတို့ဟာကြီးရဲ့လက်ဟန်နဲ့ပြတယ်ရီမောကြတယ်။လင်းယုံကြီးကတော့ပုံမနီးကက်စွာနဲ့ချုံပေါ်ကိုထိုးစလို့ကျုံထဲကိုဝဲပြီးတော့ကြည့်လိုက်တော့ဖြောက်ကနေအတန်တတန်ထွက်လာပါတယ်။ကျုံထဲကိုကျွန်းဆိုင်ပြီးတော့ထိုးကြသွားတယ်။ရဲဘော်ကျုံလိုက်ရဲ့လက်ထဲမှာတော့လောက်လေးစီကဆေးပေခန့်အကွာလွတ်လွတ်တက်တက်မမကြီးထိမှန်သွားတာဖြစ်ပါတယ်။ဒါကြောင့်ဖမုတ်တန်ကတော့တန်ရှည်ဆွဲလို့နဘူးချုံပေါ်ပေါ်လာတယ်။တစ်ချက်တည်းနဲ့ဂျာပင်ထိုးကြလာတဲ့တဝဲကြီးလင်းုံကြည့်ပါလား။အစာနဲ့ကြတော့ဘာခံနိုင်မှာလဲကွာ။ဈေးပေါက်ကောင်းဆိုတော့စခန်းရောက်မှ
这家人那吃不有啥没？莫言老了也来哭诉了，啊，送哪位走了耶？这边冒着，那是有深深差，哪有爸爸老了过？别个呢，别个呢，今年个里也熬得没有干扰，那不走的呀，啷个啷个出老板嘞？这边买来的起码了，怕冒得咋样过？大刚的送的呀，老沙漠一人看了帮不了忙不？大家，怕冒得冒说帮啥你要这个，冒来是来呢？冒说老人了哟。阿姐姐留给你咋办呢？怕某担心呀喽，另个另个，那不从这天呀，这半年的了，不着转个从过日个干过休闲呢，白干也只有这一天喽。这哪里得的话，这看看喽，某说包山那样，得地表面在。看也是你苗姐姐得的话个，这从我这从我别得来我来呢，那不从我阿勇山那样撇白，没咋个嘛喽，那不从那别的呀老师哟，请个来的。爸爸没爸爸拉过走来，拉得来没咋办啦？阿当你帮我这位啊，都多表来人呢，怕孤单都担心衰老没的。那不从小的月月我抓不要，真跟老人打个话咯。那不从小进来我来呢，阿没学子呀，连年纪呢都包包晒看呢。那把人学包走来个咯，年纪呢，看也是打工子阿没偏呢，都包包晒看单子，怕冇人。彭叔做一些事有眼光几摆，阿弟那着，表姐家的电话也刚摆我转些多嘞。彭某爷那面老面生意不错喽，这位等着我，得找你着。表姐家的电话是要用表来的，这自己等着我咯。那不错，从那里找个你冷静来着。不是个，还个呢，暗暗等哪里一等，明天么出事我抽地来也不要闹着。七七 .318。不然陪也别忘过了，大刚子这月月真来也把个烂路请来摆。大刚讲了，阿奶奶，等下么给吃辣包药了，我也刚讲过阿奶奶没了，那不从小烂子。这日子单纯了，来陪听我，不靠嘛算了，跟那边闹着，来陪也忙过我皮个，算不来的。这些年也没那看也，大也没过了，把这月一步几生也，几生一成这样伢子也。包括等下小姐乱摸断的，高堂不要乱子哟，得先子一只高咯，高马提门子看呀，高矮塞站不要，红边塞塞不要，你吃啥来？你的一切吗？这只子单独也乱拍个，闹成那彻底的性格性格呢，这可等你时代时代出喇叭的，吃啥来？你的得先子高咯，木拉不他妈的彻底呢，给啥比那个呀个，闹成那彻底的，那边啊呢，可是过不了。阿秋看呀，你爸妈张龙来咋的？赵瓜赵这位，得生气嘞，来打比哈。学我做来个得自己当中哦，张来摆。你要打来拍故事干喽，那不从这样一得钱，真难给咋摆？得生气嘞，要得冷静，真难咋不要闹着？没那么跟你要个比肩深路这边，得生气气你哦，阿给看技术来的，都没得咋着？来就来，谁咋也比过。把这里往一来拍过一顿青楼，这自己当中是怎个打开吧？这甚至也搞那那边多嘛咯？对里个爱瞅你，刚刚路这位爷爷刚刚路，多少这甚至也够看样肉没路过刚刚呢？谁把我做那个咯？都也阿了嘛？这甚至，真个拉拉过的这样不要表嘞？嘿嘿，把这来嘛来过？阿哥这甚至就念不老下面毛不啦？不急着别来，不老张玩他们嘞。俺来过了瓜，谁的车阿达的车够一大了没？这自己单车完了，得先只有马路子。该，多鸟是那五百天咋没？学我做两个咯，都也阿没来这边过偷路。你话的仓库口，阿漂白过咯，你偏偏不要呢？得先只也，真的怕冷的怕丢着哪呢？你话学白过咯，真的朝冷的朝阿转熟路。你要打马比要抢来在，我乃么那不是得钱吗？你会得喂？阿爷的马阿不来得零用钱，从你挣的多来过，多少呀？阿抢我边擦，从你边问比要零用地只有钱的抢啊，随便抽的。这甚至有你要打抢比要就拿给咋办？你给这牛肉边欧金那个边拿给了，不便宜的也得甚至有对。不罗外皮皮，别那菜不是干木肉。这哪年的了高？五步行进年的了高？这自己单纯的，学我做来那个女女，刚表起就来的。
တစ်စင်ကြီးကိုပြက်ခတ်ရတဲ့တတိတိမအောင်ချိန်သားနေစောစားလူရဲမဟုတ်ဆိုစိတ်တတိကိုကျွန်တော်မချီကျူးဝယ်မနေနိုင်ပါဘူးတစ္စကြီးတန်းထုံအတွက်ကတော့အဲ့ဒီနေ့မနက်ခင်းရောညစာပါမစားနိုင်အောင်လို့အကြီးကျယ်ဝမ်းသာနေသူနဲ့ရဲဘော်ကြောင့်လားရဲဘော်မောင်တင်းတို့တောင်းရတစ်စင်ကြီးကိုဖျက်လို့ချွေးတလုံးလုံးအလုံးများနေတဲ့အချိန်တော့ဆက်ဆက်ဆက်တန်းထုံချစ်တလုံးညောင်းလာသလားတစ္စမှာဘဝတစ္စကြီးတန်
ုရာမဲနောက်နိုင်ရင်ခဏပေါ့မိမပေါ်ရမှာမေုံငါရောဟောရီဟာကောင်းနေပါဆရာတက်มาတယ်ကွာအဲ့ဒါမဲမဲနေပြီလားငါပုပြန်လန်ပြီးတော့ပတ်ချလိုက်တယ်ကျွန်တော်စကားမှာရှိတဲ့မုတ်ဆိုးဖွဲ့ဝင်တွေအားလုံးကဝါးကနေရှိကြတယ်မုတ်ဆိုးတို့ဇယိုင်းနေမုတ်ဆိုးတို့အလိုက်ပါတာကတော့ပျော်မွေ့စရာပါပဲနေရလားဆရာဟရင်စင်နေလန်လာပြီးတော့စားတာနွားဆက်ချက်ကြီးကိုကြလို့ပြောရွာကလူကြီးဥရွှေဘွားတော့ကျွန်တော်နဲ့ဥဖို့ဟန်ကို၎င်းတို့ရွာနဲ့လေးဖားလုံးလောက်ရှိတဲ့တဆိုင်ပင်ကြီးစီကိုခေါ်သွားပါတယ်။စင်ကြီးရရညွှန်ပြတယ်။တဆိုင်ပင်ကြီးတွေကအရိတ်အဝါသားနဲ့လွှတ်မှုလို့တဆိုင်သီးတွေကလည်းမြေပေါ်မှာအနက်အပြားကြွေကျနေပါတယ်။တဆိုင်သီးတချို့ကတော့ဆက်ရောကြီးရောဖိပြီးတော့စားတောက်ထားတဲ့စားကျင်စားကျင်တွေအတိုင်းသားတွေ့ရတယ်။တဆိုင်ပင်ကြီးပေါရောက်ရာတဆက်တင်းမှာတော့တက်တော်ကျိုးဝိုင်းကြီးတွေကမမကြီးတွေ့ရတယ်။အနောက်ဘက်နဲ့အရှိတ်ပေးအစိမ့်လောင်မှာတော့တခြားတက်တော်တွေကနေကဆွမ်းတွေ့ရပါတယ်။ကြရားချေချောင်းတွေကလည်းဖွားလို့အိုးပေါင်ခတ်ထားတယ်လို့ပါပဲ။ကျွန်တော်တို့ကတော့စားပွန်မှာစောင့်ရင်းနဲ့တည်ရအတွက်များစွာစိတ်ဝင်စားပါဘူး။ကျွန်တော်ကတော့အချိန်ကုန်ခံပြီးတော့စောင့်ဆိုင်ရတဲ့လုပ်ငန်းမှန်သမျှကိုတော့မုန်းတည်တယ်။ညအိပ်ပြတ်ခံပြီးတော့တားကောင်ကိုစောင့်ရမယ့်အရေးကိုတော့ကျွန်တော်မစဉ်းစားလိုပါဘူး။ဒါကြောင့်ကျွန်တော်ကပဲဥပုဟန်ကိုတော့ကျွန်တော်သိပ်ပြီးတော့ဝါသနာမပါဘူးပြော။အဖိုးကြီးနဲ့ကောင်လေးတယောက်နဲ့ယောက်ခေါ်ပြီးတော့စောင့်ပေါ်ဗျာလွတ်ကနေပြောလိုက်တယ်တညတလေတော့စောင့်ချင်ဦးပေါ်ဗျာကြရချေခင်းကြည့်ပုံနေရတော့ညစင်လာနေကြတားကောင်တွေရဲ့လက္ခဏာပဲတကယ်လို့ညလုံးပေါင်းမစောင့်ချင်ဘူးဆိုရင်တော့တကောင်ကျော်မှထပြီးတော့ပြန်တော့ပေါ့ဥပုဟန်ကကျွန်ုပ်ကိုစတင်ပြီးတော့ဆွဲတရားဟောလိုက်တယ်ဥရွှေဘဝလည်းကျွန်တော်တို့ဟာတမစ်တကအုံထိုးထားခဲ့တာဗျဘိုးရောမလာဘဲနဲ့ကျွန်တော်တို့မှတောင်မပြောပါဘူးလူချင်းမတိတ်တဆိတ်ကြရင်တိမ်တိမ်ဆိုတဲ့အတန်ညံနေရဗျပြီးတော့ဟော်ရီယာတစ်စက်စက်တရာလဲပဲခင်းစီဝင်ဝင်ပြီးတော့စားကြဖြစ်စီကြပါတယ်ကျွန်တော်တို့ဒီပဲခင်းတွေကိုနှုတ်ရတင်ရတယ်လို့မရှိပါဘူးကျွန်တော်ကတော့လေသမားရာသမားကြီးရဲ့စီးပွားရေးအတွက်ဆက်သက်သမားတွေရဲ့ဒုက္ခပေးမှုကိုအချိန်မီတားစီဖို့ဆန္ဒပေါ်လာပါတယ်ကျွန်တော်ကိုတပင်တပန်အညောင်းခံလို့လာရောက်ခုံညင်ခဲ့တဲ့ဦးရွှေဘော်နဲ့ရွာသူရွာသားတွေရဲ့မျက်နှာကိုမြင်လာမိရကြောင့်ကောင်းပြီလေတညတလင်လောက်တော့လေဒုက္ခခံပြီးစောင့်တာပေါ့ကဲပုံးအောင်ကိုသွားပုံးအောင်ကိုထိုးကြတာဘယ်နည်းရရှိပြီလဲပုံးအောင်တက်နေရဆိုရင်စက်တရပကြခဏဖြတ်ပြီးတော့မှညခင်းကြမှာလာမှာမဟုတ်ဘူးဦးရွှေပေါ့စိတ်ကြပုံမူလွန်ခဲ့တဲ့တပတ်ကျော်လောက်တော့ကျွန်တော်နေချင်းပြီးပုံးအောင်ထိုးထားတာဒီရေခင်းတွေကိုကျွန်တော်သိပါတယ်ဗျအခုဆိုရင်ပုံးအောင်ကတော်တော်ကိုနေသားကြနေပြီစင်နေရလေတဲ့ရစိန်ဝါရစိန်အနဲ့နေမခင်ရတော့ပါဘူးဗျ။သုံးယောက်သားတဆိုင်ပင်ကြီးရဲ့ချင်းရင်မှရှိတဲ့ဝါကား၆တင်းနဲ့ကာယန်ထားတဲ့ပုံအုံကြီးကိုသွားပြီးစစ်စီ။ပုံအုံအတွင်လူလေးယောက်ချောင်းချောင်းလဲလဲကောင်းကောင်းနေနိုင်ပြီးတော့တနက်ပြောင်းတွေကိုထိုးဖို့အတွက်လေးမျက်နှာမှာတော့အရင်တည်းဖောက်ထားတာလည်းတွေ့ရတယ်။ကျွန်တော်ကတော့ပုံအုံအတွင်ကိုဝင်ရောက်ထိုင်လို့အရက်ရှိမျက်နှာအတီးတီးလဲလို့ပက်ကပြက်တာမပြက်တာမြင်တာမမြင်တာကိုလိမ့်လာအကဲခတ်ပါတယ်။တနေ့သက်ဆိုင်ကနေကြာရောက်လာတဲ့သက်ဆိုင်သီးတွေကြာမဲ့နေရာစီကိုလဲရှာဖွေလိုက်တယ်။သက်ဆိုင်ပင်ရဲ့တောင်ဘက်ဂိုင်းကြီးတစ်လျှောက်မှာတော့သက်ဆိုင်သီးတွေအစုလိုက်အပြုံလိုက်ကြာစင်းနာကိုတွေ့ရတဲ့အတွက်ယခုလာမယ့်ညအတွက်ဖော်ပြပါအရှိတောင်တောင်ရက်ကိုအထူးဂရုပြုရမယ်နေရာကောင်းလို့သတ်မှတ်လိုက်တယ်။ကျွန်တော်တို့၃ယောက်ကတော့သက်ဆိုင်ပင်ကြီးရဲ့ပတ်ဝန်းကျင်တဝက်ကိုအနက်အပြားအသေးစိတ်လေ့လာကြည့်ရှုကြတယ်။ဦးရွှေဘော်ပြောထားတဲ့အတိုင်းစက်သီးတွေစမချင်းရီအပြင်ဂျီချင်းရီကလည်းလူလာတုံ့ပြန်အထက်ထက်ခောက်နေတာကိုတွေ့ရတာကြောင့်တအားတက်လာမိတယ်။အရင်နေ့ညနေခင်းအဖို့ကျွန်တော်နဲ့ဥဖို့ဟန်ရဲဘော်ကြော်လိုက်လို့၃ယောက်ရွာတွေကနှစ်နှစ်ချက်ချက်တဝါကြီးအိတ်ခဲကြတယ်။ကျန်တဲ့ရဲဘော်တွေဖြစ်တဲ့တက်ချက်တန်းထုံဥနုအဆရှိတဲ့ရဲဘော်တွေကတော့ကျွန်တော်မှကြားတဲ့အတိုင်းလက်နေတံပီးတွေပြင်ဆင်ခြင်းတခင်းအသက်တွေအရန်တင်ထုတ်ပြီးတော့ရင်းနှွေးအနှွေးထည်ညစားစရာတောက်စရာတွေအသက်ပြန်ဆင်ထားကြပါတယ်။
Tunuru Yashiro Tiyaga, Jimanane Yamabamashi, Gensen Tai Tiyab Sepai. Nemeto, Bosa Tauzine, Nikani Amedo Dilepsi. Namingaro, and now Goya Tonsi, Shon Lulu, the Mayab Sepai. Ayaga Lule Tabiane, Nena Tete. Biro, Uzi Nu Kukabi and Yasau Sada Bianado, Timmy Will Dane. Lepeyeta Bubugo Dawata. ညစာပစ်ခတ်ဖို့အတွက်စီမံဆရာကိစ္စတွေကိုပြင်ဆင်လိုက်ပါတော့တယ်။ရပတ်တနက်3လက်ကိုစနစ်တကျဆစ်စေတယ်။ဓမီတွေဖန်သေးတွေလင်းမလင်းဆစ်စေပြီးတော့စရိတ်အရေးကြီးရဲ့ပြင်ဆင်မှုတွေပြင်ဆင်ဆစ်စေပြီးရနောက်တော့ရွေးပူးနဲ့ကော်ဖီတပ်ပူးတွေကိုလွှဲပို့လို့ကင်းစင်တိုင်းရွာမှာမြောက်ဘက်စုစုမှာရှိတဲ့သက်ဆိုင်ပင်ကြီးစီရောကျွန်တော်ဦးပိုးဟန်ရဲဘော်ဇော်လိုင်းတို့လူစုသုံးယောက်ရပတ
ပါတော့တယ်။15မိနစ်လောက်တက်လာခဲ့တဲ့နောက်တော့ဒီပင်စာပင်ခြေရင်းကိုရောက်တယ်။ပုံအောင်ကြီးထဲကိုတော့၃ယောက်တာဝန်ပြီးတော့ရောက်ပြီးနေသားတကြရှိစေဖို့နေရာရှုလိုက်ကြတယ်။ driver တနက်တည်းကိုတနက်ပေါက်ထရားထုတ်လို့ချိန်နေ။မီးစမ်းခြင်းအလုပ်တွေကိုစမ်းသပ်ပြီးတော့စိတ်တိုင်းကြစိတ်တိုင်းကြလှုပ်ပြီးရနေ။ညိတ်သက်စွာနဲ့အနားယူလိုက်ကြတယ်။တရက်အော်တဲ့အတန်းညငတ်တရက်တကောင်းနဲ့တကောင်းခေါင်းညင်းတဲ့အတန်းညမောင်တို့အတွင်းစူညံစပြုတ်လာပါလေမကြခင်တော့ဘိုးဆောင်တောင်ပေါ်ကတစ်ခုတ်တနေလွှတ်တုံတုံနဲ့တက်ပင်ဆွေးရီကိုတိုက်တယ်လို့ဂူကဲဂူကဲဂူကဲဆိုတဲ့အတန်းတွေထွက်လာတယ်။တားကောင်နဲ့အိတ်တန်းကထတဲ့အချိန်ခါပဲစက်တွေလည်းထွက်လာပြီပြော။ဦးဘဝန်ကြီးကတော့တဆင်ပင်ကြီးကိုမှီရင်းနဲ့တောရဲမှာရှိတဲ့တားကောင်နဲ့ရဲ့အိတ်တန်းထခြင်းအကြောင်းကိုပြောလိုက်ပါလေမကြခင်မိနစ်ပိုင်းအတွင်းတိန်တိန်တိန်ဆိုရိပိသကြီးလင်းလာရိစက်တတဝါကြီးရဲ့ထစ်လိုက်တဲ့အတန်ကိုတော့ဘိုးဆောင်တောင်နေရန်တလျှောက်ကနေကျဲပြက်နဲ့တော့အတွင်းအလိုင်းသားအမြိုင်သားကြားနေရပါတော့တယ်မကြခင်မိနစ်ပိုင်းအတွင်းမှာတော့တိန်တိန်တိန်ဆိုရိပိသကြီးလင်းလာရိစက်တတဝါရဲ့ထစ်တဲ့အတန်ကတော့ဘိုးဆောင်တောင်နေရန်တလျှောက်မှာကျဲပြက်နဲ့တော့အတွင်းအလိုင်းသားအမြိုင်သားပေါ်ထွက်လာတယ်ကျုပ်တို့ဆောင်တဲ့အကောင်တွေကတော့အတန်ပေးပြီးပုံမှုရေဆက်ပြန်တော့ဒီထက်ကြီးရဲ့စာနေလဲသက်စိတ်သီးဆိုအင်တန်ကြိုက်တာဗျမတော်တဆများဆင်းလာတယ်ဆိုရင်တော့စိုင်းနေပါအချောင်ပြစ်ရအောင်ပါတာကောင်းတာပေါ့ဗျာဆက်ထက်ဆိုင်ကပိုတော့အကောင်ကြီးရမို့လားဗျမှန်တယ်လေဆက်သားဆိုင်သားချက်ပိုပြီးစောင်းကောင်းတယ်ဆိုင်သားခုချိန်ဆိုရင်အင်းစီစော်နေနေပြီးကွာမေ့နေပြီလားအဖိုးကြီးကတော့ဆိုင်သားကြောင့်ပြန်လည်လို့ပြောလိုက်ပါတယ်ဆိုင်သားကတော့ချီလေးချောင်းတတော်ဝါရီထဲကတော်ရင်သားတွေထဲမှာအညံ့ဆုံးအသားဖြစ်ပြီးနွားသားစားရတာနဲ့တူပါတယ်။ပြောင်သားရဲ့ကိုခန္ဓာဆိုင်ထက်ကြီးပေမဲ့အင်မတန်မှနှုတ်ညံတလောက်စားကောင်းနေ။ဆက်နဲ့ကြည်သားကတော့တော်ရင်သားတွေထဲမှာပထမတန်းစားတော့ပြီးတော့အရသာရှိလာတဲ့အသားပါပဲ။ကြည်သားဆက်သားကောင်းကောင်းစားလိုက်ရရင်တော့အဲ့လိုတွေးနေရင်နဲ့ကျင်းရွက်လာသည်ဟုကျင်းရွာသွားရရာဆက်သားကြည်သားကောင်းချမ်းကိုတော့စကားဖွဲ့စားဖွဲ့ပြောလဲရှိအရေးထဲမှာအရာပေါ်ဆိုသလိုတော့ကျင်ပုံးနေရကျွန်တော်တို့ရဲ့အဝတ်စားမှလွတ်လို့ဂုံးပိုးလက်ဖမိုးနရွက်တေကိုစတင်ပြီးတော့ဒုက္ခပေးစာပြုပါတယ်တဝီဝီနာမခန္ဓာကိုဖန်သေးတယ်မကြခင်တော့တချွတ်ချွတ်နဲ့တရွက်ချောင်းတေကိုနင်းလာတဲ့တတဝါတကောင်ရဲ့ခြေတန်ကိုလဲကြားရတယ်ကျွန်ုပ်ကတော့ဥပဝံကိုလက်ကုပ်ပြီးတော့အချက်ပေးတယ်တချွတ်ချွတ်နဲ့ကြွေးစားနေတဲ့တရွက်ချောင်းတေပေါ်မှာနင်းပြီးတော့တက်ပင်ကြီးရဲ့ခြေရင်းကိုချင်းကလာတဲ့ခြေတန်တွေကိုတော့ကျွန်တော်ကြားလိုက်ရတယ်။ခြေတန်တွေရဲ့အလေးပုံကိုကြားနေရတာကြောင့်ကျွန်တော်တို့ပုံခွေတဲ့နေရာကိုချင်းကလာတဲ့ခြေတန်တွေကတားကောင်ကြီးခြေရာမဟုတ်နိုင်ပါဘူး။အကြောင်းကတော့နင်းလာတဲ့ခြေရာတွေကတင်းငန်နေတာကြောင့်ကြီးကောင်ကြာမမဟုတ်တားကောင်ကလေးတွေပဲဖြစ်မဲလို့တွက်ချက်လိုက်တာကြောင့်ပါပဲ။မကြသေးမီအချိန်တုန်းကတော့ခြေတန်ကလေးတွေကနေတာထန်နေလို့လာတယ်။ဥပဟန်ကြီးကတော့ကျွန်တော်ကိုလက်ကုပ်ပြီးတော့ခြေတံကလေးရစီကိုလက်နှိတ်တံမင်းနဲ့လမ်းကထိုးလို့ကြည့်လိုက်ပါတယ်။မျိုးလုံးနေရာចောင်းသားနဲ့တောကောင်နှကောင်ကိုတွေ့ရတယ်။အစာရှာပြီးတော့နေလုံးလို့သက်ဆိုင်ပင်ကြီးအောက်ကိုဝင်ရောက်ခဲ့ပုံကိုလည်းတွေ့ရပါတယ်။မိရောက်မှာမှန်တက်နေမိပုံကလည်းတောကြောင်နှကောင်ကတော့မလုံနိုင်တဲ့အသွင်နဲ့လက်နှိတ်တံမင်းရောက်ကိုရရရောရောကြည့်ပြန်လို့စိုက်ကကြည့်နေတတ်တာကြောင့်ဦးဘိုးဟန်ကြီးကချက်ချင်းပဲလက်နှိတ်တံမျိုးပြတ်မိတ်လိုက်တယ်။ចောင်းဝံပိုက်ကြီးတွေဗျ။အင်တန်ဆူတဲ့ချိန်ပဲအမဲကြီးကိုမျောနေလို့ပေါ့ဗျာ။ဥပိုဟန်ကတော့
မချစ်မရဲအတန်းနဲ့ပြောလိုက်တယ်။တော့ကြောင့်ကအင်မတန်မှလူနဲ့တဲ့တဲ့ဦးစီးဟန်ရဲ့နှကောင်ဆိုရင်တော့သုံးမိသားကျော်မှရဲဘော်ကျော်လိုင်းကလှုပ်ကနေပြောတယ်။စက်ကအနည်းဆုံးပိတ်တာ40ကျော်မှကွာမောင်ကျော်လိုင်းဒီနေ့ညအေးပြက်ခံရတာစက်ကြောင်းကွာ။ကျောင်းဆိုရင်တော့ညအညောင်းပြေတက်မိနဲ့တော်ရရှောက်ရုံနဲ့သုံးလေးကောင်ရပေးသားမယ်လေ။ဦးဘိုးဟန်ကတော့ရီမောပြီးတော့ဖြေးချလိုက်တယ်။ညငတ်တရားလဲဝီကနေရှင်းကနေကျွန်တော်တို့ပုန်းကူရအထက်ကနေပြန်တန်းပြီးတော့ဖြတ်တန်းသွားကြတယ်။အတောင်ချင်းရိုက်ခတ်တန်းကြောင့်လောက်လေးသမားရဲဘော်ကျော်လိုက်ကလက်ရလာပုံတွေ့ရပါတယ်။ဘူစီတီတုံးဆိုတဲ့ဒီတုံမောင်နှံတို့ကကျွန်တော်တို့ပုန်းအုပ်ကိုလက်ရဘက်သစ်စင်ပင်ကိုင်းဘဝနေလာရောက်နာရဲနဲ့အချီချာအောင်မီလို့ညအစာရှာထွက်လာခဲ့ကြပြန်တယ်။တပြေးပြေးနဲ့တိတ်ဆိတ်ခြင်းကလုံးဝမင်းမူလာပါတော့တယ်။မကြခင်မှာတော့ခလလန်တက်တော်ကျိုးဝိုင်းထက်ကတိမ့်တိမ့်ဆိုရိစက်ထစ်တန်းသုံးလေးချက်ကိုကြားရတော့ကျွန်တော်တို့သုံးယောက်စလုံးမျက်လုံးတွေကျေလာတော့တယ်။လာမပြောစက်တော့ဒီထစ်တဲ့အကောင်ကတိတ်မဝေးဘူးဗျာ။တမိုင်ကြော်ကြော်လောက်စီရပဲ။ဦးဘိုးဟန်ကြီးကတော့လေးတန်နဲ့အချက်ပေးပါတယ်။အသင့်ပြန်လိုက်တယ်။စက်ထစ်တန်ကတိတ်ဆိတ်လို့သွားပြန်တော့တယ်။ကျွန်တော်တို့ကတော့စက်ထစ်တန်နဲ့တားကောင်တွေရဲ့ခြေတန်ကိုနားထောင်ပြီးတော့အိမ်မြင်စာပြုတ်လာပါတော့တယ်။ဒါကြောင့်တဆယ်ပင်ကြီးကိုနောက်ကျောမီလို့နှလုံးနှလုံးကိုမှေးလို့ထားတယ်။လေးရလည်းအေးလို့အေးလို့လာတယ်။မကြခင်တော့ဦးဘိုဟန်ကြီးကကျွန်တော်ကိုလှမ်းပြီးလက်တို့လိုက်တာကြောင့်ဖြက်ကနေမျက်လုံးရောနားနှစ်ဖက်ပါပွင့်လို့နိုးနိုးကြကြအချင်းနှိုးလျှောက်ပါတယ်။ကျွန်တော်နားထဲမှာတော့အလုံးမသိငင်လာတဲ့တဖြောင်းဖြောင်းခြေတန်းနဲ့လိမ့်ကလိမ့်ကဝင်းရောက်လာတယ်။တက်လို့လာတဲ့တားကောင်ကတော့တချိန်နဲ့တက်လို့လာတာမဟုတ်ပါဘူး။လေးလံငါးလံတက်လိုက်ရှက်လိုက်နေစင်စင်ဆာဆာတက်လာပုံသိနိုင်တယ်။ဦးဘိုဟန်ကြီးကတော့မြေကြီးနန်းနားနဲ့ကက်လို့လေးလေးနဲ့နဲ့အတန်တွေကတော့အကဲခက်လေးလာပြန်တယ်။မနစ်ပါအတွင်းခြေတန်နေရတပြောင်းပြောင်းနေရကတပြောပြောနဲ့လေးလေးကန်ကန်တိုးလို့ကျဲလိုက်တက်လာပါတော့တယ်။တက်လာရင်နဲ့ခွာချင်းထိခိုက်တဲ့အတန်ရှက်တိုင်တန်တွေကပါတိတိတသားကြီးကြားရတယ်။တားကောင်ရဲ့ခြေတနေရကျွန်တော်တို့သုံးယောက်သားပုံကွယ်ရကပုံအုံရဲ့အရှိတက်တဲ့စီကိုချင်းကလာပြန်ကြောင်းကိုတော့ကောင်းကောင်းသိရတယ်။အကြခင်မှာခြေတနေရကျွန်တော်တို့ပုံအုံနဲ့ဝါတရခန့်စီကိုရောက်လာကြောင်းကိုတော့တားကောင်ရဲ့အသက်ရှူတဲ့နေလှူရှားတဲ့နေကိုနားထောင်ပြီးတော့တွေ့ချက်လို့ရပါတယ်။ဦးဘိုဟန်ကြီးကတော့ကျွန်တော်ကိုတတောင်းနဲ့တို့အချက်ပေးလိုက်တာနဲ့ကျွန်တော်ကတော့ .375 Banner Rifle နဲ့တော့ကလေးကိုရှေ့ကိုတွန်းပြီးတော့ပို့လိုက်တယ်။ပြက်ပောက်ကနေအသင့်ချိန်လိုက်တယ်။လက်နေတမီးရောက်ကတော့ဝင်းကနေရုပ်တဲ့ကျွန်တော်ရဲ့အရှိတတဲစီကိုကြားရောက်လိုက်တယ်။သကောရဲ့တစ်ချက်စာလောက်အကျယ်ဝန်းလောက်ရှိတဲ့ဖြူဖွေးကြီးနဲ့လာတဲ့လက်နေတမီးရောက်အတွင်းထဲမှာတော့မျက်လုံးကြီးအပြူးသားနဲ့စက်ကြီးတကောင်ရဲ့အရှိပိုင်းကိုတော့ပပင်းတွေ့ရပါတယ်။ကျွန်တော်ကတော့ရာတောင်ရောက်ခဲလာတဲ့အခွင့်အရေးကိုဘေးနီးနေမှာလက်လွတ်မခံပါဘူး။တနေ့ရက်ရှေ့ချိန်တီးကလေးကိုတော့စက်ဖာကြီးရဲ့လက်မျိုးကိုချိန်နေမိရောက်နဲ့ကပ်ပြီးတော့ချိန်သားယူတယ်။နောက်မှချိန်ရဲ့အလဲပဟိုကြောင့်အတွင်းထဲကနေရှေ့ချိန်တီးလေးမပေါ့တပေါ်မှာကျွန်တော်ရဲ့ညာလက်ညိုကတော့ရိုင်ဖယ်ရဲ့မောင်ကွင်းကိုညင်သားစွာနဲ့တင့်ညက်လို့ဆွဲဖြုတ်ချလိုက်ပါတယ်။ကျွန်တော်ရဲ့ရိုင်ဖယ်တန်းနဲ့အတူဦးဖိုးဟန်ရဲ့ရိုင်ဖယ်တန်းတစ်ချက်ကလည်းရုပ်တရက်ရှေ့စင်နောက်ဆက်ပေါ်ထွက်လာတယ်။ကျွန်တော်ရဲ့ရိုင်ဖယ်မီးပွင့်အစုံကတော့ဆောင်စာထောင်ကျူကားကြီးစဖာကြီးကဘုံကနေကြလို့စဖာကြီးရဲ့ညာဘက်မှာတားကောင်တကောင်ရဲ့တဝဝပြည့်ရဲ့အတန်လေးစက်တိုက်ကြားရတယ်။အတည်နောက်တော့တခဏတွင်ပြေးတန်လွှားတဲ့နေအမောင်တွင်စီရကြားရပါတယ်။ဂျုံတိုးတဲ့နေတားကောင်နဲ့တပ်ပင်ချုံနေရင်အတင်းတိုးမရအတန်နေတိတ်ဆိတ်ပြီးတော့ညအချိန်တော့အတိုင်းသားပေါ်ထွက်နေပါတော့တယ်။ကျွန်တော်စဖာကြီးကိုချိန်လိုက်တဲ့အချိန်မှာတော့ဦးဘိုဟန်ကစဖာကြီးနဲ့အတူပါလာတဲ့တခြားဆက်တကောင်ကိုပြစ်ချလိုက်ပုံကတော့လက်နေတမီကိုင်းတဲ့သူရဲဘော်ကျော်လိုက်ရဲ့ညံ့ပြမှုတွေကျွန်တော်တို့ပြစ်ခတ်လိုက်တာနဲ့တပြိုင်နက်လက်နေတမီကိုချက်ချင်းမှိတ်ပြလိုက်ခြင်းဖြစ်ပါတယ်။တကယ်လို့သာလက်နေတမီကိုသာဆက်လက်ပြီးထိုးထားမယ်ဆိုရင်တော့ဦးဘိုဟန်ကဒုတိယတတိယတစ်ချိန်သူ့ရဲ့ပြက်ကွင်းကိုစက်တိုင်ပြစ်ခတ်နိုင်ပါလိမ့်မယ်။မှန်သားပုံမဲ့ဖိုးစီရင်ဘယ်နာကောင်ပြစ်ထတ်လိုက်တာလဲ။ကျွန်တော်ကလည်းဦးဘိုဟန်ကိုမေးမြန်းလိုက်တယ်။ဘိုးကြီးချိန်လာတဲ့စက်ပါကြီးနဲ့နောက်ကကတ်လိုက်လာတဲ့စက်မကြီးနဲ့ဟုတ်တယ်မှန်တဲ့ပုံပဲ။ပြုံးကနေလေပြီးမှထပြရဗျာ။ကျုပ်ရဲ့ရိုင်ဖယ်တဲကိုထည့်မိတာ
จีจ้ามาสูรพ่อถอดตัวลุนี้ยังกำมือจ้าจิ้งบ่ไหมมันน่าจะไล่ชาบิสูรน่ะตีบีมาเว็บกันสภาพจิ๋วสักแค่จิ๋วซีซันจ้าอย่างต้องยอมตาพ่อเอาเทียร์ทัดอะไรจะนวลเล่นได้จะไม่ยาวเนี่ยนายกูเล่นไปจีรอย่าเสียนายทุบิสูรจุยอะไรสับปีสาวนี่ไม่สวยน้องเชื่อบุอุจิเฮยเชื่อบุจะไล่กันรอจีซีรูเตะมาเย็นเนี่ยเล่นไม่ได้ ทีนี้เราพากันมาเล่าเรื่องบุญยาเจ็ดตั้งขึ้นตอนนี้เปียกหอยยาสับพันธุ์ยี่ตัวนี้นั่นเองใครพยายามนั่นเองเปียกมาไม่บุตากันในที่นี้เขาบอกว่าเนี่ยตาลี่ยาเลยมันซะเจ้าสาวจีบมาละสับพันธุ์ยี่เจ้าเสกคนเสียรมาอับบุเลยจ่ายเงินเดือนจุลุนี่ยามาป่วยจะไม่จ้างจงตัวเลยสับพันธุ์ยี่ทุ่มมาเปียกจีเนี่ยอุปหังอารมณ์ตัวจะจ้างแต่จีเนี่ยจุ๊ยจ้าเลยเนี่ย อะไรนั่นจ้ะจะบุตรจะอยากกอบพี่บุตรจะขวบกูอุจจาระงาเงียบไปยังจ้ะหายไปยังเสียงยานในตาลายดีมาจากเขมรสกามจูเรตันนี่แล้วในจะไม่ยาวนิ้วขึ้นเล่นเล่นก็สวยน่าไปยังเนี่ยแล้วงาจุ่มยังยาระก็อุปหังงาแล้วในจะมีต้องลิ้นเส้นกาเส้นงาทูลุ่ยเฉพาะไปอุปหังจียาโรตัวพี่ชายเดชสมาจีเอชินิโกตินลูราจ้ะแล้วในจะมีเนื้อทูลุ่ยแล้วเส้นเสียงยามาโร จนว่าเลยไล่ป่าไปที่นี่อยู่จีอุโบหันจีเป็นไรเดชสมาจีอ่ะอพยพขยันไปอยู่จงลงเล่ตัวเรนี่ยามาเจ้าจีไปอยู่กันลูกอาชูปีท่าเรนี่ยานี่จะกว่าสังอาไปอีกกว่ามารอตัวเจ้าจีก็สั่งเจนตัวยาไปเนี่ยเจ้าบ่าวไปพูดจีมันน่ะมาไล่จับปอเนี่ยเราเอลูกกำมือพิวท่านนี่เป็นยาเจมีเพื่อจ่าเลยเจมียังอสมเพื่อจ่ารอเล็บยังก็มันไปเชื่อเพื่อจ่ามียังเจมาจงกันเนี่ยจ่า จุยอะไรเลยมันน่ะมาสมาชาวเส้นหน่อยไหมชัวร์เลยไล่ลาจ้าบียังเรื่องจะไม่ที่สภาอยู่อพยพขานายามีเจ้าเด็กและในจะมีเรนเน่อุนุแต่จะจีตันท้อแต่จะมาบูรณะเชื่อบริการชัวร์ดูชัวร์ตาเลยอยู่รออุ้ยสุ่ยพ่อกับอุ้ยสาวลูกสาวลาจ้าสกาวจิโอนิวาจีเน่ต้องนั่งลุลูกเชียวมันเน่ทั้งบ่ไปอยู่ชัวร์จันนอจักรท้องสันใจสักครั้งอุ้ยสาวโตชาวเลี้ยงจีไรเพริกรอ สนิทจะใจชดตั้งเส้นลูกแล้วจะเอาเมียพี่เสียหน้ามาเอเชนเต้นลายยาวชาบีเลยพยายามจะงูต้องรีควอสเซบิโอมาซึ่งก็ต้องชาเลยเดชจะได้รู้อะไรตลอดเลยอีหลาบไปอันนี้เถอะสวยจังเลยเชียวสวยลูกหัวไหลเดชอุโบหันดูเสจีพเช่นนี้ก็รอตัวเขาจับจะมาเลยเสจียารอลีบังลีเลจานีบ้าบีอุนัวทำไมประกันจิตจะเชื่ออังเวทเท้าน้องชวนนี่เลยเสวันจันทร์ลาจอกุสวยลูก จนน้องสิวลายยาวไปอยู่ปูกาและพยายามจะเนียนเนี่ยอยากเอ็บอยากขยันอะไรกี่สักเก่งจริงเอาลูกจุ้ยมือเรียกจังจนน้องก็รู้สึกปนเนี่ยชัวร์ดูชัวร์ตาอยู่ชัดเจนของเงี้ยลูกจุ้ยมือเอ็กขนาดเดียวสกังสมีพี่เอ็นเนี่ยเสวันจันทร์ตาจอเนี่ยและพยายามจะงูตาลูกนี่ยันเนี่ยตัวร้อนยันเนี่ยมาลูกสู้ขวัญลูกจนน้องเอ็กยังสิวขัดชันชันชัวร์ดีจังงูจนเล่นไปอยู่เวียงอันน่าจะลำบากสวัสดีพ่อจี จันจันสิสิบยาขมยาสมาเปย์มาทั้งหมดยี่บาบูบยาจันโอการอเวลีเวลีเอชิมาลายาเปียวเอียกาโนเรอุบูฮันจิโยซีบีอพยพจันไรเดทับยาตัวเราจะสติโอจีบยันลุเรจุดวันละพ่อเท้าไหมจะแก้ส่งยันเลยมาตีตีสิจิโอชามิลายาอังโลเจ้าก็จอดทับยาเนียงจอดดอมเอพูดจะไม่ชามก็อัดเจนสับเปียวโนบยามาไก่มาบยาจะกระเด เจ้าดูพี่โลโลเตี้ยสกุลแล้วคุณละก็มันจะยังพ่อยสตาร์ยูดาวซาจามีโลมาลายอบยาเจ้าดูดูมีอะไรเล่าอาจูซามูริโอก้ามมันพี่บูบยาเจ้าดูดีโลก้ามมันพี่โลเชนเลยตีวิดามาดอเจ้าว่าพี่โลเล็กเกินไซส์สกุลน่าเคยเนี่ยเอียกันลูเล่ทายให้กันเลยรีก็ฟินเนมเอาใจใจเมนูบาลไลชาจาวโลเลยแต่นั่นดีสวยกันจ้ะสมามันเตี้ยไล่ไปอยู่ชายเอามาจนน้ำยันหน้าเตี้ยโล กางต้นเลยจะพีบีจอนไล่ปังไม่ใช่ฉันเลยเชื่อว่าเสียงเบียร์น่าจะจอนสิพันธ์เชียวซีนนั่นแหละเดกเขายังมาเชื่อตั้งแต่เสียงปอยต์ตุรีเซเว่นไฟปอยต์ตุรีเซเว่นไฟแมนนารายเฟโก้สวยเบียร์เนี่ยปอยต์ตุรีเอโบเช่าลำจูเนี่ยไม่ไล่จำยังกูขับไปจิตนิยามาเช็คกาเทลไปมันเปล่าชีบุสารีโมโซกรีอาริโกเลยปูเบียร์เนี่ยเอาทั่วกูสาวเนี่ยไอ้หน้าอุนุเยเอเชนเต็มเจนเซนทาริโกฟีปังมั่วทบัดเต้า
ဆက်သားကြောင့်အလုပ်ကြော်ရီကိုခတ်တုတ်တုတ်စားတော့ပြန်နောက်တော့စကန်ပြန်ပတ်မှာအရန်တင်စောင့်နေကြတယ်။ဥပုဟန်တို့လူစုချန်ကိုတော့ရိုက်ဖဲကိုချမ်းလို့ထလာခဲ့တယ်။နေရာတော့အရှိစုစုစီအားဝဲဝဲလက်လက်ကြီးပေါ်ထွက်လာပါတယ်။ဥပုဟန်တက်ကြည်တန်ထုံရဲဘော်ဇော်လိုင်းဦးနုရဲဘော်မောင်တင်တက်ကြမောင်နုတို့နဲ့ဦးရွှေဘော်တို့လူစုကဝတ်တလုံးလုံးတွေ့ရရဆောင့်နေကြတယ်။သူတို့နောက်ကတော့ထက်ကြမက
ဟောရီညာသွေးကြောင်းနဲ့ချီရတဲ့အတိုင်းလိုက်ကြမယ်။ဥပဟန်ကြီးကတော့ဆက်မကြီးရဲ့ချီရနဲ့သွေးကြောင်းရဲ့ငါငုတ်ကကြည်ရင်တက်တော်ကျိုးဝိုင်းစီကိုတော့အစင်တစိုက်လိုက်ခဲ့ကြတယ်။တဖာလုံးလောက်အကွာမှာဆက်မကြီးကအရှိကိုဟတ်ထိုးလဲကြတဲ့အရာကြီးကိုနင်းဆိုပြီးတော့မြေပြန်ပေါ်မှာအတိုင်းသားတွေ့ရတယ်။အကားဆက်မပြောအတက်ကပြန်လိုက်လား။တလောက်မှနားတော့နေရမလဲဘူး။ဦးရွှေဘောကတော့လမ်းရှိကရင
မကြခင်တော့စမကြီးရဲ့သွေးကြောင်းနဲ့ချီရီကတော်တော်ကျွမ်းရှိရာနေနမိတ်မြင်းချောင်းတပွဲဖြစ်နေတယ်။ချောင်းယုတ်ကလေးစီရောခွာရကျဲကျဲနဲ့ခရုတ်ခရိုင်နင်းပြီးတော့သွားနေကြောင်းကိုတတိပြုမိပါတယ်။ရေကန်းစားပြည့်ရဲ့ချောင်းယုတ်ကလေးအတွင်းကိုတော့စမကြီးကထိုးစင်းသွားတဲ့ချီရီကိုဥပိုးဟန်ကတော့ဝါတပြန်လောက်လိုက်ကကြည့်လာပြီးရနောက်ချက်ချင်းလမ်းစမ်းပြူတားပါတဲ့ပေါ်လေးပုံမမြင်မြန်။ကျွန်တော်
Ubu hangaro, champion pomashi, samaji tia boganicalo, tinsha swane portraniere, Iamatia quatio lambiti. Shio de salan lo mio tilabari. Ubu hanga, jatari tia quatiri at the tankaro, pitalari. Shibangaro, tinga one get the wine city, tia quali, le cune, now by a lesa gobo magaro, zebian lari, panagua yazine. เสียกว่าจิตคู่ผิดพอทั่วมาเลยอียามาตอกองจิตตะกองเยเสียจิผิดไปบลูเมียตินเลยอุปุหังสมัติยาบ่นเนบิ่อตันตันจิไล่ตั๋วบ่นท่าเยเนาะจนเราไม่อุปุหังอ่ะฉิฉิมาเว้ยจบเป็ดลงไล่แต่สมะโกตอกองจิอ่ะสลัดไปแล้วเนี่ยอปายซิไม่รู้บ่เปียพายะไม่เลยอุปุหังเยสับบ่มากออจ้าบ่ยาไม่ลักษณะโพจิจบดุเมสิชิเยเน จ้าจะพาบัวอะไรจีเลยไหมจันนรุอัจฉริยะพี่น้องส่วนใหญ่ก็รออุ้ยสวยบัวรู้ชัวร์ได้ยาเบิกการน่าทางไปว่ามันตีมันตาเนี่ยน่าจะสับอยู่ไปอาจจะเป็นการรอจ้าจะมาโมโหเจ้ากำจีเนี่ยฉันสายยามอาจจะก็รอเจ้ายังสู้ยังน่ารักจังมาไหมคำนั้นหรอเบียป่วยจีเปรตป้าเปล่าแล้วก็อาจจะเป็นมิชิตาเจ้าเนี่ยการรู้มั่งมั้งจ้าดูแลเนี่ยตั้งแต่เดียวยงจีจ้าจะมา ดีโลจีบจะน่ารักจ้าเป็นกังสีไปเลยอุบัติเหตุอะไรอุ้ยสวยบ่รู้ลูกสาวก็เล่นไปตัดที่ไปเลยดิชัวร์ได้ไหมลูกยาเดียวก็ทับไปหรอป้าจ้ามาเลยเปล่าอริบอยเจ้าตั้งแต่อาการนี่เลยสวยป้าก็มาไม่เข้าหน้ามือกายผมไม่จีบยาสัตว์ตายเลยเจ้าได้ดูเรื่องนั้นก็ชอบอยู่มาไล่กันจ้าอาจจะต้องยอมเจ้าลากเรียนยามาสมัจจียา นับไปก็จ้าจีไล่ลามันตียาจ้าไรเพชรยาจีเนี่ยเจ้าลงไปจ้องกันอันนี้เนี่ยปีสามจุลาเรื่องเล่นจีเจจีริการอ้อจุนี่ไอ้จ้าจีเอชียาริการเลยสมัครเข้าไปแล้วมาเอชีปังโก้ชิลิชาวเทกันเนี่ยชนจะได้จ้าจีเอชีเดียร์ยาชนลาปงอารอเดบยังอาชีเดบยังจีเวชียาอพยศาสตร์จุยาไปล่าสุดยุคลีลูกคนเลยจันนรุสมาชียาจ้าจีเชียช่วยนี่ ชูกลีปอมารอเดบยังใจไล่ลากันรอสังอามันเล่าจ้าสมาจิตเชียกะคันในเนี่ยชาวยักษ์กันบอกว่าทุ่ดตัวละจุยาไปจ้าจิตเชียกะรอสมาจิตเชียบอกว่าทุ่ดอะไรน่าจะสมาไล่ตัวไปเนี่ยชาวยูเอาไปใจสับเบียวพี่ตัวละจุยาไปจ้าเนี่ยสักการะเลี้ยงกงบิบอยู่จ้าจิตเชียกะรอชาวยูเอาไปงูส่งไล่ตัวเลยเลี้ยบาลับยาจ้าสุระยังไม่จ้า จอสักคิดสักตีจวนในจอไปยังสมาจิเป็นอาชีพอยู่กูมาโอจะไปทำมุลูเอเชียอู่อ่ะพันในตัวเนี่ยชาวเยอเอาไปเนี่ยกาวันในปีสองนับใช่ไหมอุบัติเหตุยาโรสัตย์ยาหนาวมันไล่จอไปเนี่ยจ้าจีเอชียาหน้ากูจันจันจีสั่งไล่ไปชาวยูกลียาโรแต่ดาวเสียช่วยกุลีเอชาจ้าจีเอชียาจีอา
Gababogo, Toby or Colo delight, I do yari. The nonne Uba no Gansangaro, Moso de Sua Gambogo Contalo. Zazi Tiario Tilado, Payope Epsenere, Jemisi Doggaleo Duyabari. Doliaro, Town Town and Yazini Yomaga. The Bentha Gaini. Dong of your penny ye a shinga, Petrani Barori. Satia. Saturiba Pianze Nidala. Zatia Ziria Le, Nia Nepia, Duyabari. Zaya Tinia Bomi. Sambio Samayo. Tango a Paikaiti Dori Niabia. Niela. Sene Tane, Nepalo Tatara. Jimmy Zandori Tinia. Gai. Hori so tau die, Lion Machi. Samazio die Tidoris or all. Atan Susuni Nama Pibene. Pibi Tapi Lightami. Tane Papen Dures or a dream, eh? Arata, don't never moon a shizzle at me. Be at the winner Unu, down when you may. Now buying out on 90 out there. Then as we see it. Think away, you know. Saturday is with Tama Arima. Why don't you allow my she army? Mamari. The Noruaro, guide the yaka. The lantern, tita lakiro. Wabbing it at Tamaro. Nini ye ye ne samadi ye. Then barney. Now buying with Saturday, do you like yari? Wabbing it now by Magaro. Pozo hound to go to ye. Pozo hound suraga. Shadu yada ye can galaroa. The dog go coat train shelling be. Down ya, the kin it out. Sala be your down yam loki hada. Gambem ya be, the gibbin in it. Athena ni talo imita. I'll buy a tap by. Show Tracy be your. We dom your rebow ya near dom your guru. Pozo door no corre. Niena. Sat daisy. Daga pozo dorima a dawa be your. Mion tim yonima. Eighteen the enemy. Dadamo, Dizana Tati Tanglo. Don't a hurry to ya. Doss at the eludia like of you. Poso don't know down, Babioma. Dog on the ye. Twenty ya shim she see me. The netty near Tawo, near relish we are leave me. So by Niwa, Tanglo Lingaro, Lashi the town can be your tie. Don't know got the tie you are that Yagaro, Demazio, Tambia now, like Badwazai. The noted the net the net the Maria, Shuadaria at Dam Yolo. The sound of ya, a damn abuse at them. A bamp ye, tie soundy like die. When in the sage or long morrow, Ubu had no don yaw da, don't nip the yawli. Twenty yam do you, that's up. Dog on the ya, mota ponzo rema shia lime. The nether maria drenia donia, three bibi. Don't nepo mu ye, unu ya sami. Dorio do be tabu garo. Do we ne, shivoria at them be. Minosia to lies or ye, the dana not tame be all, the teta. Ushiborotinawe, the yaketa. The bemo dead and let Danny Tano. Gisam shibabu. The Noro Shibori now got them baby or cuny tubby mummy. Dog on now go bedo, mamma lamabu. She would have peepy to my belly. Ushiboga, Pizabi and Nado, Dog Tawoja. La well lay ya. Let out the oo, shrits here be yanny. Jabo mountain at the Tamaburo, right pair goes in it down when she lies die. The Nogaro. Ubu handi and Nago Malaki, don't tell me Lutai see you, lay by. Dodo the Nadia, Nia Jubila, my daughter Javia. A da sign her down. Dodo de Zoino, Nia the Sudania, Nega Bizano. Mazabi and Nado, Ubu handi and Nago a me lady. Unuaro, but a mother net the marps in a. Dabuzagale take money at Tabari. Lagaya Dabuzaliaro, Ponzo Dozi, take banga silo, Nini Yaraja. Nogaro, Ponzo Doglie a soul, Taiwan Galie, lay up bed down, Nia Julade. Ubu and Diaro Ponzo Doye, lay up bed a soul, Ponzo Dozine. This old doggo, Gure Nia came to Galima Jalade. The Nathama Dionne Diakadia Nazi Tapo Riamawita Dangoro to no Nale Lady. Tanoga, by 375 Madden arrive a ye, Mount Dongo, and Nago Pian Lo Swebiane. Jesus ate a gunny be all. Keep your table dead the dango, no no, magazine tail tea. Mount on was you, told in low topping lady. Arinado she did day, la way lay up the quinny ago, send it the dark, shreet tea, thumb up beyond it. The no gum yak web tea, wabbin in now gone will be your shall I buy. The noise she did my she, Zazi cool only may ponzo dozia. A shin and now guide don't ya love she low. Down name ya apogaro, gaine ya ta pumitera guro command to say yari. 7 minutes tamaro, ponzo dozi to put a song. Higane, higane, dot out the maria at the nigaro. Topolai. The doubt down a walk out at the
don't count it at the nile, the cane at trouble lie. The noya missi rigaro, she did de la way leja, the quincy omena de la bari. Lagane lagane de lare, tibout the gouts and no garo. Wabin naguya, a ta tine me. The nob the calorip de quingaro, zi lem ho tsang lem ho babu. The nolop de kaya tari said ye, lanku laga, we are be your gum of cello, tea doare tanzi webs up by. Tibout the arrow. ကျွန်တော်တို့ကိုလုံးဝမတွေ့ရဘဲနဲ့ကျွန်တော်ရဲ့ခြေချောက်လက်ကွာမှပြေးထွက်လာပါတော့တယ်မကြာခင်မှာတော့တပြောပြောနဲ့တော်တူရဲ့အတန်တက်တဲ့ဦးတော့ကျွန်တော်နားထရရုပ်တဲ့စားရတယ်ဒါကြောင့်အနာရှိရမျက်စိနှလုံးကိုဂရုတစိုက်အတုံးပြုပြီးတော့တပြောပြောအတန်နဲ့ထွက်ပေါ်ရစီကိုလှမ်းကြည့်ကျွန်တော်ရဲ့လက်ဝဲပဲစောင်းစောင်းမှရှိရဲ့ပွေတော်ထဲမှာတော့မတင်ရှာရတဲ့တောင်းအောင်တကောင်ရဲ့တတဲရရဲ့
ကျွန်တော်ဆောင်းနေရကဇိုင်ဝမ်ကလေးစီကိုတက်လာတဲ့တာကောင်ရဲ့ဘဝမှာဖြစ်ကိုဂယုတဆိုင်အကဲခတ်လိုက်ပါတယ်။ပွေတော်ကလေးရဲ့အဆုံမှာတော့တောဆက်ကလေးရတဲ့ရရှိရဲ့အချင်းကိုကျွန်တော်ကတော့မြင်လာမိပါတယ်။ဒါကြောင့်လဲကျွန်တော်မဖို့ပြနိုင်တဲ့တာကောင်ရဲ့ဘဝမှာကိုတိတ်တာရန်ကျွန်တော်ရှင်းနေရကဂိုင်းချောက်စဲကွာမှရှိရဲ့ရှင်းလင်းနေရကွက်လန်နေရကစီကျိုးလို့ကြည့်ရှုရင်းရိုင်းဖ
ပွေတော်ကလေးအတွင်းမှာရောရှိကနေတားကောင်းကြီးရဲ့ရှေ့ပိုင်းကပေါ်လာပြီးရက်တန်နေတယ်။တက်ကပင်ရဲ့အကမ်းဖြားကလေးတွေဟာတားကောင်းကြီးရဲ့ကောင်းပိုင်းနဲ့ရှေ့ပိုင်းခရီးရီဖုံးကွယ်နေရကြ။ကြည့်တဲ့ဆိုင်ကျွန်တော်ရိုက်ဖက်ကိုအသိချိန်ပြီးတော့ကြည့်လိုက်ပါ။အယောက်စင်းနေနေဆိုရင်တော့ဝါကြံကြံရှိပြီးတော့ကောင်းကြီးကတော့အရှမောင်းနဲ့မလိုက်အောင်လို့ကြီးမှာတောက်ခိုင်းနေသလား။အယောင်နဲ့မြ
ြစ်နေထိပ်ပိုင်းမှာဝါကြံ့ကြံ့အဲ့ဒီပုံမှာအနတ်တန်နေချေလဲပြီးတော့တွေ့ရတယ်လေရဝိုင်းဝိုင်းကလေးနှစ်ခုကတော့ကြီးမားတဲ့ကောင်းကြီးနဲ့စန့်ကျင်ဘက်သိငင်နေပါတယ်မထုံတက်သေးနဲ့အသားလေးကက်ခိုနေတဲ့ကြားကြီးရဲ့ရှေ့ပါတလျှောက်ကပြက်ကွင်းကောင်းကိုကျွန်တော်ကြကြနနချင်းအမှန်ဆုံးရွေးချယ်လိုက်တယ်ကြားကြီးရဲ့ကောင်းကိုတင်းတင်းရှာရှာတွေ့မြင်ရပြီးတော့လေရတဝိုက်စီရောမိမိရရကြီးကျွန်တော်ရိုက်ဖေးရဲ့ရှေ့ချင်းတီကလေးကိုပြန်ချပေးရတော့နောက်မှချိန်တွင်ထရနေရှေ့ချင်းတီကလေးရဲ့အမြင့်ဆုံးအစွန်းပိုင်းကလေးရအပေါ်ပိုင်းမှာတော့ကျွန်တော်ရဲ့ညာဘက်လက်ညှိုးကတော့ရိုက်ဖေးရဲ့မောင်းကွင်းကိုညှစ်ဆွဲဆွဲလို့မောင်းဖြုတ်လိုက်ပါတယ်။ဒိုင်းကနေရုတ်တရက်မြည်ခီးပြီးတော့ထွက်လာတဲ့ရန်ချိန်300ဝက်ရဲ့တုံးကန်အားရကြောင့် 0.375 Magnum ရဲ့ရာဘွန်ဆွတ်ထားတဲ့ရိုက်ဘက်တင်ကကျွန်တော်ရဲ့ညာဘက်ပခုံးကိုတော့တအားပြက်လို့စောင့်ခြင်းကိုခံရတယ်။တပြိုင်နက်တည်းလွတ်လို့ရိုက်ဘက်ပြောင်းသွားမှာတော့ရဲကနေလင်းကနေမီးပွင့်ထွက်ပြရန်တော့မှရှေ့ကိုလှမ်းဖို့ညာဘက်လမ်းကြောင်းကိုမျှပြီးအားယူလိုက်တဲ့ကြားကြီးရဲ့ခေါင်းပိုင်ကတော့မရထားခေါင်းတွဲကြီးနဲ့တချီတဲ့ရှင်နဲ့အဆောင်ခံလိုက်ရတယ်လို့ကြီးစံဖူးရဲ့ဖောက်ထွေးရနောက်ကိုတော့ပါသွားပြရန်တော့ကြားကြီးရဲ့ခေါင်းကြီးနဲ့မြေကြီးကလို့ထိုးကြသွားတယ်ဖေမူကောင်ချောင်ပြီးတော့ချချလေးရင်းနဲ့တဝဝအော်တယ်။ဒူတောင်းလာတဲ့စကံပိုင်းအတွင်းကြားကြီးရအုံးပင်ဆိုင်ရာကညာဘက်ပေးကိုထိုးလဲသွားတယ်။အစင်သက်နောက်ထပ်မောင်းတင်ထားတဲ့ကျွန်တော်ကဒုတိယတစ်ချက်ပြက်ကွင်းကောင်ကိုရှာဖွေနေမိပါတယ်။ဒါပေမဲ့ကြားကြီးကတော့တစ်ချက်တလေတော့မှမလှရှာပါဘူး။ကြောက်တုံးကြီးဖြစ်တယ်လို့ငြိမ်ချက်သာကောင်းလာပါတယ်။ပြည့်ရဲ့အင်မတန်မှကြွယ်ဝလာတဲ့ကြားကြီးကအချောင်းကိုတော့မကြာခဏနဖူးတွေ့ဒူးတွေ့တွေ့ရခရာကြောင့်ကိုတော့ကျွန်တော်အတွက်ရှေ့ကိုမတိုးသေးပဲနဲ့နောက်ထပ်တစ်ချက်စင်ကပြစ်တဲ့မပြစ်တဲ့ကိုဝေဖန်ပြီးကြားကြီးရဲ့တစ်ချက်တစ်ချက်လှောက်ရှာရုံးကံမှုတွေကိုရှာပါတယ်ကြားကြီးရဲ့ခေါင်းပိုင်ရသွေးစိမ့်နဲ့တပွက်ပွက်နေပြင်ပေါ်ကိုကြားတယ်တိုင်းဆိုတဲ့ရိုက်ဖယ်တန်တစ်ချက်ကိုကျွန်တော်ရဲ့ဘဲဘက်ရှိဥနုစီယာကြားရပါတယ်တခဏမှာတော့ဥပုဟန်စီကနေတော့ရိုက်ဖယ်တန်တစ်ချက်ကိုနောက်ဆက်တွင်ကြားရပြန်ပါတယ်တော်ချောက်တဲ့ရဲဘော်တွေရဲ့အာတတရောအတန်းနေညာတန်ပေးတဲ့တန်တွေကတော့လိုင်းလို့ပြန်လို့တခင်းနဲ့ထွက်လာပြန်တယ်။ဖူးကနေ၊ရှော်ကနေ၊ချုံလေးဝယုံလေးပေါ်ကနေပြန်တန်လာကြတဲ့တော်ချက်တင်ရစ်တရဲ့တန်တွေကအသက်ဝင်နေ။ကျွန်တော်တို့စီကိုနောက်ထပ်သားကောင်းစွလို့တကောင်းတလေတော့ပေါ်ထွက်ဖြတ်တန်းလို့မလာတော့ပါဘူး။မကြခင်မှာတော့၆သားတွေရဲ့ခက်ရဲရဲတန်တွေကိုကျွန်တော်စတင်တွေ့ရတယ်။ကျွန်တော်ကတော့တလန်းချင်းတက်လို့
ਚਾਜੀ ਲੈ ਜਾ ਯਾ ਕੋ ਚਿੰਕ ਲੁ ਤੋਰੇ ਪੁਆ 375 ਮੈਨਰ ਰਾਫੇ ਯੇ ਅਤੇ ਕਾ ਯੇ ਚਾਜੀ ਨੇ 6 ਪੇਲਾ ਕੋ ਮਾ ਸ਼ੱਲ ਲੋ ਪ੍ਰਥਮਾ ਉਸਵਾ ਚਾਜੀ ਯੇ ਕਾ ਬਾਈ ਹੋ ਜੀ ਚਾਜੀ ਆ ਰੋ ਮੇਲੋਂ ਪਿਉ ਤਾ ਨੇ ਨੇਈ ਨੀ ਬਾਰੇ ਚਾਜੀ ਆ ਮੇਲੋਂ ਕਾ ਰੋ ਯਾਉ ਸੇ ਕਿੰ ਮੇ ਨੀ ਬਾਰੇ ਤੂ ਯੇ ਪੇ ਬੈ ਨਾ ਮਾ ਰੋ ਨਿਆ ਬੈ ਕਾ ਅਛੱਪ ਬਾਈ ਨੂ ਆ ਬਿਆਂ ਚਨ ਲਾ ਰੇ ਪੁਆ 375 ਮੈਨਰ ਜੀ ਸਨ ਠੇਕ ਬੋ ਨਾ ਕੋ ਪੈ ਤੱਪ ਯੋ ਪਾ ਤੋ ਰੇ ਕਾਂ ਚਾ ਯਾ ਮੇ ਬਿਆਂ ਬੋ ਮਾ ਚਾਜੀ ਯੇ ਔ ਨਾ ਅਸਾ ਨਾ ਰੇ ਕਾ ਨੀ ਯੇ ਪਿਉ ਮਾ ਤੂ ਕੁਟ ਠੇ ਮਾ ਰੋ ਫਿਉ ਯੋ ਯੋ ਪਿਚ ਛੇ ਛੇ ਤਰਨ ਦੇ ਨੇ ਟੁਇ ਆ ਬਾਰੇ ਲਾ ਚਾ ਹੇ ਦੀ ਓ ਚਨੋ ਤਾਂ ਪਿਉ ਲਾ ਦੇ ਤੱਜੀ ਤਨ ਚੋਂ ਵਾਂ ਦਾ ਲੋ ਸੋ ਬਿਰੋ ਨਲੋਂ ਜੀ ਰੇ ਨੇ ਸ਼ੇ ਸੋਂ ਵਾਂ ਯਾ ਲਾ ਰੇ ਨਾਉ ਤਾ ਤਨ ਤਨ ਨੇ ਚਾ ਨੇ ਯਾ ਮਲਾ ਲੋ ਤੱਚ ਛੇ ਠੇ ਨੇ ਕੈਸਾ ਛੋ ਰਾ ਕੋ ਪਿਉ ਬਿਆ ਨੇ ਉਯਾ ਫਾ ਯਾ ਪੀ ਸੰ ਲਾ ਰੇ ਹੋ ਬਗਾ ਪਿਟ ਤਾ ਰੇ ਬਾਰੇ ਲੈ ਹੇ ਦਵੇ ਚਨੋ ਰੋ ਰਾਫੇ ਕੋ ਮਾਂ ਬਿਆਂ ਛਾ ਬਿਰੋ ਮੇ ਬਾਰੇ ਉਜੀ ਆ ਵਜੀ ਟਕਾਂ ਪਿਟ ਛਾ ਤਾ ਰੇ ਉਜੀ ਨੋ ਸਿਆ ਰੋ ਬਾ ਮਾਂ ਮਤੀ ਤੇ ਉ ਅਨਾ ਕੋ ਜੀ ਨਕਾਂ ਬਿਆਂ ਟੋ ਲਾ ਦੇ ਪਿਟ ਛਾ ਬਵਾ ਰੋ ਲੂ ਜੀ ਨੀ ਯੇ ਸੋ ਰੋ ਮਾਂ ਕੋ ਮਾ ਸੂ ਆ ਨੇ ਮ ਪਿਟ ਲਾ ਯਾ ਉ ਬਿਓ ਤੈ ਪੋ ਰੇ ਟੋ ਬੇ ਬਿਆ ਉ ਨੋ ਆ ਰੋ ਪੁਆਇੰਟ 318 ਵੈਸਲੀ ਰਿਚਰਡ ਰਾਫੇ ਕੋ ਪਖੋ ਮਾ ਛਾਂ ਬਿਓ ਟੱਲ ਲਾ ਰੇ ਬਾ ਲੈ ਬਿਓ ਉ ਨੋ ਖਮਿਆ ਪਿਟ ਤਾ ਤੱਜੀ ਤਨ ਟੋ ਸੀ ਬੀ ਮੇ ਵਜੀ ਕੁਆ ਵਜੀ ਉਹ ਨੂੰ ਆ ਜੀ ਵੀ ਪਿਓ ਬਾਰੇ ਤਾਂ ਆ ਜੀ ਆ ਕਾਂ ਜੀ ਬਾਲਾ ਕਾਂ ਠੇ ਲੋ ਟੱਛ ਟੇ ਤੇ ਆ ਬੋ ਉਹ ਜੀ ਆ ਨੋ ਬਿਓ ਮਾ ਜੀ ਇਹ ਨੇ ਉਹ ਨੂੰ ਆ ਚਾ ਠੀ ਜੀ ਇਹ ਅਚੀ ਨੀ ਕੋ ਵੇ ਪੰਜ ਚ ਛਾ ਲੈ ਬਾਰੇ ਉਹ ਬੋ ਹਾਂ ਜੀ ਆ ਰੋ 30.06 ਵਨ ਚ ਸਵਾ ਰਵੇ ਕੋ ਰੋ ਜ਼ੋ ਟਨ ਟੈਂ ਇਹ ਖਤ ਤੋ ਤੋ ਸ਼ਾ ਲਾ ਬਾਰੇ ਵਾ ਔ ਯੋ ਚਾਉ ਟੇ ਯੋ ਬਾਲਾ ਦਾ ਜਾਂ ਬੁਈ ਟੋ ਫੋਂ ਸੋ ਟੋ ਕੋ ਮੋ ਸੋ ਰਾ ਮੱਟਾ ਕੋ ਕਾਂ ਮਾ ਵੇ ਬਿਆ ਜਾ ਕਾ ਕਾਂ ਮੋਂ ਪਿਆ ਟੇ ਕਾਂ ਯੋ ਅਖੂ ਮਾ ਏ ਰਾ ਵੇ ਮਨ ਸਾਂ ਸੋ ਬੀ ਜਾ ਜੀ ਯਾ ਬਸਕ ਕੋ ਫੇ ਲੋ ਜੀ ਦੀ ਕਾਂ ਲੂ ਤਾ ਰੋ ਮ ਸਾ ਦੇ ਬੋ ਬਿਆ ਅਸੂਆ ਰੋ ਟੋ ਰੋ ਸ਼ੇ ਨੇ ਬੀ ਸਮ ਮਾ ਲਾਈ ਸ਼ਾ ਇਨ ਵਕ ਕਾ ਨਾ ਕਾਂ ਜਾ ਕਾ ਟ ਕਾਂ ਸਮ ਮਾ ਟ ਕਾਂ ਟੇ ਲੈ ਨੀ ਟੋ ਪਾ ਲਾ ਹੀ ਟਾ ਹਾ ਹਾ ਜੀ ਬੀ ਰੋ ਜੀ ਨੇ ਨੀ ਰੋ ਰੇ ਬੀ ਰੋ ਚਨ ਰੋ ਸੀ ਓ ਲੇ ਬੈ ਨਾ ਲੈ ਬੋ ਮੋ ਸੂ ਸਵਾ ਲਾ ਰੇ ਅਚੋ ਜੇਸੂ ਲੇ ညာ ကအေးပြက်တာဒီတပွဲနဲ့ကြေရောပေါ်ဗျာဥရွှေပေါ်လို့လူတသားအတွက်ကတော့မြေကြီးကိုခြေချရမှမသိနိုင်အောင်လို့ဝမ်ပန်တသားဖြစ်ကြတယ်ဆက်သားတောဝတ်သားရောဆုံဆုံလွန်းလင်းအချိုးချရမယ်အရေးကတော့ဘေးရင်မေးစရာမလိုတော့ပါဘူးဟုတ်ရကောင်ရဒီဘက်ကိုမကြမကြလှဲ့လေပြီးတော့မှနေတက်လို့ကျွန်တော်တို့ရွာသားတွေရလေနွားတွေကျွဲတွေဒီဘက်ကိုတိတ်မလို့ရဘူးဗျတယောက်ထဲနှစ်ယောက်ထဲတော့ရွာသားတွေဒီပွေတော့မဝင်ရဘူးတဲလေရဲတဲ့ကောင်ကြီးလူတန်ကြားရဆိုရင်ခေါင်းတော်ကြည့်တာတိတ်ကိုမရှောင်ဘူးလူနဲ့ခွေးမြတ်ပါရဆိုရင်တော့သူ့အစာကြီးပဲပြောမနစ်ကဆိုရင်လေရွာကငထုံးရဲ့နှစ်တိုးတကောင်နဲ့ဘိုးတိရဲ့ကျွဲတကောင်နေခင်ကြီးမှာဒီတော့ကောင်ကြီးဆွဲစားတော့တာရွာသားရဲ့ဒီအတိုင်းကိုကြည့်နေရတယ်ဘာလက်နဲ့မှမရှိတော့ဘူးဗျဦးရွှေဘော်ကသူတို့ရဲ့နှစ်နာကဲပုံတွေကိုဇက်ချောင်းပြန်လို့တိုင်ချာအစီရင်ခံတယ်ရွာပြန်ပြီးတော့လဲနေစီနောက်တော့ခေါ်မဖြစ်ပဲကျွဲလည်းနေစီခေါ်ခဲ့ဗျာဥပိုဟံကတော့ဥရွှေဘော်ကိုတောဝက်နှကောင်ဆက်မနေကြားကြီးကိုတင်ဖို့အတွက်စီစဉ်လိုက်ကြပါတယ်ကျွန်တော်တို့အတွက်ကတော့ကြားခုလက်ကကျွန်တော်တို့ချုပ်ပန်းရထားတဲ့ဆက်ကိုဝေရောက်လွတ်ယူကြတဲ့ကြားကြီးကိုပြစ်ခတ်ရခြင်းအတွက်ကတော့အင်မတန်ကြီးနဲ့တည်းလေပြေသွေးမှာတော့ကျွန်တော်နှဖူးပြင်ကချွေးပေါက်ကလေးတွေအေးတရာရောင်ရှိနေပါတော့တယ်အိမ်မှာခိုင်းစေထားတဲ့ရှင်မောင်းတဲ့နေရာမှာအင်မတန်မှအရေးပါတဲ့တတဝါတစ်မျိုးထဲမှာတော့ကျွဲတတဝါကိုကျွန်တော်ကတော့တော်တော်ကိုတတိပြုမိပါတယ်။နွားနဲ့ကျွဲနှမျိုးနှစားရှိတဲ့နေရာမှာတော့နွားထက်ကျွဲကခွန်အားကြီးမှသလောက်နွားကဲ့သို့စိတ်မရှိဘူး။မဲမဲမြင်သမျှကိုရံမှုလို့ခန့်လို့တဲ့စိတ်တက်တဲ့အမြင်ရှိတယ်လို့ကျွန်တော်ယုံကြည်ပါတယ်။ကျွဲကတော့ကိုလုံးကိုပေါင်းနေနေဆိုရင်နွားထက်သာလွန်သလောက်အလုံးလုံးတဲ့နေရာကြတော့တဘုံယုံတဲ့နေရာမှာနွားကလက်မြောင်အရှုံးပေးရတယ်။ဒါပေမဲ့လည်းကျွဲကတော့နွားထက်တော့ချုံရင်ချက်တည်းရှိပါသေးတယ်။ခိုင်းစီရဲ့နေရာမှာတော့ခွန်အားဘလောက်ပဲရှိစေကမူနေပူတန်ကိုကျွဲကအနှဲငယ်များတော့မခတ်နိုင်ပါဘူး။နွားတွေကတော့နေပူမိုးရွာရာသီဥတို့အချင်းခါမရွေးတန်းရင်မောင်းနေနိုင်တာကြောင့်လယ်သမားတွေကနွားကိုပို့ပြီးတော့နှက်တတ်တယ်။ဒါပေမဲ့အလုံးနှလုံးကိုလုံလို့တဲ့တောသူတောင်သားလယ်သမားတွေအတွက်ကြတော့ကျွဲကိုလက်မလွတ်နိုင်ပါဘူးမိုးရင်းဆိုရင်တော့လေယာဉ်လောက်ကန်ခြင်းအပြင်ရွာနေပတ်ဝန်းကျင်ကတစ်အမျိုးမျိုးဆွဲထုတ်ခြင်း
ငေါထုတ်ချင်းနေကတော့ကျွဲကတော့စင်ပေါင်းနေနေခရီးရောက်တယ်။တက်ခါကျွဲပေါက်တောင်းတောင်းတဲ့ချင်းရှိရဲ့လေသမားရာသမားရဲ့အတွက်ကတော့ကျွဲတရှိရာမိုးရင်သစ်ဆွဲတဲ့လုပ်ငန်းမှာငွေရတယ်သူတို့တနေ့တားလဲရာချောင်းမြောင်းမှာလောက်ကန်ရတဲ့ငွေကြေးထက်တောင်းလို့များပြပါတယ်။တက်ခါကျွဲတွေကတော့အင်မတန်မှခွန်အားထက်သန်ကြီးမှာပင်ချလို့နာကြောင့်တော်တော်တန်တန်လေရာတွေကိုမထုံရရပါဘူး။တက်ခါကျွဲတရှိရာအတွက်ကတ
Same your conga, Tommy Bama, then a lavaro. Same your con, Tina Tiny, at the Magoro,
lu zain tu zain ni, shub tiya pya tam dwa ye babu. Zwe bao chen chen da ma, say miya kong ne yam saan yi yao shun la hai. Le da ma shi zang yi jwa ka niya, say miya kong go ro, dai zwe pya mwe miu bo, u ka jiu la yao biyo, swe tiya ho ba ro li. Yo yo go go ne da tu bi bi, u ka jiya nye ni. Zano ru ne u ka jiya ima dama shen ni ba hai. Amaji people mtaka na jau la ro, ukaan zine tuta su manuwa, zanuru jebori adwa tenwa yekari ya sa lo, lebo tmece, sheka zin sa ilo zani adwa ba, si ca ya hai. Dawan ziye, dakarwa zanur ne ubu hanu, le da zi anaba, dozi ne zinka lare da tenwa za ro, simpze tati. Zanur jante, si zan tari, tenwa si ngakao tiya, dakamga ro, gongbao niya zao, Lanku lama lakang jobo wapya siriyo cha. Zanurwa, ukaan jiro taapha go leene piyambi chokai maari. Nwana kanga alon pe manna cha ukaan jiya, saimya kone te cha, zwebao tika go, dabo swelo, leerin te. Lanku lama jane yekane piy siriyo tuwaabi, teyu zehe. Nanay lao chaaro saimya kongwa, tuye tinko tegoro, kato to wunla raja, ukaan ji sandiya, soya makeem sate. Mazakino sumo shall not be, same ya congo jayasa, we ain't only paper and yab and so tippany. Hey, do him as all. Delam ya do yobo hey, Papsaluro. Poo young go me niha. Ukaz is in ya hunt down like door. A mere party lolly. Did you your tema e mavia? Let's rain at the pegang and go. My own now beat I swear be yon lo. The boats in your leg only your pet truck on a busy way. Lamb up then say yobia. ပြောကျွဲရောက်ကငနဲ့ကြီးကိုလိုက်ခတ်တာကျုပ်တို့တာဖာဝါရိုက်မှာရွှားဘက်ကိုဆုပ်ပြေတော့တာဗျအဲ့ဒီမှာတော့စိုးမောင်ကမကြည့်မနဲ့တီးပဲနေဦးကြီးဟန်ရေးဒီကျွဲစုပ်ကိုပြတ်တက်ခဲ့စမှာဗျတနေ့မှစိတ်မအေးရောက်ဗျရှော်လိုက်ရတာကလည်းကျုပ်တို့တာဖာချွေးနေစာနေရှာရင်ငွေတွေလဲပြောင်းတလင်းခါလို့နေပြီဖိခိုင်မှာပေါ်မောင်စိုးရဲ့ဒီလိုကျွဲမျိုးဆိုတာဖိခိုင်မှာဟုတ်သွားမှာခိုင်းတာခိုင
Sekarang bila kalau, bukan cawan ini jadu kalau, acan si mahu naik apa? Sebenarnya kau mian, mana pun yang dia soalnya, tengah orang tak kau mewujudkan ini.
ကျွဲသမားစံဖဲပြောတယ်။ဗတ္တနာမှုစံဖဲရေးငနဲ့ကြီးရလဲခြေတော်ကုန်းနေပြီးကွာ။စိတ်မြက်ကုန်းလဲပေးရအောင်မေ။ကျိုးတူတူနဲ့ချီတိုင်မှာတော့မြင်းမြဲတော့ချီရမှာပေါ့လေ။တညတာမှာတော့လွမြောင်လုံမနဲ့ကိုရောက်ပါတယ်။ကျွဲသမားရဲ့အဆောင်ရှောက်ကောင်းမှုတွေကြောင့်ကြားရရတော့ကျွဲအုပ်ကိုဒုက္ခမပေးနိုင်ဘူး။ငနဲ့ကြီးပန်းနေရကြောင့်ဘိုးချမ်းလာကတော့စိတ်မြက်ကုန်းကိုကျွဲရှင်ဥခိုင်
ဒီနေ့ညတော့အထူးသတင်းဝေရရှိရှိနဲ့အိတ်ကြဆိုးဆိုးရထင်းချောက်တွေဝါရော်တွေစုပုံထားတာတိတ်ပြီးစိတ်ချရဖို့မပေါ်ဘူးရွာမှာရောက်နေတဲ့ဘုံမူကြီးနဲ့ဆရာဟန်တို့ကိုခေါ်ပြီးတော့တောကောင်ကြီးခိုးကမဲ့တင်တဲ့တော်ရဲမှာလူအားနဲ့ဖြီးပြီးတော့ချောက်ကြညရာအိပ်ရပြတ်တယ်ဆိုရင်မခန့်နိုင်တော့ဟေးမောင်လောက်အောင်ရဲ့ဥက္ကံကြီးကတော့ငယ်ရွယ်လာတဲ့ကျွေးသမားတွေကိုနှိုးဆော်တဲ့ကြည
အနောက်တောင်တန်းထဲကိုငုံရှိုးနေပါတော့တယ်။အလောက်ခွေမှာတော့မောပန်းစွာနဲ့ပြန်ပြီးတော့ရောက်လာတဲ့ကျွဲသမားတွေနဲ့ကျွဲကိုတော့ကျွဲတဲတွေအတွင်မှာရှိတဲ့ချီတိုင်မှာစနစ်တကျချီနောက်လို့ကျွေးမွေးရင်းညာရင်းညာတာစားတော့ရဲ့အတွက်လုံးပန်းနေကြတယ်။အမောင်တို့မှာတော့နင်းနေရစိုင်းမစင်ပုံမစင်အရေးတကြီးရောက်လာပြီးတော့တတော်လုံးဝါမျိုးလိုက်ပြန်တယ်။ကျွဲတဲတွေနဲ့တစ်ခုတ်သမားတွေကျွဲသမားတွေရဲ့တန်းရတဲ့တဝိုင်းတဟုံဟုံတောက်လောင်နေတဲ့မီးပိုကြီးကိုတော့တွေ့နိုင်ပါတယ်။လူတွေတဲတွေနဲ့အနည်းဆုံးသေးတက်နေရမှာတော့ကျွဲသူစိတ်မြက်ခုံကိုတော့ကျွတ်တူတူနဲ့ချီနောင်ထားတဲ့အဖြစ်ကိုတွေ့ရတယ်။သူရဲ့နာကတော့နင်းကအမိုးအဖက်ရက်ပေါ်ကစိတ်မြက်ခုံကိုချင်းချောင်းရဲနဲ့ခိုင်းစေသူစိုးမောင်ကတော့အယံသိအိပ်ပြီးတော့တွေ့နိုင်တော့တယ်။စကားပြောရဲနဲ့စေလေးလေးသူလိမ့်လက်ဖက်ရည်ချမ်းတောက်တူတောက်နဲ့ကျွဲသမားတွေတစ်ခုတ်သမားတွေစကားပြောရင်ညံ့နေမှသိညံ့လာပါတော့တယ်။မကြခင်မှာတော့အစုံစုံကျွဲတဲစရာကျွဲတွေရဲ့တဝုံဝုံကျိုးယုံတန်နေနဲ့နှာခေါင်းမုတ်တန်တဖူဖူအတန်ကြီးရတော့ရုပ်တရပေါ်ထွက်လာတယ်။အဲ့ဒီမှာတော့တဲပုံကကျွဲသမားတွေရဲ့ဟေးကနေဟေးကနေဆိုတဲ့၆လက်နဲ့အတန်နေနဲ့အတူတတုံတုံတုံးခေါက်တန်တန်ပုံးခေါက်တန်နေစူညံစွာနဲ့ထွက်လာတယ်။စူစူညံညံတမ်းဆဲခင်မှာတော့တစ်ဖက်မှာရှိတဲ့ဝါနဲ့ကုတ်တော်တရရိတ်ကနေလွားကနေကြားကြီးတကောင်ရဲ့တတန်ရဲတန်းစွာနဲ့တောဆောင်အတိုင်းချီပြီးတော့တစ်ဖက်မှာရှိတဲ့ဘွေတော်တွေကိုဖျက်တမ်းဝင်ရောက်သွားတယ်။လူရောကျွဲတွေရောတွေ့ရတယ်။တောကောင်ရရဲလာရီလားဘလို့စီစဉ်ကြမလဲ။ကျွဲကောင်ဥပိုးရင်ကတော့မျက်စိမျက်နှာပြပြနဲ့အကြဉဏ်တောင်းပါတယ်။ခတ်တယ်များလက်နဲ့ကောင်ကမရှိဘူးဆိုတော့တဲဝါနေပြီးတော့လူအားနဲ့ဖြီးပြီးခြောက်ယုံမယ်။ဒါမှမဟုတ်ရင်တော့ကျွဲတွေကျိုးတွေဖြီးပြီးတော့အရေးရှိရင်တော့လွတ်ရအောင်အပြေးခိုင်းဖို့ပဲ။ကျွဲသမားထုံးရကတော့တုံလုံးစွာဖြေလိုက်ပါတယ်။ဘယ်ဖြစ်မလဲကွ။ကျွဲရလွှတ်ရအပြေးခိုင်းရင်တောကောင်ကြီးပစက်တဲ့တန်းရောက်မှာပေါ့။လူအားနဲ့ချီပြီးတော့၆ထုံရင်မကောင်းဘူးလား။တင်းခေါသမားတယောက်ကဓမ္မကြီးဆွဲလို့ပြောလိုက်တယ်။အာဝတ်ဆိုတဲ့ကြာဟင်းတန်ကြီးကကြောင်မခန်းလေးလေးမြေတုံဟီးစွာနဲ့ဘွေတော်ရဲမှာပေါ်ထွက်လာပြန်ပါတယ်။တခဏတော့ကျွဲရကထိမ့်သိမ့်မရစတဲ့တဝုံဝုံတိုးဝေတော့တယ်။အဘရေမဖြစ်ဘူးဗျ။နှာခေါင်းကျိုးတွေပြက်ကုန်လိမ့်မယ်။ပြစ်ချင်ရဖြစ်ပြငနက်ကြီးရောစိတ်မြက်ခုံရောနှာခေါင်းကျိုးတက်လက်နဲ့လှုပ်ပေးမှတော်မယ်တောကောင်နဲ့ကနင်းနင်းကက်ကက်ရတယ်ဆိုတော့ထိမ့်မြတော့ဘူးစိုးမောင်ကတော့အိယာကလူလက်ထိုင်နေလမ်းတစ်ချောင်းဆွဲလို့ပြောတယ်လှုပ်လိုက်ကွာကျိုးချီထားရင်တောကောင်ဝင်ဆွဲတော့သူတို့ရုံးရရှောင်ရတာခတ်မယ်အဲ့ဒီအတူတူတော့လှုပ်ပေးကွာကောင်းမတကားပေါ့လူခန့်ကြီးကတဲပေါ်ကရေနံစီမီးခွက်ကိုမြောက်ကကျင်းရဲနေစိုးမောင်ကိုအမိန့်ပေးပါတယ်ဆိုမောင်ကလှံကိုဆွဲပြီးတော့လူတန်ပင်းရင်ချီတန်ကစောင့်ပြီးတော့ကျိုးကိုရုံးကန်စားပြုတဲ့စိတ်မျက်ခုံစီကိုတော့ချင်းကန်လိုက်တယ်။စိတ်မျက်ခုံကတော့တခင်တန်ကိုမှတ်မိရာကြောင့်အသာကိုရှင်တက်လို့ရတယ်။သူ့ရဲ့ဥကောင်းပိုင်းကဖြင့်သူ့ရဲ့ရှေ့တက်တဲမှာရှိတဲ့တောရဲကိုတရှူးရှူးမှုတ်ပြီးတော့မှန်သွင်းနေပါတော့တယ်။မဖြစ်ဘူးဟေ့။မနှက်ဖန်တော့ဘုံမကြီးတို့ဆက်ဆက်ပြန်ခေါ်ပြီးတော့ဒီတောကောင်ကြီးကိုနှိမ်နှင်းမှဖြစ်မယ်။မနှက်ဖန်ဘသူမှအလုံးစင်းကြနဲ့ကွာ။တခါတလေအလုတ်ပြက်ခြင်းပြက်ပလဲစေလူရောင်စိတ်မချရတဲ့အချိန်မျိုးရောက်နေပြီဥခိုင်ကြီးကတော့ပြောင်းဖူပဲစိတ်လက်ကြီးကိုဖွာပြီးတော့စောက်တရားမရနိုင်အောင်ရှိနေပါတယ်ဇိုးမောင်ကတော့စိတ်မြက်ခုံရဲ့ခြေကျိုးကိုအေးတကြီးခြေတန်းကဖြုတ်နှမောင်ရဲ့ကျိုးကပါဖြုတ်ပြီးတော့
လွတ်လပ်စွာနေခွင့်ပေးလိုက်တယ်အဲ့ဒီတစ်ခဏမှာတော့ပွေတော်တရာရှောကနေတောကောင်ကြီးရဲ့တံတန်းကတဲဝမ်တီကိုကြောက်ရောက်လာတယ်စိုးမောင်တံကိုတအားတို့လို့ခုံအုပ်တော်တယ်စိမျက်ခုံကတော့မန်ဆောင်နေရာကမြေထားကောင်းတွဲစီတရှိန်ထိုးထွက်လာတယ်လို့ဝုန်းကနေဆောင်လို့ထွက်လိုက်တဲ့တံတန်းကြီးနဲ့အတူတော့စိုးမောင်စီကိုလွားကနေချင်းကန်ရှောင်းလာတယ်တောကောင်ကြီးရဲ့တံတန်းနဲ့ထိတ်တိုက်ဆုံးမှာလို့တယ်စိမ
ရှိုက်ချပလိုက်တယ်။တောကောင်ကြီးကတော့ဘေးကိုလှည့်ပြီးတော့ကြာသွားပါလိမ့်။တိုင်မက်လေအရွယ်နဲ့မလာလို့လင်မြန်လာတဲ့တောကောင်ကြီးကဘေးကိုတအားဆင်လို့ကြာရကအင်မတန်မှလင်မြန်နဲ့အမူအရာနဲ့လေးပတ်ကြောင်ပြန်ဆင်လိုက်တယ်။မန်တန်ပြီးတော့စိတ်မျက်ခုံးစီကိုဝေါ်ကနေခုံးဝင်လာတာကတော့စိုးမတူရလက်ထက်ကလန်နဲ့တောကောင်ကြီးဘေးကိုတအားပြန်လို့ထုံလိုက်တဲ့လန်သွားကတော့တောကောင်ကြီးရဲ့ဘေးကိုတုတ်
ကျင်းရင်မီပင်အနောက်ကိုလှည့်ပြီးတော့အထွတ်စိမျက်ခုံးကတော့ချက်ကောင်းကိုစောင့်နေရကလေးရဲ့လင်းမြတ်မှုမုံနဲ့တအားဖီလိုတိမ့်ကြုံလို့လိုင်းလံပြီးတော့ခတ်ထုတ်ပြန်နေတပိမဲ့ဒေါကောင်ကြီးကတော့စိမျက်ခုံးရဲ့အကျန်းစီကိုရှင်းမိရတဲ့အတိုင်းနောက်ပိုင်းကတော့အပိမိုင်လဲလို့မစုပ်ပေးနဲ့နှစ်ဖက်ကသာစုပ်ခံလေရင်အလဲမှာတော့စိမျက်ခုံးရဲ့ဂျုံနဲ့ချောင်းကတော့သူ့စီကိုဝီးကနေကြောက်ရောက
Sakane Jupiane, Bebago, Pika Yaitai. Dogonzi a gonzi yaro. Same ya conya beba Jupiane. Kanana Yaitans and Kaya be a nodo. Nebo topia be your aza. Same ya conga da pilo. They be your catalade. Dogonzi yaro. Do ye chuntane ye. Let there is ya trello. Let in the penna same ya conye. Nelona lozio, pan be your go by. Dosio, do we win a dial lare? Jovian the Kutango, Sham Shalo, the Wawa, Dodazi. Tavala, same your conga. Kayaka. So mongaro, Lango Gambio, Togadio Tarine. Ludane Piga, Bilado. Same your conga, Babe the Nabian Willow, Cabiane. Gowne let Dogonzio, Milodan, they be your pee. That they may make a day. Dogonzio, a possessi, a piedane, Lulelo. Same your conga, Jovago, Sham Shala be the Tatinago, Jomzello. One a dog or tail a lay. Same ya call ya the shame to obtain a day. Can I go nama mounty guru? So ma yo, joy the ma alonga, me only amaro, now so to ya by. So mama, so ma, bear on line, come line. Be a wine and beer or here be the tea beer at danza. So ma lango can be all. Do ya aya now my shall I day. The war do red than in it, the pian pian cut it than he, the tolong yen or by. Then it drew the mire dragaro, Mimi or jury, a pin bago, tremabese, or some shiny eye. I got the ticket, but he, good kindy. Come now, Jerome, Nama, a thing on Lashan be all. So be your dory of Ladora, your lint at Domshi, who you. Drag out Ubo yam at the madam, your wife. Drag the gown or zombie, look my life be all, as ye can ye. I didn't know yourself on a drab ya. This very yale, Dilo Jem, you pay to him, mammy, I'm swan, I move ya. My gun and yale coatily. Dog got them at dog angurama. Tet them go and light look cutter. Sam away, same ya congaro. Joy the marshwiti yale one up a lam yanane pioshai. U can't see name mausuru tapa at dragaro. Mind twitalo, cigar to comb on pionai shavo. Same ya con to a buwe, meet out zayai. To get ye la yla, u can't see ya. Zala tangria todo signarinzi, Lulu comaro lab ya. Zoduma, Nab the Tammy at them barre. Ubuanzia, Zenosio, Soso Sisi, Nessim and Nab the Piane Shall Laro, Ukazio, but Tamaso, Sito, no objecting lady. Zenobia Bassia, hey, eh? A man up your armies or no, but Tamanaria, Dog Antia, Sakan paper belly labio, Tammy on the yard ya. But Duma, hurry bomb with your labio, call ye bombly. Drake at the mammachino, Zodu, do you die? Both are tiny. A young may march the same young contra. May him say, I know. Do me see our gazina, a dress or a tayos and tea above ya. Tonora, hear the tea, bound me ain't you, whistle and be on it. Same young conya languor, don't a shower, tanzio,
ဘလို့နီးနဲ့တုတ်တင်ပြရမလဲဆိုတဲ့အချက်လက်တွေရောကောင်းနေမှာတစီတန်းစီတွေးပါတယ်ကျွန်တော်ကတော့ .44 မော်ဇာရိုက်ဖဲကိုပခုံးမှာထမ်းမရနဲ့စကန်းကရဲဘော်မောင်တင်နဲ့တကြံမောင်နှုတ်တို့နှစ်ယောက်ကိုတော့အဆောင်ထားခဲ့တယ်ကျန်တဲ့ရဲဘော်အလုံးကိုတော့တနက်ကြီးကိုကင်ဆွဲစင်လို့ဦးခိုင်ကြီးခေါ်ရနောက်ကိုလိုက်လာခဲ့ပါတယ်တော်စံတိုင်းဆိုရင်တော့ပြောနေကြစကားပြောရရင်ဦးခိုင်ကြီးကျွန်တော်ကျွေရလုံလုံမျောလင့်ချင်မရှိတော့ဘူးဗျာကြားစာဖြစ်ပြီလို့ပြောလိုက်ရမှာတိုင်းမလေးတတဝါတစ်ခုကန်တစ်ခုဆိုတာရှိသေးတယ်မဟုတ်လေကျွေးတယ်တွေ့ရင်ကြားလဲသိမှာပေါ့ဗျာဥပိုလ်ဟန်ကတော့ .423 မော်ဇာရာဖယ်ကြီးကိုတော့ကြီးစံ5000ထည့်ရင်းနဲ့အချင်းနေသုံးသက်ပါတယ်ကျွန်တော်မဟုတ်ဆိုတစုကတော့ကျွေးကြီးရဲ့ချင်းရအရင်ဖြစ်တဲ့ဥမောင်ရဲ့အိယာနာကနေစလို့ကြားနဲ့ကျွဲတပြိုင်နက်သေးတိုးတဲ့ဝင်ပြရကအစင်တိုင်းလိုက်လံပြီးတော့ချေရခန့်နေပထမမူလချေရရင်မှာတော့ကြားကြီးရဲ့ချေရနောက်ကိုစိတ်မျက်ခုံရဲ့ချေရဝိုင်းကြီးကထက်ချက်မကွာလိုက်တယ်ဝင်ရဲ့ကုတ်တော်သေးကိုတော့ဝရောက်သွားတဲ့အခါမှာကြားကြီးကညှို့ကွန်လာတယ်ရှေကိုတက်တယ်မပြေးတော့ဘဲနဲ့ဘေးကိုပန်းပြီးတော့ခြုံခိုးလို့တံပြန်ပြီးတော့ထိုးစစ်စင်မှုအတွက်နေရာကောင်းယူလိုက်တာကြောင့်ကြာကြီးချီယာကွက်ကြီးကိုတွေ့ရပါတယ်။တန်ကုန်းကလေးရဲ့ထဲမှာတော့ကြာကြီးကအသင်ဆောင်ကျူနေရကကျွဲကြီးကိုအလစ်မှာခုံအုပ်လို့တိုက်ခိုက်ကြောင်းအထောက်ထားကိုတွေ့ရပါတယ်။ဘသူနာရဲဘဲကောင်သားရဲလို့တစ်ထစ်ချာမပြောနိုင်ပေမဲ့နှကောင်သားချီယာရဲမှာကျွဲကျူနဲ့တင်းကျုံလို့ခတ်ထုတ်လိုက်ပါတယ်။ဝါကန်ဖြတ်တင်ရွေးကျိုးတွေကပြန်ကျေးပြီးတော့ကြာရောက်နေတာတွေ့ရပါတယ်။မြက်ပင်နဲ့ကမ်းပင်နဲ့ထောင်လမောင်ချိန်ညက်လို့တလင်းနေထားသလိုတိုက်ပွဲရဲ့ပြင်းထန်မှုအရှင်ကတော့ဖော်ပြနေတယ်။အဲတောင်ကုန်းလေးရဲ့အကြောင်းမှာတော့ကျင်းပြန့်တော်ကျင်းပြန့်ကလေးတွေကနှစ်ကောင်တိုက်ပွဲရတော့ကွဲထွက်သွားတဲ့ကြားကြီးချီယာနဲ့စိမ့်မြက်ခုံရဲ့ချီယာတွေကိုအနံ့ပြားတွေ့ရပြန်တယ်။ချီယာကြီးဝင်တဲ့အတူတွေးစားတယ်၊တွေးချောင်းတွေကိုတွေ့ရပါတယ်။တကောင်ကောင်တရားရသွားတယ်ဆိုတော့သက်သေခန့်နေ။ပွဲကြီးပွဲကောင်မကြည့်လိုက်ရတာနားရဗျာ။အာခကျွဲပါလား။မကြောက်တန်းကြားနောက်ကိုလိုက်ပြီးတော့ခတ်တာပြော။ဥပိုဟန်ကြီးကတော့ကျွဲကြီးရဲ့ချီယာတွေနဲ့၎င်းခတ်ထုတ်ထားတဲ့တက်ကိုင်းကဝါးကိုင်းတွေကိုကြည့်လို့အဝေးကိုမျောမှန်းကြည့်ရိုးရိုက်စင်ပြီးတော့တိုက်ပွဲလှုပ်ကြရင်းနဲ့ကြားချောင်းမြောက်ကောင်းလို့စိတ်မျက်ခုံရှုံးမယ်လွေသားဆိုရင်တော့ကြားစီနဲ့ရွာဆံမယ်ပြောမှန်းဆန်းရှေ့ဟာလင်းလင်းဟာလည်းရာလာလေကွက်လာချီယာတွေကတော့အဲ့ဒီကိုရှေ့ရှုနေတာပဲတနက်သမားတွေကတော့ဘဲညာတက်ဖြတ်လို့လူချင်း၆လက်ကွာစီချဲလို့ရင်မောင်တန်းစီတန်းလို့တက်လာခဲ့ပါတယ်။ကြောင်တွတ်ချင်းမလွတ်တန်းပြစ်ကြ။ခေါင်းနဲ့လက်ပြောင်းချိန်ပြစ်တော့ကျွန်တော်ကတော့ .44 မော်ဇာရာဖယ်ကြီးကိုအသင့်ပြင်အနေထားကောင်းရဲနဲ့တက်လာခဲ့တယ်။ဂိုင်းနေရာကြော်ခန်းတက်တဲ့နောက်တော့ကြောင်ကြီးတစ်ချောင်းရဲ့အဆောက်ကိုလှမ်းငါတွေ့ရပါတယ်။ကြားကြီးချီယာနဲ့ကျွဲချီယာတို့ကတော့ဝါးတပြန်လောက်အကွာစီရနေဘေးချင်းရှင်လို့ကြောင်နဲ့ကိုတန်းနေတာကိုတွေ့ရတယ်။ကြောင်နဲ့ကိုရုပ်တရက်လှမ်းငါကြည့်လိုက်တော့တဲပြင်ဖွဖွေးနဲ့အနီးကတိုက်ပွဲပြုတ်လောက်ခဲ့ကြောင်းကြားချီယာကျွဲချီယာတွေနဲ့တကွသွေးချောင်းတွေကတော့အဖြူသေးကအနီးကွက်တွေထဲလို့တွေ့ရတယ်။ကျောင်းရဲ့အလေရေးဆက်ဆက်မှာတော့မထင်ရှားတဲ့တတဝါတကောင်ရဲ့တတန်ကိုကျောင်းအလေဘဟုံကတောင်ထုံးကပေါက်ရောက်နေတဲ့ဘွေတော်ကလေးတရားခရီးရီတွေ့ရပါတယ်။ဦးဘဟံကတော့အေးတကြီးလှမ်းလို့ချီပြထောက်တယ်။ဟေးဟောဟောကတုံလုံးရတောကောင်ရင်မလားဒီဘက်တော့ဖင်းစည်းပေးလို့ပဲကျွဲတော်မတွေ့သေးဘူးပြောလိုက်ရင်လည်းသူ့ရဲ့ .423 ရိုက်ဖက်ကြီးကိုထိုးလို့အသင့်ချိန်ရွက်လိုက်တယ်မလောက်တာခက်တယ်ဗျို့တုံလုံးကြီးလဲနေတာဒီကောင်လူတန်းနေကြားရတာနဲ့နောက်လည်းမကြည့်ရရဲ့စဉ်းစားကြပဲလာကြအသေးချာကတ်ကြည့်မယ်လဲ့တော့ဝါပြက်တာပေါ့တတိပေးလိုက်တာကြောင့်ကျွန်တော်ဥပိုဟန်ဦးနုတို့၃ယောက်သားချွတ်နေလို့ချောင်းလေကိုဆင်းလာခဲ့ပါတယ်ပေးစိတ်ခန့်ကိုရှောက်တော့ဥပုဟန်ကအရေးတကြီးတဲ့နဲ့ဟာတောကောင်ကြီးတိတ်နေပြီဗျို့ကြည့်ပါလားသူ့ရဲ့ဘိုင်အောင်မှာသွေးတွေအိုင်ထွန်းလို့ခေါင်းကလည်းငိုက်ချနေရဲ့ဗျမှန်ပါတယ်ကြားကြည့်ရတော့ခေါင်းကိုငိုက်ဆိုင်ချလို့တုံလုံးလဲလို့တက်သုံးချောက်ကြီးကိုမှီရင်းနဲ့ငိတ်တက်နေသလောက်နေမျက်နဲ့သွေးတွေကတော့အောက်ခံကိုင်းတပင်ပေါ်မှာရဲတက်နေပါတော့တယ်ဦးနုကတော့ဂဲကြီးတစ်လုံးနဲ့ပေါက်ပြီးစမ်းသက်ကြည့်လိုက်တဲ့နောက်မှာကြားကြီးအတွက်ကတော့တဆုံတရားမလောက်ရှာတာကြောင့်ရဲတန်းစွာနဲ့အနာကိုကတ်လို့ကြည့်လိုက်ပါတယ်။လက်မျိုးမှတစ်ပေါက်လက်ညွတ်မှတစ်ပေါက်ကျွဲကျူကနှစ်ပေါက်ပြိုးပြီးတော့အပေါက်တရားလည်းက
จีรูเบอุนัวหวันตาอายาจุยจุยจุยจูรสชาจังบิวตุลเลติโกตตามารมหบุจะเกอตตินเนสวยบาเบียลัสสะตตอจุยกาจุยบาบียเนียกาวลุนดาวอะยาวลุลุจาจิวเซนคอบิยอติคัตตาเบเปเมเจเปนลาเรจาวเปนจิวจีบิยจุยจิวชาเยเนเปียวไลเดบูกะเนนะคามอตันตะเจฉันลาบียนอกดอจาวเยตะพะกั้นจีมากะเยชีเร ရေဝိယာချောင်းဦးထဲကနေပွားကနေကျွဲကြီးရဲ့ကောင်းမိုက်ပေါ်လာတယ်။ဟာစိတ်မြက်ခုံငါတို့ကအောင်းမဟာဟာတေးစံပြမိလားဆိုမှာကလန်ကိုဝတ်လို့ကျွန်တော်တို့ရှိရာကိုခရံပြေးလာတဲ့ကျွဲကြီးကိုစီးကြလို့ကျိမောင်းရဲ့နဲ့လူတန်ပေးလိုက်ပါတယ်။ဒီကောင်တေးစံမိလားဆက်ပြီးတော့ဒုက္ခပေးစင်းတဲ့ကောင်တက်ပြတ်တာကောင်းတယ်။ဦးခန့်ကြီးကတော့ဝရင်တုတ်ကိုဝတ်လို့ကျိမောင်းပြရနဲ့တခင့်တန်ကိုမှတ်မိ
ြင်မှာတော့သွေးချင်းချင်းရဲလိုပါပဲ။ဇားစွေရကြီးတွေဇားလက်တဲ့ကုတ်ရကြီးတွေကတော့မမြင်ဝင်စရာ။ဇိုးမောင်ကတော့လူတန်းကိုစစ်စစ်ပေးရင်နဲ့ချော့တယ်။နှာခေါင်းကျိုးဆွဲလို့စိတ်မျက်ခုံကိုထိမ့်သိမ်းဆောက်ရှောက်ခဲ့ပါတယ်။ဦးနုနဲ့တက်ကြကြီးမောင်ပူတို့ကစိတ်မျက်ခုံရဲ့တကူလုံးကဇားကြီးရဲ့ကရနဲ့လက်သိမ်းရာတွေကိုကြက်မပြီးတော့စေးဝါးတွေထည့်လို့ကုသပေးတယ်။ဇိုးမောင်ကတော့စိတ်မျက်ခုံရဲ့နဖာကျိုးကိုခက်တင်းတင်းဆွဲလို့ဥခါကြီးကိုလင်မယားနဲ့စိမ်းမြက်ခုံးကိုဘေးတစ်ဖက်တစ်ချက်ညှက်ပေးရနဲ့ချော့မော်လူတန်ပေးနေပါတယ်။ရွာသူရွာသားတွေအတွက်ကတော့ကြားသေးကြီးကိုတန်တော်ကြည့်ရှုနေကြတဲ့ပွဲကြီးလမ်းကြီးအသွင်ကိုပေါ်လွင်ပါတယ်။ကလေးရောလူကြီးတို့ရောတိုးမပေါအောင်စီကားတယ်။ခွေးတွေကလည်းကြားနေရတော့တစီစီစူညံစွာနဲ့ဟောင်းနေကြတယ်။ယူကနေနှာမုတ်တန်တစ်ချက်စိမ်းမြက်ခုံးစီကခုံပေါက်ထွက်လာပါတယ်။ကောင်းကြီးကိုဝင့်လို့ဂျိုးကြီးကိုပန့်လိုက်တော့မန်သွင်းလိုက်တာကြောင့်ဇိုးမောင်ကချက်ချင်းပဲတကတဲ့ဂျိုးချားထုတ်တက်လိုက်ရဘာများဖြစ်လို့ရောဒီဟာကကျင်းဝါလိုက်ပါတဲ့အီးနဲ့အော်ထွက်နေတဲ့ကျွဲလေးရှိရကျွဲပေါက်တကောင်ကိုရံမှုဖို့အတွက်စိမ်မြခုံဟန်ရပြလို့စိန်ခေါ်လိုက်တာတွေ့ဟဲ့ငမိုက်သားကျွဲစုပ်တင်းလောက်လည်းတင်ရရထားတယ်ဂျိုးထောင်ဆင်သေးသလားဟမ်မြင်းမြက်ကန်ထားတော်ပွေးတာမမို့ဥခကြီးတို့အိမ်သူရိယဒေါသဖြစ်တာကြောင့်မျက်နှာကြီးလေးနဲ့ချိန်ဆဲပြီးတော့ဝလုံးတစ်ချောင်းကိုဆွဲလိုက်တော့စိတ်မြခုံကြီးကျသွားတယ်။လေးခွက်တာကြမဲအလံမလဲဘူးဆိုတဲ့အကောင်မျိုးဗျ။ဒီကျူရလေးသူ့မခိုင်းမဲတိုက်ကျွဲနဲ့ကြားကြိုက်ကျွဲသားလောက်ကြပြီတော့ဗျာ။ဦးနုကရီမောပြီးတော့စိတ်မြခုံကိုသဘောကျစွာကြည့်ပြီးမှတ်ချက်ကြတယ်။ရွှေရှာပြီးတော့ဘလောက်တောင်ဒုက္ခပေးအောင်မလဲဆိုပြီးကြုတ်ဖြစ်စင်းစားမိရရှင်လေးတွေဆန်းနုရေမခိုင်းရင်လည်းအရာရာနဲ့အကြောင်းကြောင်းအကောင်ကြီးပြမိုက်လိုက်သမသူ့ကိုဖတ်ပြီးမှတ်ရတဲ့အကောင်တော့မရှိတော့ပါဘူးဥခိုင်ကြီးကတလုံးချင်းပြောပြရနဲ့စင်းမြက်ခုံရဲ့ကြိုပြားကကြားသွေးနဲ့ကြားမွေးတွေကိုတော့သူ့ရဲ့လက်ဘဝနဲ့ပုတ်တက်လို့တန့်ရှင်ပေးလိုက်ပါတော့တယ်ကစုံနေယုံမိုးသားရှန်လျက်ရကုံမြိုင်တောင်ညာစင်းရံကလွမ်းတော်ကာလာဖြစ်ပါတယ်မိုးနဲ့ပေးလိုက်တိုင်းလေပြင်းရလဲတသွင်းသွင်းကြိုက်ဆောင်ပြီးတော့ကံကော်ရှင်ဘက်ခန်းနေရဝက်မုံတရဂုံပြုတ်ရင်နဲ့တင်းနဲ့ရွှင်ရွှင်ရာတီမှာကျွင်းလာတဲ့ကာလာဖြစ်ပါတယ်မီးလောင်ပြီးကစားမြေနဲ့တင်းကလေးတွေကတော့နောက်ဆက်တွဲဖြစ်လေပြင်းအတွင်းမှာတော့တင်းတင်းကြိုင်ကြိုင်တောလုံးလိုက်စကန်ဖြစ်ပါတယ်လူရဲ့တမန်အော်အငတ်တရတော့ပင်မြက်ရန်ရိတ်နှန်းစီရစစ်သူကိုတမန်တဲ့လက္ခဏာဖြင့်တဆဆောင်အော်ကျွင်းရင်နဲ့တေးကိုဖွဲ့ဆိုနေသလောက်ရောက်ပါခွေးကောငတ်တရတော့သူရဲ့အတိတ်ဘဝကိုအောင်းမိဟန်နဲ့ရောက်ပါခွေးကောတကြောကြောမြည်တွင်ရင်အခမုံကိုလမ်းဖွယ်ဖတ်နေပါတော့တယ်အဲ့လိုမိုးဦးလေးဦးကြအခါဆိုရင်တော့တောသူတောင်သားလေသမားရာသမားရဲ့အတွက်ကလှုပ်လှုပ်ရွရွနဲ့အလောက်ရှုပ်စာအချင်းခါလေးဖြစ်ပါတယ်တွန်တုံထွန်းတန်းခုတ်သူခုတ်တက်ကယ်ရီစုဆောင်သူစုဆောင်တနစ်တာအတွက်ဂျင်းဝါရီရှာဖွေစုဆောင်တဲ့သူဟာစုဆောင်နေတောင်သူလေသမားတို့ရဲ့တဘာဝပြင်ကျစင်ကြတဲ့အခါတမယဖြစ်ပါတယ်။အဲ့လိုအချင်းခါမျိုးဆိုရင်တော့တောသူတောင်သားတွေအတွက်တောတောင်ခဏရရတွေကလှဲ့လေပြီးတော့ရောစုပ်ကမွန်တိကဖွှရှာဗရက်ရှာနဲ့သမုတ်တရားဝမ်းတထွာပြဒနာကိုတော့လက်တွေ့ဖြေရှင်းရှာဖွေနေရတဲ့အချင်းခါဖြစ်ပါတယ်။ပြဖို့သမားတွေကကောင်းလို့ရရပြားကြီးတွေကိုကျွတ်တင်းပြီးတော့တတ်မှတ်ကြရကလာမိုက်တဲ့ညဆိုရင်ပြားရီကိုအပေးပိုင်းရယူဖို့မနက်ပိုင်းက
ပြင်စင်စရာကိစ္စအရေးရတဲ့ရုပ်ပြင်စင်ရင်းနေတော်ပြားရရရှိဖို့အတွက်လုံပန်းလိုကောင်းလေးရဲ့အချင်းခါမျိုးလေးဖြစ်ပါတယ်ကျွန်တော်နဲ့ဥပုဟန်တို့ဦးဆောင်တဲ့မိုးဆူအဖွဲ့ရဲ့အတွက်ကတော့အားလက်ခွင့်ရှာတိုင်းစိတ်ဆန်ကောင်းလာတဲ့တော်တောင်ထူထပ်လာတဲ့တော်ကောင်တားကောင်းနေပေါ်များလာတဲ့ဥပုဟန်နဲ့မိုးဆူကတော့ဒီတော်စောရဲ့နိုးစမ်းမြန်ရာမင်းရွှေကူတော့တက်တောင်တာပူတူရင်းနေ ရှေခါလေရီချန်ယံပီရှောင်းလာကြပြမှာတင်ကီယောရွတ်မြေကိုတက်ခဲ့သမျှမြိုင်ဝါရှုခွင်းလွမ်းဖွယ်စင်တဲ့အခါမျိုးဆိုရင်ကျွန်တော်ကတော့ဥပုဟန်ကြီးနဲ့မုတ်ဆူကရောကြီးတို့ကိုရှင်ပြိုင်အားကျစရာဖြစ်နေကျွန်တော်ရဲ့တထာခောင့်ဝအီကိုပါအပါခေါ်လာလို့တက်မလို့လုပ်ငန်းနေနွေရသည့်အတွင်းအနားရချိန်မှာတော့ပျော့ပျော့ပါပါတပြေးလားရှည်လားဒေါကစာထွက်လာခဲ့ကြတယ် လက်တရှာလုံးမှာတော့ရှေ့စဝါချီတက်လာတဲ့ကျွန်တော်နဲ့ခောင့်ဝအီတို့အတွက်လဲလက်ဘဝနဲ့တွေ့ရတဲ့ရစ်တီဒေါ်ဇက်တီကိုတော့ပွိုင်ဝန်တူဖို့အော်တိုမက်တစ်တနက်လေးနဲ့ပြစ်ပြီးတော့လုံလုံလောက်လောက်ရရှိဖို့အတွက်မင်းရွာရောက်မှာအသားပြဿနာခက်ခဲမှုမရှိနိုင်တော့ပါဘူးဥပုဟန်ရဲ့အိမ်သူအတော်ကြီးကတော့ကျွန်တော်တို့စနေမောင်နဲ့ဆုံရောက်လာတာကြောင့်ဂျေမကာမီလက်မကာမီနာဝန်တာပါတော့တယ်ဥပုဟန်
Dragon Luzi Bai, Lunga Bainiwa, a goony call you Biane. Lule de Machisadan, Jensen Nishabari. Dino ye sit it at ya, Kawa Isangaro, Jenna daughter pario, a gown like ye con solo, a gama piacidan, Bianbio. Poisoned it, they did the seaman look at Nishari. Kawa itatari, Sibia Pinya Bada, the yene Pinya Jacaro, Lemaya, Jensen, Demiao Tari do Pipari. Lemo Sumaya, Dinyashin Pipiro, Dagon you bomb yam of Jesse Bene, Tolo Biro, a Tolano, Ainshi Ekama, a lapa taste with Pipari. Tanone Kawa, you, Ubu Haye, a mania Zalo, Tanishevo, a Dragaro, Ubu Hayeta, Gulam Yay, Ni, Juago, a Ni, Nisa Yan, Nia's Gauni Maro, Nia Tabi Tari. Nabi ain't that he took her, Sararia, a yet the sea Salo Bizarre no door, Kiban La Moria drug Kita and Ayuzari. A boy. Down the day side the day, down the dinny yawlo, so zankao ya. Shall don't go to leave the yarole hanabo. Tamale say yes role door lobby. Degale. Say yes and the yashi ashi near your case are is or not by my buwane. New yarra moku ma carai so ye. The yard subdate the yuan nureo. Daga mimu lebio ma. Juma dumbo ma. Sella da debia. Polite de dure. Shows of de lureo the dens of that zika yalimi. So the Mussori of the Etown's eyes or no, Shua Luria let they be a one yada. A colo tains away, Dolay Luria, Don and Down and Lady Zoro, the Amadu Diagar, Dream Abbey. Nenny Kinsoro, the Nonne Kawa Yu a Dream, a posy yata, Golam and Goro, Lampyap, your cousin Biane. Shua yet need to white, walking is Yoro, Tut the Lady, deep the Tunla Gibari. Kawa Yaro, Bosha a Bianune. Don't see Baumishi, Panashio, seen in Tambio Gamaro, got out of a saying Galeo Santabari. Boy one dubo or domated the Nedelago Suegambiro, do not dogaro, boy 375, Madna Ripego Suega Yene, Shoya down by a sound, Tulagiri. Little Dwete, Nini ee carb said dog, Niale a shame Tabi. Lash up your imitama gonlari a tame pipari. Shoya down by Languente Maro. Oh, like Zani, your daughter, Ogo Zenoa, Man Bion de Zilo, Kawa Yu Pikabu, a tuppy labai. Kawa Igaro, daughter go gallo, tell Zio. Detado Niago, Banga, Deke be a no dog. Gangase Aguaga, a gown the sail out she had tell Zio, Detan like Dani. Nalong Bunya Bianga, Ziza Bagweta and so, Leguin Samaro, Zanga Ganga Lulelo, the Pepsia, Zankepi. Then it's a dear, a sula, a leather tap, piano at that. Kawa yet the nebbe, young and meep and beer. Triple la beer nama. Triple la beer now door. Then ten years a dear. Twigane, pecane, leg went tail, tan labjane. Then on a gulam yanga, a pinoa shall la beer. Zed you meluda gaudi. Boy one do tease and a tucker. Dots a part don't go, a man ha gaune. Nina dwats him to buy. Then no dog are a sinip to day. Kawa, let's young or teachers garb your ye. Do not think up your damo.
ที่ยาวลาบงอตบอปมาตาลัดเก๋ฮ่าฮ่าแบบเบเกนที่ยาจีมีอะไรจุดดิมีเนี่ยชอบยังกูรำยังอับจ้องลาดาจ้าแต่ละตั้งแต่ในใจเลยจีอันเล่นไปว่าโดนเรียบมาตัวบุลาบ้าจนวันเส้นชาลาจ้าเล่นไปว่าไม่ไรจ้าที่ยาจีว่าตั้งแต่โอ้เต็มพิมพ์บูบูมุ่ยจีอันเล็กคุยจับปอดิจีอันภาษาเมย์ไม่ได้เป็นเชียงยังอันนับเป็นการโดนมา ตัวเช้าอย่างไปจากกันเนาะไปกันจะคุยเรื่องสาวหลังดูแลยารอแม่เจ้าอุดมอยู่เนาะจะจันนาเกินเท่าไหร่ตากางหัวเช้าไว้ไรเด้ไปกันยังเอเชียมีสามมารอนี่ยังเนี่ยจีเป้าเนี่ยจีมาตุสงกุตุยาราจ้าข้าวอายุอัตราเล็บยาโลน้ำเชิญทามีจันนวารอไปกันสิโอโกซีใจป่วยลิจังแค่อันนี้เนี่ยอาการกวยอยู่ยังลุ้นละสว่างจะลาเก็บไปจีเป้าจีฮะไปว่าเดียวงูสามปีโอ แต่ที่จริงกางทางโลเอเจลิมเดนเอาเก็บแค่จีจันโอตัวการ์ชิมากันนี่เองเบคอนซีโอโกโจโนโลอาการกวยจูบมิชิโรเรตเบคอนซีโอนักการ์เกลโลจีเป้าจีโอจะเข้าบุกความวิโก้ขึ้นมาจุดชนะไปจันโอในจีเป้าจีโรเยอจากความวิยาไกด์ยังอาเซลาชิบาเลเม่ปลายตันวิเซเวฟไฟแมดเนอร์ไรเพย์อันนั้นมันจะต้องคุยที่ยาดูที่ยามมันจะกูร์ แล้วมันเนี่ยทาวโลจีเป้าจีซิวจะจันนาเชิญยันไล่ไปจีเป้าจีฮาร์โรจะส่งตัวยาเต็งอาเมกินพิเศษไปมาเป็นเมื่อกูสัมสารโรเวนีกางทางไปรอในวันนี้กูว่าไปมาไม่เล่าจังอาเก็คันนี่บารอเลยที่เชิงกางก็รอจีโนจะเป็นโลปธรรมดาเก้าเนี่ยเชิงมาเวแต่มาโมยเนาะยังแต่จะเป็นกุ้งเสียไปจีเป้าจีเอ๋ยยาบ้านรับยังกูรอ Why the receiver fight right here? She think the old near tata biani. Now my team be your neata. Senator Zashi now by Maro Chinoga. A lonian dazwane. Why the receiver fight? Madden right here, Mauguin Goro. Swega tala by. Dagane Pagweta ne do. Jiba diaro. Bagane. Jisa nago badore a dingo. Dwina yare. Now tell Jisa the dago. Mountain be your. Dope ye. จีเป้าเย่ชินิโอจีนไปจีเป้าเย่รอรอว่ามันเล่าจังเป็นแค่เย่เอชิมยาวว่ามาเนี่ยตบอยู่ชินิบารอเลยข่าวอีเนี่ยกูรำยังดูการอวันจ้าวันตาเนี่ยจะอาบจีตันไหนไอ้เนี่ยเนี่ยเกี่ยมารอปีเก็บวิบเสด็จจะนอข่าวอีกูรำยังนัวจีดกาวจอดจะสกังโอสวยโลชอบไปกบจันลาเกจ้าไปในลงจีการอันนับไปจอบกันในเมตโลเอ็งไอซับจูบาบี จนนี้ข่าวอยู่จากการอย่าสาโกส่งจดจุดสาตาวยันเนี่ยตายอะไรยันเนี่ยคือชาตากรอขันสามีจ้าไปข้าอายชีราจ้าจนนี้ข่าวอีการอไม่ยิ่งรักกูเป็นเลสิสันเนี่ยมากูชาวเลือดจริงแต่จะมาเยี่ยชูนี่บารอเลยข่าวอีการอยามาทำเองกูยิ่งชาวเวลูแต่เรื่องที่ยาจะเอี้ยกูรอเจ้ามึงเล่นแต่ชีเนี่ยขั้นลุตุมาเย่พิสูจน์เด็กกูลงกลีบกู หลังจากนี้ก็มาจะโน้สับยานในใจฉันโลเจ้ามูจะลงในขับไปเส้นขยันในยี่ชูนี่บารอเลยพี่โอ้ยังไม่ชัวร์จ้าพี่เจ้าชัวร์จะเล่าจ้าเดล่ะอุบัติเหตุล้อโซเรอตันจิอาร์โอช่างเทคนิคยูดีอาโปชัวร์ลาราจ้าไปเลยพี่ทำไมสามีล่ะเจ้าว่าจะทำมาเนี่ยไอ้แต่ตามมาพี่ทำไมสารลมหอบอยู่อันนั้นเป็นแบบกูพอเลยตัวเรากูคุยรู้สู้ เจ้าหน้ากูจะจะเก่าเนี่ยปั๊บเป็นตัวเกลือเราไปเปลี่ยนไปอยู่จุดดูลาคอเร่เขาเวลาเปล่าจะเล่าในนี้นะนะเฮาเต้ไอ้มาเศร้าในใจวิขมย่าตาเชียวไม่แม่ชู้ป่าวเวลาไรลูกยาที่ยาส่งยังลงส่งต้องไม่พอสายการจงนอนชัวร์น่าเอาใจวิกันอะไรอยู่ชัวร์เลยเอาเงินยาจ้างก็ได้จ้าวิสุรเต้กูเนี่ยจ้ารับยาเขาว่ายาเราจะเนาะกูจะเจ้าไม่แม่นะจ้าจะนอนชัวร์ตาเชียวแต่เจ้าเปลี่ยนเปลี่ยนอะไรเด้อ โอ้แต่ข่าวว่าเมาแล้วขัดใจกับการจิ้มยาพยาบาลแล้วด้วยจะมีเมาเย่กี่สามสิบบาทแต่เย่จุดที่เขาเดาไปจะมาป่ะเอ๊ะสาวเนาะอ่ะพ่อไม่มาพายเนี่ยพ่อเราเนี่ยจะมันเห็นเหรอล่ะแบบจะมาเมาเย่ถ้าจะเลยแต่ที่ท่านเนาะสั้นๆอย่าแต่ที่ชินเนาะเจสุจะมาอ่ะแต่เย่เก๋ชีว่าเปล่าตัวจ้าสุจะไม่สาวเรื่องเมาเนาะจะชิดจะเมาเรา Lepas lain awak, jangan kalau sebanyak kau kau suai, siapa ni tak kira,
ข้าวอย่างจโนยนักการเชื่อมนักคุยสวยลุไล่ปลาล่าใช่เอเชียมาเราชวนตาอย่างเอเชียนเต้สร้างจุนีบ่ายแล้วสาเหตุพ่อคุยบ่มุจยาไม่โนเปียงไม่เล่เด้ติเซนีบีแต่มาวิบ่าวบ่บ่ยาเป็นอะไรกูข้าจะมาเชื่อตาอย่างเนี่ยเสียละจโนรู้คุยอย่างเนี่ยเชื่อใจตัวมีเด้คุยเรื่องว่าให้ฮัลโหลตัวจีไล่ดอกจโนรู้เนี่ยตะขาทับอยู่เชื่อใจไม่ใจการไอ้ตัวเนี่ยจะเปียงจีเรตัดดอก ที่เขาอยากลงไปจีบอยู่นี่เนี่ยมาเจ้าอย่างมันตีวูอย่าแจ้งไปอยู่ไล่ตัวเราไปจนเราอะไรต่อไปเนี่ยเลิกกับปะกาทบีกันละเดี๋ยวไอ้ชีฮามาไล่เดทใจจะเจอลาบอยู่ที่เทมโบราแล้วมาจะข้ามมาหน้ามาบูกูพูดคุยอะจะไม่ยี่จีที่เทมโบนี่หรอจนเราก็รู้ว่าสาเหตุอะไรเกิดเพราะจีที่เขาอยากขี้มันหลอกเองไล่ใครจ่ายอะไปปะกูเชื่อถือในสุรายย์ ไปอาบเช้าไปอาบเย็นเนาะมีนายเนี่ยสุรายสินซาท่าไกลนะจ๊ะทำไมต้องสาวจันนวาชวาตาเรียวทำไมวันเสียวขอบุญเนี่ยก็ว่าอิตาชาอัตเตนสาวเนี่ยทำไมวันเสียวขัดตัวเว้นไปอาบชาลาไปต้องสาวมาบุ้มจีที่เขาเห็นสนามมาเตะขวารามาบุ้มยาที่เป็นสนามมาเห็นสาวเนี่ยบีที่เขาเต้หัวเราะมาขวานายมาบุ้มทำไมดาบเช้ามีเอาต้องสาวเขาว่าอีกาโรชวาตุยวาตาเรียวจะเป็นบ้านเนี่ย ทำไมสาวขอไปยุติเย่ชวนดูยอดได้จะเป็นบ้านเต่าน้ำเลวสุดเราติดยาเนี่ยให้กันเนี่ยเปลี่ยนไปอ่ะตัวเจ้าตัวยามยามาสกันเนี่ยทำไมสาวบ้าไอ้ลูกจะลงเจียงคอยยังไล่ดรอชวนตาเรียต้องสาวมาขมยาต้องสาวมายามาสกันเลยเปลี่ยนจะดากูเจ้าดูมารอปมุกรอยากให้เองเลยข้อโอเมข้อจับยาข้อเชื่อยินดีชิดจาวาสิเสบกับเสียงเวม้าบ้าได้จ้า เจ้ากรรมช่างมันก็เจ้าดูมาอยู่ที่จะใจน้อยเจ้าดูอยากอภัยเขาเกล้านี่ตาจ่าเลยจ้าส่วนสมบัติเจ้าว่าเราล่ะตีลายใหญ่คู่เราสู้เจ้าดูอยากพิชิตมาเลยเป็นเราดาวตัดตามเลยชวนลูกจีเดียวกันรอจีนัดเดือดแต่จีนี่เปลี่ยนเลยจีนัดเดือดกันรอทำไมอ๋อจะประกันพี่จะประกันพี่เปลี่ยนซาตานี่เอลี่อุโบหันในชวนดูชวนตาเลยเปลี่ยนสุดสกาวันเจ้ามาป้าว่าบุชวนกันอยู่ตั้งมีเรียข้าว่าอีน้ำมาเอาลายจีลงไม่เสร็จ ตัวขมยาตัวตัวยันตายยังประมาณมิวต์มิริกาหลายๆเลเลเชนเนี่ยหลายอย่างไม่พอเราลงวันยาววันตาใช่ทำไมสาบยันเราจะอุปหันจียาตั้งแต่มาเรียวช่วยเชลัยปารุเลยจะนอนอุปหันอุนุแต่จะตั้งท้อแต่จะมาบุแต่จะมานุเสียบอกจอยไลช่วยกันมาส่วนยาวจะกูช่วยเธอโลสุสุบเอาตั้งแต่กันแต่มากูยาวจะกูรอต้องสุขเฮโลต้องเพื่อเพื่อไล่ไป เสียยังไงจะนอนจังหวะชูไปอ๋อเสียคะแนนจะนอนในช่วงการมุ่งส่วนยาวตัวกูรอยามจีสัตย์เดือนตัวชีเร่ไปหันเช้าไล่กูว่าเที่ยวกูสัตย์เดือนลุชิตเด็ดอุบัติเหตุเสียบอกจอยไล่แต่จะมาปุโรกันรอยามจีพี่เมย์จอยไล่ส่งงานในจุดเดือนไปอ๋อเสียยังไงอุนุแต่จะจีตันช้อแต่จะมาหนูรู้เพื่อการรอยามจีกูเมย์ไปหันเช้าเนี่ยมังกูเช้าพี่ส่งอ่ะจีตากันในเซมไปอ๋อสามปุ๊บจ้ะ จะพูดกูรอแล้วจะเตรียมสิ่งเทปีนุยันตีปีมูอุสามารอพยายามจะไปจีโอซาเตมไปอยู่จิมบับไปข่าวอายุจันโอกาโนซาไปยันนอตโต้ไล่กูว่าส่งยาสิโอชวนกันมูซูนี่เอาเนื้อดูชิดจันลาเก็บไปข่าวอายุการอชวนมาเซนทากิรากะจ้าวยันจะคุชิที่จ้าวยังการอข่าวอายุขมยาตัวมาบอกมาบ้าเป็นเนื้อจ้าเป็นแม่มาแข่งลุลุเพื่อไปตัวยันจะมาเอชินิยา โซยังพยายามจะลามาเยจ้าตัวมากกว่าพยายามพยายามอยู่ชัวมาไปทางแก่ใหญ่จันโอวันเล็บเป็นนายอยู่แลนจีไล่จ่อมันน่ะเสียนายทุกอาซาเฉิงจุยใหญ่มันพยายามให้กูมุสุดยากุปิลูจันโอการอนั่งลงอยู่ไรไปแต่หน้าจิ๋วข้าชูลายไปยานี่แต่มันนี่เทพุตจะทายจีจะอามานะจังกูรอจีจะเอทยาช่วยลูพยายามลงในเทพีข้ากูเปลี่ยนสีไล่ดีมุสุนี่ยากรอ ตัวเจ้าเลี้ยงสัตว์กันทายปล่อยตัวเองตัวเองก็เลยรับไปเทมารอจีสันชุดจำสีเทไรใจตัวจะเป็นลงการอไปยืมผู้รวยอวีตานี่รีบยิ่งก็รอจะหูใจแค่นี้จ้าจันโอรู้เอาไปจักการอมาปูมาเป็นยาเบนี่ต้องมันตาตาขันตาวีเดปะมองช่างจอดจวนไปกูรอปะจะมาแรงกูกว่าสิโอพียงพียงเต้นเต้นชิดจะไปตัวไม่ยาเลยต้องเลี้ยงใจเราอย่างมากะ Muka wan na jeng titi yuwa cha ra jang. Paiwe chao diya loo wa kien sen niya jang.
Cenoro Chitania, Chucho Chucho, the Sondiam Zayaraga, said Santa Siapsebari. Setio, Dova di Tia Netigua, Dogam di Tia at the Dio, Delalo Maro, Pamon Tayo de Shah, Lelas said, Duyabari. Deny Niba keeps in La Gazarina. Pamon Tayo Patima Uzo, Langu Waye and Nago, Saya Luni, Juacamozo Titian the Tambori. Cenoro Toyota, Pamotau Gambi Magalu, Titanio Natawene, Titan Lona the Mialoan Nibi Tala Gazai. Bian no goodsio Satan Dreshie, Langu Qua and Nago Gallo, Ducky Bian Nado, Bian Zia Tia Layane at Dango, Nasuan Lu Tawi, Nelon Talongaro, Bian Zia the Dango, Shall we tissue me by? Dabime Bian Ziaro, Mula Dreshi Tai near Mamashiro Babu. Do your wanga, a ship a gunny turn 28. Iyama tia diriga, susu susu zankibari. Daza, tia boane tello, genero doyo garo, kibian pilo, sella lila kita abdeni. Bian tia diriga, langu quasonga. Leia ba, tao yo atta di popiaro, genero doyo minda gendari, tao ye gamba tegani banlo, like it abarori. Kiyaro, ten the lama dreamabu, lute yako gansa mute, pao yene. Sure parapuine. Seno doji o shambi, luega psepio, titani keza raja, keizanza kezae. Dazine de tea, down zen down de galirine de gua. Lumanego, doga jontra keare, bui dogaro, tethanari zao napua twirigaro, bagane bagane mibo wudendanzae. Bianzi etiarigaro, mula langu wasongani, and now down bago dendanzi, ti ule lavae. But do not doom lebe. Tia diri abje, and now down bago dani abjo. A mamma did no gun lead that the day named me la dog. Mosu de outitime. A year no sound yago, dando mabe, bumuzi. Demeca dala. Bounty gonzi with debut or kima dwabene. Sala a la dwala looked at devia. Duaro luyo the race ayo. Dog on zio nene, my jim lobo. Do out to go at sink on you go. Genoa tia zirio zila, sheo mio zilane, sella la gebari. Denia magaro, bianzia tu tellare, pano zi teo, pesin dwara godria kama genoga, andi em yabdalai pano zizio wayabio. Light them malate, ti don tato senzabai. Dipping a quendo alum jarra bubia. Dipando a dorogo se bonjai. Dipping quenne yezo yeno, though my love. Legwea le me. Poundo red di salamezo no napalo lazoe. Poundo so mave bumuye. Sata lapa. Poundo rezo no ludwala at the new gongo itzane mare. Arimaro, Nalom to rapper zigo, mountain beer, the lenzi, shizongani, poundo seo, bounzi, tias and die, like a yabari. General Satin way outdoor, poundo zia die at the race and ye, tetan doare nia, poundo zi pihendri. A jangaro, Sintia hong, Yantia hong, Jantia, Satia retere sendi ye, Duani za lenzo houndi, a dina duyai. The jangle, General Dana de Maria, Daya tere sendi ya, Sintia a jan lagao. Didane doda tini ya lagao, Jensen talo naguro, Geno nale talai bai. Ludo yogaro, Nada susan lo yene, Nessia le chicken down mountino, Pondo zi a dream. ตายเยจีเวตวานิจาแลฮ้องบวานิเปียงจีเยจียะยะอตัยตะลั้นจินเนโลนิงกาไล่ละเกบายพองโดจีเยญาบะไกเนียละกานิติเปียงเผียงเนตะตวาจีเวซาตองเนยะอตันยุจะกาละมาจ้าไล่ไฉตะเปเมเมปอโกตะโลจีบวาเลพองโนตาเมสิตะซองชิยะจาอตันชิยาวนาซุเนนุยกามีเนชุ่มเปียยาบุลาบะจินวะมะฉิเมเยเล่ปิยอเมไล่ตะมุสุเตียวกา มิชูโลมลามูปอมูจิเยอากะเมตะกะเอ็มตันมาใส่นาซอรอมิชูปอมยาบีตะไบตะซาลาเปลาวเนจนรุอเปญละสกาซูเนยะคามารอจนรุเยเบ่บัสซียาผอกเนตะตะวาตะกาวเยตู้ไลเตอะตันเตเตจ้ายะบายบารองบะเนยะลาฮอฮุตะเตยาผองหนอเตยาอะตันผองเวลุเลจนรุวะรอไรเปียงวาเนญ่อกาปะไลเยเน Dozi a tia sentai, like a piamai. Bianzi a tia rigaro, wig up a gane,
ซาเย็นตาวเย็นเล่เล่ตัวหลานนี่อัตวิโกพอบยาบาลีในจังพิวจังจีเชียดันจังตัวบูห้อยตัวกูเล่บิซาร์เลยตัวนี่มีเป้าไหมมอสูจีอาจังจีเชียจูทับไปยองงูจีเน่แต่จีไปไหนดีจังพิวสูเร่อัตันจีนั่งชะการอเชื่อใจซาเย็บาลีอัตันทบอยาสิโอเย่ตัวจีจีลับจันโอเชื่อว่าไม่แม่จีกูซาบิโอจุย เปล่าจีเหยาะกำแพงอาจีมาไปอ๋อกูนี่เรียกจูจีนั่งช่างกูจุ๊บไปเปล่าจีอาร์จันนรุตัวเมย์เป็นมาชีเรียพังโนจีเทก้ากระสงสายโลจันนรุโกตัดชีเทอไปไล่ขับโบจงสายลาลับเสียไปจันนรุเชียเชียคัมเปียโมสุก้าเจ้าหนึ่งตาจานเนจูเท่าหนึ่งยากาเชียวเจ้าท่าไล่ตาจ้าเปล่าจีโอซีจูบจะขับโบอัตเต้ใช่ไล่เดจันนรุยารับเป็นจังหวะกูกำลังกระร้อนไปโอจิตใจลายยาไป เชื่อว่ามอสัวโตกองจีเรียจังกูตัวรู้กูจังจีเนตุบีบีเชื่อสิโอเชื่อว่าสวาปีวันลาเรียจังจีไม่อยากเห็นอ๋อมีบอกกูเลยจับไปอันนี้เป็นแบบพังโตเทวอีช่างกันดีจังจีอยากกองจีมอบไปอ๋อเชื่อมันตัดตัวไปในจันโอสิโอสัตย์ใจพี่ลาไปจันโอการอรับไปจีเนตเชิงทูลูอยากไปจังคนละกูเพียวไปอันนี้ชาทางไหนดีจังสุเรนั่นลองจูรับไปกามีปุ่นในอัตตันจี เราจะปักไว้ไปอันนี้ฉันจะที่ยังอาศัยก่อใจสิ่งนี้จีจันจี้ฮารอจันนรุสิโอเต็ดเต็ดจีก็สงสัยโลจีลาปารุเลยเปล่าจีเลี้ยมอยู่สิโอที่มาด้วยจะเป็นไหมแล้วก็งาเลยเอพีเอพีจะไปอันนี้จันนรุในเนกาเลยทบเย็บจี้ยาราจ้าจันนรุจีสังการอเลี้ยมอยู่เต็ดเต็ดมาที่มันไปไหนเปล่าจีเลี้ยมอยู่ยังไปจัดจ้ากูจะสักกันกูรอนั่นเท่าที่ยังอาศัยไปอันนี้น้องเนี่ยพิจารณาโล ทุกคนตัวเองนั่งมาเปียงจี้ยังจงกันในชั้นบีบสุดตัวไปจนนายอยู่รอไม่ต้องเสียใจแล้วเปียวันนั้นเองอันนี้สั่งเชียงอันนี้เงี้ยชดจ้างตัวเราตีเอาไปแต่ไม่เปียงจี้เปียวันนั้นเองเช่นจ้าจนนอสิวยาวชิบุสนับไปแล้วกว่ามาจนนกาเปียบมาชีเอนี่ก็เลยเลี้ยวไปแต่คงลุทันไหลเดหุยกันในตันจีเนจนนอเย่ยาวไปปียานี่ก็ปียอดทัดตัวเลยเปียงจี้อยู่รอจนนอชัดเจนเลยเปียวมา เปเปเปียงว่ามาเจนี่ดีจีสันจะเจ้าเนี่ยจิมเป็นสวรรค์นี่พี่สาวกันแล้วเปียเปียตัวนายโตจ่ายกันในอัตตันจีก็พอช่วยลาบไปเปียงจี้อะไรเปียวใส่ตัวเปียวชิชิอายุลุทัยพอโนจีเรตัววอมีแต่เนี่ยพี่วันตัวไปน่าจะจีสันอัตตันจังกูรับไปเที่ยวเทโลมาอุดเปียนามาชักไปเนี่ยเปียกวนใช่อัตตันยารอตัววอจ้าเนี่ยตลอดเปียงจี้ แต่ใจเย็นๆเราไม่ดูยาบาบูไม่จำมีการละมารับยาจี้ยาพังโตจูอ่ะจูวันโตรีกูกู้ตัวเลยว่าโตตันแต่การนี้เป็นใจอัตตันแต่ที่การเป็นปอลาบายเจ็บเพียวเจ็บเลยจะตาจะมาไปนานในยาจีที่เรียบยาตีนายจนว่ามันจริงนะเจ้าตันเนี่ยโมสุนียากูจะไล่โตโมสุนียากาเลียบยาจีเพียวอย่างอสังที่อัตตันอยู่น่าท้อเนี่ยกี่สามสิบบาบูปมุเย ไอ้ยันดูสาวเด็กปกติเด็กจีตัวเลยตัวเรียลเลยเชื่อใจคุยรักตลกสีจานเนี่ยที่กำลังไปมาเปล่ามาไม่ปูไอ้เจนี่น่าทำไปว่าสั่งไล่จับบ่ที่ที่เขาบอกไปดูรูปพังดูรูปด้วยไอ้ยังว่าลงเพียบปูน้อเซ็งบ้างเจ้านายเป็นไหนบ้างคุยเดียร์เราป้ามาเดียร์ไม่ใช่เดี๋ยวสูรอันเลวเว็บไปว่าตัวอะไรลุยอาลองลุบาร์เลยจีโมโตเดียบบ่ที่เขาอยากเนี่ยสิที่ปกติน่ารักตลอดน่ารักไปว่า คุกันนี่จ้าเจ้าหน้ากูกางจีรู้ว่าตีบีอ่ะเจ้าดำมาบุคันนั้นรู้ว่าชีบีอ่ะเจ้าเนี่ยสุรอะกูจะเซ็นจ้ารอคันนั้นรู้อามีบีอ่ะพี่นายจ้าเจ้าหน้ากูสุรากะเจ้าเทียจีมาเรเจ้ากางสามจีสุลูบาร์เรหน้ากูสุรากะรอเจ้าเจียกางเทจูนิชาวยังเล็ดเด็ดกันนี่อนาปะกะเลี้ยละมาเช่าละมาละเจ้าชีเร่พังปะปะเอเป็นจีวขวบมาเร่เอเป็นจีอ่ะรอเอ็มเดม่า ยี่สิบหนึ่งปีอ๋อเปล่าเช่นเช่นเอรีนอกูจิมิโกเตปิโอกำมือขมูจันโอการอบเปล่าโนกูจิโอนินิกะกะจุ่มยังไงเปล่าจีอาเพียงเอเชงอาญาเทมอาบูบิโอนักขโมยยาเรามาพิวโยตันนี่บีเปล่าบางกลิ่มพับบุโนต้องยอมตามเจ้าสุบิโอพาวโนจิเรียทรายตันนี่เพื่อนเราชาวพิมิบาร์พาวโนเทียนี่ดูวิปิโอติดดอจูไอเทมาเอเชนลุตันนี่เอเชโน อุบัติเหตุจ่ายเงินแต่ละตันแต่ชั่วลาบเนี่ยฮะเจ็บปีบีบ
ตอนนั้นตาจะเข้มมาเนี่ยปุ่มเองโมโซจะกังวันตาอายาบอยู่เลยจะลงมาไล่ยาวลูกที่อาเจนอมชิวสันติไล่ตาบอกยาเล่นละที่แบบกังบ่าวจะไปอ๋อไอ้นั่นเสียไหมไอ้ยังสาวเนี่ยนี่เอาช่างไหนมาเลยไหมสาวอยากกังบ่าวจะเนี่ยกูจะไปอ๋อจะลากแกใจเสียสงอันนี้แล้วจะเล่าเรื่องตัวกูรอสันติเขาอยากกูไล่ลาไปไหนว่าเราเอพยังขี้เนาะ จนเราเชื่อว่าที่พี่พี่เนี่ยลากแกใจลูกเชิดเดนิวจ้าอย่างไรจ้าเชิดเดนไปอ๋อจนเรารู้ยังอันนั้นปะชอบไปเล่นแล้วปกติเลยจ้าเนี่ยอุบุหันจิโร่จุยอะไรบาลเล่พูดจะดูขมยาลูกสีไล่ลาลาบ้างจนเราจังงงว่าเล่นไปไม่ได้ยังจะที่แบบจะมาลาบุลาจะดูน่าจะวางเว็บไปอ๋อแต่เด็กโซเทียบ้างน่าปาลุยังไม่ได้มาเจ้าเสียกันเนี่ยยังจิมิวแต่ที่ท่าจ้าเนาะ ตัวเรากาเลเชคันโอตัวเราหนาเนี่ยเบบิมเลอุบุหันเย่สบิโอไล่ดาบอบยาคือมันเราไม่ฮอริชอบไปแลนด์ได้เล็บจีโร่ตัวจังโยเชียร์โยคันยันเนี่ยเจ้าดูอาลงทุนไล่ลาราเสียงเกจ้าเชียร์จ้าอุจิบิโอคุยนั่นไล่ไปบิโอสู้ไล่แต่เล่ไล่จ้าไปเลยจันโร่ต้องยังการอุบุหันจีอุคุยในตัวยาบิโอปูบ้าไล่ได้นายอยู่จีโร่ยันเนี่ยต้องนายทูบ้าไป ยังจีเปียวเจ้าไล่ตาเล็กอยู่จันนวารอชอบไปแล้วบอกกูไอ้เจ้าไม่ไล่ไปเจ้าดูสิมาตั้งแต่จีดูจนลาลาบยาเสียดเจ้าจีจะบอกจะไปเจ้าไล่ตาเลยลูกพี่ตัวไปอยู่กองทัพไปน้าไปเล็บจีรอจะจูเร่ไปไล่จ้าไม่ยาจ้าเลยชอบไปแล้วใจจีบ้าละตัวอยู่เชียร์อยู่จ้าเนี่ยไปจันนวารอนั่งลงจูรับไปกูอัดเต็งกันไปอยู่เชียร์รีกูอุดีโลแล้วลูกจีไล่ไป ชาวบ้านใจจีบอยู่ตัวมันในใจเนี่ยองค์จ้ะเบียเพื่อไปอยู่มาแปมบีวันได้ไหมเนาะแต่บ้านบีเชื่อเรื่องจีอุบุหันจีอารอตุยันเลสเวโรปล่อยฟูเซเบวันนั่งลงผิวรับไปจีกุโรปะเข้ามาเชยเนี่ยชาวบ้านเป็นประเทศจะมาเชื่อจังกงปกุอักเกะคดีจะพาลงลาอุจจาบางจีเอเชียอยู่ตัวจังเดียวชาวบ้านบอกมาเพื่อไปอยู่นับไปมาเชื่อ เจมส์เทียวเว้นตัวเราคุยด้วยอะไรเล่าทุกอย่างไม่รู้บางทีพ่อแม่จะนี่รับไปเลยอะไรจ้ะเจมส์จะเที่ยวที่สูบไปที่สูบตาลีไล่เดี๋ยวเที่ยวจะนอนอุบุหันอุนรุตตงยาข้าจะเจ็บเพียงไปอ๋อเนื้อลมวิญญาณรับไปบางทีเชียร์ยาเราจมปฏิจจามาจางกงเลสิโอโรเชื่อชูนิราตุยาราจ้ะจางกงบอกกูไล่เต็มไล่เต็งกูวิพันธ์ในเรื่องเช่น จนรู้ในอันนี้ก็ส่งจางกงปกุโรว่าต้องตัวเรียพียงกันในแต่จีทั้งหลายจนรู้เชื่อปกุพียงจียาทูบิโอสังไลลาวิบิโอลาวิปัจจุบันนั้นเป็นเช่นอุปหังการอเยติจีออนไลน์ในพียงจียาเชื่อเรื่องอะไรทั้งหลายเป็นนอตตัวยากูจิโอมาเทนันเป็นในตัวยี่เจเน่จางเย่เซนเจชวานิโรจะอยู่ใจจ้าลาไปอ่ะคุณกำลังอยู่กับจโนเป็นนี่เนี่ยมาเล่นลูกขมามเข้าบ้าบุ จะเจ็บจะเปียในปีไหนเดียวจะเอาจางกงเลียเจ็บจะเทเอช่าลูตันจาระเน่โจตาสิเดเน่ลูเลปิโอโกยงไทยจันโอเรียไปจีอารอสิงกาเนชัดดีปากเวทชโลจางจีเอกาวเน่เล็บยันดีมารอจีเซียนเนชกาเผาตัวไปจางจีอีตัวการอเชลันเนปะกูอายุบีชงกันลูทายากับยันบิโอเนย์จ้าตัวมารอเลยนักเขาเนมยันลงเนเทกา ตัวเด็กอายุลูกจ้างลาเปียนเอาจ้ะกางจีอาเชียวใส่จ้าได้อาก้ากางจีบิวเชลเลเชลเลยป้าไปเลยตัวเอกูเนี่ยลงพังอะไรเจ้าสาวไปบิวไปต่างอาญาจอมเอ๋อุบุหันจีอารอบโยนเนี่ยนักข่าวไปเลยเชื่อกว่ากางอันนั้นไรล่ะเจ้าหน้ากูจะดิโนจีไปจันโอจักการอเชื่อผู้พันบิวเชื่อสานเนี่ยมาบิวอาญาไปอาหมอบเชื่อเลยเจ้าไม่เชื่อก็ไม่ปีบ้าบุเชื่อผู้ สีบอุบุหันจีเนมโซริกาสิจุนยันยันสีมันนิจัยจันโอจะจัดจีตันทงโอคบิยานิเมย์ยัวกูเล็บยันลาเกบายกาวาอิสังอารอจันโอกูสีจุลูยันนัตตบัวสับยานิยันนัตเตยิรินิอัตเตนสีมันบีเรยันนัตเตปิยะคามารอตัดทางกาวาอิสังจันโอเนเชมอริอัตวัลเลมอยจับเลนสิโอใจจุยพิวสุบายจันโอยันนัตเตมารอจันโอรุงเฮเซนจังตาบัว ทุกท่าเขตแต่จะพิจารณาเพียงแค่คนเนี่ยเจ้าเสียมอบยาวใจป่ามาเลสุเรตันเจโกตุดียาโลขับยองยองแม่นาเน่
ကျွန်တော်ရဲ့တထားခဝအေးဆန်ကိုတော့ကြည်လာမိပါတော့တယ်။ပရိသတ်များရှင်အခုပရိသတ်များနားဆင်ကြရတာကတော့စာရေးစရာဗုဒ္ဓရာရေးပေါ်တုံးကြည့်ရဲ့ကြည်ရနဲ့တားကောင်စာအုပ်ကလေးရဲ့အဆုံးသက်ပိုင်းဖြစ်ပါတယ်ရှင်။ကျွန်တော်ချန်နီယာတင်ဆက်ပေးခဲ့တဲ့ဇလန်ကောင်းမြောက်အားပြီးနားဆင်ကြရတဲ့ပရိသတ်တယောက်စင်းစီတန်းကိုကျေးဇူးတင်ပါတယ်ရှင်။ဆက်လက်ပြီးတော့တင်ဆက်ပေးမယ့်ဇလန်မြောက်ကိုလည်းအားပေးပါအောင်နော်။